Hello.靠山西的啦。妈为了靠山地家养的。靠山。啊？你去了了，够歪。我妈为了靠山地养的。Hello。ningga la ba sin ningga la ba shin line le tat pi la khu ni da dei u hello mingala ba chu di phone a le wifi me ya au di la kuna ma sa li me ma phone ni yua ga na lo ma le kwa kuna to lo lo ma ta lo ne di ma ta lo ma hya chan ne phone ni twa yu khin khin cho mingala ba shin သာဝရမင်္ဂလာပါမင်္ဂလာပါရှင်စစ်တက်မြည်ရတဲ့မင်္ဂလာပါလိုင်းတက်ပြီမမမြတ်တယ်ဟုတ်လားမမဒီမှာကြည့်မရဘူးဖြစ်နေတော့အခုကောမန့်လေးတွေ့ရပြီဆိုတော့ဒါလိုင်းတက်သွားပြီသိကြပါရဲ့မင်္ဂလာပါမင်္ဂလာပါရှင်ကြပါရဲ့မင်္ဂလာပါပြမပဲဒီမှာရမင်္ဂလာညာချမ်းလေးပါရှင့်မင်္ဂလာညာချမ်းလေးပါချစ်တော်သူတို့ရေမမကြီးချစ်တယ်ရှင့်ဟုတ်ကဲ့ပါမမလည်းချစ်ပါတယ်ချစ်ပြည့်အတွက်လည်းတကယ်ကျေးဇူးအများကြီးတင်ပါတယ်ခင်ချူမင်္ဂလာပါခိုင်ဝေမင်္ဂလာပါရှင့်ဒီနေ့လေးမြတ်တော်မြတ်တို့ဒီခီရာလေးကိုဒီနေ့အဲရောင်းပေးမှာပေါ့နော်ရောင်းပေးမှာမအထူးစင်းနဲ့ရောင်းပေးမှာမြတ်တို့ပုံမှန်ဆိုလို့ရှိရင်သူကဒီတပူကိုပေါ့ပုံမှန်ဆိုလို့ရှိရင်သူကအဲတထောင်ခွဲရှိတယ်ဒါတထောင်ခွဲတထောင်ခွဲပေါ့နော်ဆိုတော့အာဒီနေ့ပထမဆုံးအယောက်30ဦးတော့ရှော့ပြီးတော့ပေါ့နော်အယောက်30ပဲရှော့ပြီးတော့ပဲရောင်းပေးမှာပါရှင်ကြည်လင်နေရောတဲ့ဟုတ်ကျေးဇူးများကြီးတင်ပါတယ်ရှင်အဲ့တော့လူလေးနည်းနည်းလေးစောင့်မယ်နော်လူလေးနည်းနည်းလေးစောင့်ရင်နဲ့တင်မိုးတို့လေးအလစ်တဲလေးစားချင်တယ်အဲအေးမြတ်သူမင်္ဂလာပါမြတ်သူရေးတဲ့မင်္ဂလာပါရှင်မင်္ဂလာပါရှင်မေမြတ်သူဒီမှာဘလိုနေနေလာနေသူပါမမကြီးဟုတ်ကဲ့ပါကျေးဇူးများကြီးတင်ပါတယ်ရှင်ကျေးဇူးများကြီးတင်ပါတယ်အတန်သေးချာကြရလားယင်အတန်သေးချာကြရလားယုတ်ကလေးရောကြည်လင်းရလားတန်လေးရောကြရလားမင်္ဂလာပါမြန်းညွညွမလေးဟုတ်နင်းလေးမမင်္ဂလာပါရှင်အာဆက်တယ်စမကြီးပရိုဆက်လို့များများအမအဆက်မစားနိုင်ဘူးမင်္ဂလာပါရှင်အေးရမုံဖို့ချစ်တယ်မမဟုတ်ကျေးဇူးများတင်ပါတယ်မလီမရအောင်အဆက်ကမရအောင်ဒါအားဆက်မင်းမြတ်မောမင်္ဂလာပါမင်္ဂလာပါရှင်ဆရာကြီးဆိုင်လာပါမယ်မမရေမင်္ဂလာပါရှယ်ပေးထားပါရနော်တဲ့ဟုတ်ကဲ့ပါရှင်ကျေးဇူးများကြီးတင်ပါတယ်ရှယ်ပေးပါအောင်နော်ရှယ်ပေးပါအောင်ကုညီပေးပါအောင်ခီရာကြတော့မင်းတို့ကတောက်လျှောက်ခီရာကကိုယ်လည်းတုံးနေတယ်တောက်လျှောက်လည်းရောင်းပေးဖြစ်တယ်အဲ့တော့ခီရာမှာတုံးလက်ဆလူတွေဆိုလို့ရှိရင်သိတယ်တကယ်ကိုတကယ်ဂျပန်နိုင်ငံနေတည်းအတွင်းထားတဲ့ brand အဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်မလို့အဒီဟာဘယ်ရှမ်ပူရယ်ဟာဘယ်ကွန်ဒီရှင်နာရယ်ပေါ့နော်အဲ့နှစ်မျိုးကတော်တော်ကောင်းတယ်မင်းတို့လည်းတောက်လျှောက်ဒါပဲတုံးနေတာအမြဲတူစပင်းအဲစပင်းဆိုလို့စပင်းနဲ့မှစပင်းကလေအရန်ရှည်လာလို့လေစပင်းကအရန်ရှည်လာလို့အခုဒီမှာပုံကလည်းစပင်းကလည်းမညက်ပုံမသွင်းထားတော့တော်တော်ကိုထိုးထိုးထောင်ထောင်လေးဖြစ်နေ။ငယ်အပေးနေပါတယ်တဲ့ဟုတ်ကဲ့ပါရှင်လက်ဆောင်ပေးမဲ့သူရှိရင်ကောင်းမယ်။ဟုတ်ပါနော်ဖြည်းဖြည်းသင်းအမြဲအပေးနေပါဟုတ်ကျေးဇူးပါရှင်။ तू ကအခုမြတ်သူပြောပေးမယ်ဈေးလေးပြောပေးမယ်။ဘာလဲဆိုတော့ပုံမှန်ဆိုလို့ရှိရင် तू ကတဘူးချင်းယူမယ်ဆိုလို့ရှိရင် तू ကအဲပုံမှန်ဆိုရင်တထောင်ခွဲရှမ်ပူပဲယူကွန်ဒီရှင်နာပဲယူပုံမှန်ဆိုရင်တော့1000ခွဲတော့တစုံဆိုလို့ရှိရင်3000ရှိရပေါ့เนาะအဲ့ဒါကိုအခုဆရာကြီးဘယ်ရောက်လဲဆိုဆရာကြီးဘာလေးအလုံးများနေရလဲမသိဘူးဆရာကြီးဘာလေးအလုံးများနေလဲမသိဘူးအဲ့တော့အခုဒီ live မှာပထမဦးဆုံးအယောက်30ပေါ့เนาะအခုကထမင်းစားဖို့ချက်ပြုတ်ပြင်ဆင်နေရလားဘာသူဘာရှာနေရလဲမသိဘူးလာပြီဆရာကြီးလာပြီဆရာကြီးပြောင်းလဲနေတယ်ဆရာကြီးရဲ့သဘင်ကျွတ်တာတက်တာတယ်သဘင်ကျွတ်တာအရန်တက်တာတယ်အမဆိုလို့ရှိရင်သဘင်
စပင်းကဒီအတိုလေးတွေဆိုပေမဲ့လေအရင်တော့ကျွတ်တယ်ပေါ့နော်ဒါပေမဲ့အခုအမဒီအဲဂရုံးမသုံးခင်နေဟိုကီရာကသုံးတာအခုဆိုလို့ရှိရင်စပင်းအတိုသူကျွတ်တယ်ကျွတ်တော့အခုနောက်ပိုင်းဆိုရင်မကျွတ်တော့ဘူးပြီးတော့စပင်းကလေရှယ်တန်တာတော့ရှယ်တန်တာဒီမှာပြီးရင်ဘောက်လဲတက်တာဝါးတယ်စပင်းကတော့ရှယ်တန်တာစပင်းကပုံမူမကြောက်ဘူးပြင်လားစပင်းကအုံနေထူပြီးတော့အေးပါဗျာထိုင်လေးထိုင်လေးညနာလေးမမြင်အောင်ညနာလေးမမြင်အောင်ညနာလေးမမြင်ရမင်းနဲ့ထိုင်ကဲရလားဆရာကြီးကိုမျောလင့်နေတယ်စစ်တယ်မြတ်သူလေးတွေဟုတ်ကဲ့ပါရှင်အဲ့တော့အခုဒီဟာကပုံမှန်ကိုပင်လေးထောက်ပေးကြပါဦးပင်လေးထောက်ပေးပါဦးပင်လေးထောက်ပေးပါပုံမှန်ဆေးက18000အော်ပုံမှန်ဆေး18000ဖြစ်သွားပြီလားပုံမှန်ဆေးကလေ18000ဖြစ်သွားပြီတဲ့အခုအရင်မြတ်သူတို့သုံးတော့1000ခွဲနော်1000ခွဲအရင်တော့က1000ခွဲအဲ့တော့အခုပုံမှန်ဈေးကူက18000ဖြစ်သွားပြီအဲ့18000ဖြစ်သွားတာဟိုမှာအဲ18000ဆိုတော့3000နဲ့6000ပေါ့နော်18000ဆိုတော့နော် 3000 နဲ့6000တစုံဆိုလို့ရှိရင် 3000 6000 အဲ့ 3000 6000 ကိုဒီနေ့ live မှာပထမဦးဆုံးအစုံ30ပထမဦးဆုံးအစုံ30ကိုမြတ်သူတို့2000ခွဲနဲ့ပေးမှာ30ပဲအစုံ30ပဲရမယ်2000ခွဲအကယ်လို့တပူချင်းစီယူမယ်ဆိုလို့ရှိရင်တော့14500နဲ့လာမသိဒီနေ့ချပေးမယ်လို့ပြောတယ်။ဒီညလည်းစင်တူနဲ့ live ဖတ်နေရတယ်မှဘလာကြီးပင်လေးထောက်ပေးတော့ဘလာကြီးဘလာကြီးဆိုတော့စင်တူလေးနဲ့ချက်စရာလေးတဲ့ဟုတ်ကျေးဇူးများကြီးဒီမှာအယောက်30ပဲအယောက်30မဟုတ်ဘူးအစုံ30အစုံ30အစုံ30ပဲအစုံ30အစုံ30ပဲ2000ခွဲနဲ့2000ခွဲနဲ့2000ခွဲနဲ့ပုံမှန်ဆို3600ဖြစ်မှာလက်ဦးတာပါနော်လက်မဦးတာဟုတ်အဲ့ဒါဒါကအယောက်30ကိုပဲပေးမှာအကယ်လို့ကိုကတပူးချင်းဝယ်မယ်ဆိုလို့ရှိရင်ကြာတော့တပူးချင်းဆိုရင်သူက14500အကယ်လို့5ဘူးအထက်ဆိုရင်တပူးကို13500ရဲ့ပြီးရင်တဘူးက free လက်ဆောင်ပေးမယ်ပြီးရင် deliver က free ပေးမယ်ပြီးရင်ဆယ်ဘူးနဲ့အထက်ဆိုရင်12500ရဲ့အဲလက်ဆောင်နှစ်ဘူးပါမယ် deliver က free ရဲ့ဒါသုံးနေကြလူတွေဆိုလို့ရှိရင်အကုန်ပြီဆိုရင်ဝယ်သာထားလိုက်တော့ဒီချိန်အရန်တန်တယ်သူကတစုံယူမယ်ဆိုတစုံတစုံဆိုလို့ရှိရင်2000ခွဲတစုံနှစ်စုံအော်တစုံဆိုရင်2800 14500နဲ့ပေါ့နော်သူကဟုတ်အဲ့ဒါ30ပြည့်ပြီးသွားရင်30ပြည့်30ပြည့်ပြီးသွားရင်ကြတော့တစုံကို2800ပုံမှန်က3600ရှိတာကိုအယောက်ပထမဆုံးအစုံက2000ခွဲနဲ့ရကျင်နေတဲ့ဟုတ်ကဲ့တကယ်အရန်ကောင်းတယ်မြတ်စွာဘုရားတောက်လျှောက်အဲ့ဒါပဲပင်မတက်သေးဘူးခုနလေးပင်လေးတစ်ချက်လုတ်ပေးမယ်နော်ကီရာကတော့တကယ်သုံးနေကြမြတ်သူနေရတော့တောက်လျှောက်ကိုမြတ်သူအဲ့လို follow လုပ်ထားတဲ့တွေဆိုရင်သိတယ်တောက်လျှောက်ကိုမြတ်သူသုံးနေတာငြင်းရက်လေး live လုတ်ပေးဖြစ်တယ်မြတ်သူတို့စသုံးတဲ့ချိန်တုန်းကတော့မှပဲဒါကတပူးကို1000ခွဲအခုကတော့မနေ့ကမမြတ်တော်စပင်းအရှိန်မှုဘူးလားအတုကလေးပါရှင်ပင်လေးလုတ်ပေးမယ်နော်ပင်လေးလုတ်ပေးပါမယ်ရှင်အဲ့တော့ပထမဦးဆုံးအယောက်30ရာပဲရမှာမို့လို့ပထမဦးဆုံးအယောက်30ရာပဲရမှာမို့လို့အဲ့ဒါကြောင့်ငြင်းလေးသွားပေးပါနော်30ပြည့်ပြီးရင်ကြတော့30ပြည့်ပြီးရင်ကြတော့မြတ်တော်ဟိုကဖြစ်သွားမှာ2800နဲ့ဖြစ်သွားမှာပုံမှန်တော့3600ပေါ့နော်အဲပင်လေးလုတ်ပေးမယ်တသက်ပေးပါဟုတ်ပါပြန်လာဟာပင်လေးသွားပေးပါနော်ဟေးမိတိုင်ထွက်လာရဲ့ချစ်တွေ့ပင်ကထောက်ပြီးသားပါပင်ဒီမှာပင်ထောက်ပင်တက်လာရင်မြတ်တော့ပင်မတွေ့ဘူးဖြစ်နေတော့အော်ပင်တက်စစ်တပ်တော်တမီးသတိရတယ်ဟုတ်ကဲ့ပါရှင်အခုဈေးတက်သွားလားဟုတ်တယ်ကဗျာဈေးတက်သွားပြီအရင်မမတို့3000တောင်1000ခွဲအရင်3000တောင်မှပဲ1000ခွဲ1000ခွဲကိုအခုက18000ဖြစ်သွားပြီစင်ကာပူလဲ free လာလို့တယ်ခေါင်းချော်ရမှွေးလာမှအရင်မှွေးသူကလေဒီကလေဟိုပါလဲပန်းဒီဂျပန်ကဒီစေဘဝင်အပင်နေနဲ့လှုပ်ထားတယ်စိဘအားဗလာပြကြတယ်ဗောစိဘဝင်အပင်နေနဲ့အဲ့လိုလှုပ်ထားတဲ့အတွက်ကြောင့်မလို့လေဒီဥယျာပြအတွက်ဆိုလည်းအရန်ကောင်းတယ်ဘောက်တွေလည်းအရန်တက်တာတယ်ယခုဆိုရင်စာပုတ်တောင်ဖြစ်နေပါဇပင်းနေရှည်လာဘောက်တက်တာခီရာဆိုပြီးတော့တကယ်ဇပင်းနေရှည်လာပြီးတော့ဘောက်တွေအစင်ပြေပြီးတော့လေအဲ့လိုတက်တာဝါအတွက်ကြောင့်မလို့ဒါလေးကိုကိုယ့်ဘက်ကိုနာမည်ပေးထားဇပင်းနေရှည်လာဘောက်တက်တာခီရာဆိုပြီးတော့ပန်းနံလေးမှဒါသုံးလက်စားဘူးမရှိတော့မရှိတော့သုံးလက်စားဘူးကသုံးလက်စားဘူးတော့မရှိတော့တော့အဲ့ကမလီယာပန်ပေါ့နော်အဲ့ပန်ရဲ့အနံ့ဆိုတော့အနံ့လေးလည်းအရန်ကောင်းတယ်။
ပင်မတွေ့ဘူးတဲ့ပင်မတွေ့ဘူးတဲ့ဟာလားပင်မတွေ့ဘူးလားယင်တစ်ချက်လေထွက်ပြီးပြန်ဝင်ကြည့်ပါလားယင်အငြင်းတဲ့အပင်ကြီးရဲ့ပင်လေးရပင်လေးပင်လေးတွေ့လားယင်ပင်လေးတွေ့လားရှင်ပထမဆုံးအရောက်30ပဲရမှာမဟုတ်လို့နော်ပထမဆုံးသူကပုံမှန်ဆိုရင်ဒစုံကိုပုံမှန်ဆိုလို့ရှိရင်ပြောလို့3600ဒစုံကို3600အဲ့ဒါကိုအခု2500နဲ့အနေအောင် fashion လေးနဲ့လှနေကြတယ်ဟုတ်ကျေးဇူးပါရှင်2500နဲ့အဲ့ဒါလည်းအစုံ30ပဲအစုံ30ပဲအစုံ30ပဲအဲ့ဒါကြောင့်ပင်မတွေ့ဘူးလားယင်ပြောသူဒီမှာအခုဒီမှာပင်လေးတော့တက်နေပြီအပင်ရပြီတဲ့ဟုတ်ကဲ့ပါနာမည်ခေါ်ပေးပါရနော်ခင်တက်တာမောင်းနဲ့ဟုတ်ညသူသဘင်နေရှိလာပြီတဲ့ဟုတ်တယ်မရဲ့သဘင်နေတော်တော်ကိုရှိလာပြီအဲ့ဒါအခုအသုံးနေကြပေါ့နော်သုံးနေကြဒီဟာကခေါင်းလျှော်ရောရှမ်ပူရောနှစ်မျိုးစလုံးသူကဟာဘယ်ခေါင်းလျှော်ဟာဘယ်ရှမ်ပူဟာဘယ်ကွန်ဒီရှင်နာတပူးချင်းဆိုရင်ပုံမှန်ဈေးက18000ရှိတယ်ညသူဆိုရင်15000နဲ့ကသုံးခဲ့တာအခု18000ရှိတယ်18000ပေါ့နော်တစ်စုံယူမယ်ဆိုရင် 36000 ပုံမှန်ကအဲ့တော့အခုပထမဦးဆုံးအရောက်30ဘူး30ဒဇုံကို2000ခွဲနဲ့ပြီးမှာအဲ့ဘူး30ပြည့်သွားရင်ကြတော့ဒဇုံကို2800ဖြစ်သွားမယ်3000ပေါ့နော်3000ဖြစ်သွားမယ်အကယ်လို့ကိုကပြန်ပြီးတော့အိမ်မှာမြ냐ထားစင်လာဖြစ်ပြန်ပြီးရောင်းစင်လာပဲဖြစ်ဖြစ်ပေါ့နော်သူက5ဘူးအထက်ဆိုလို့ရှိရင်တဘူးလက်ဆောင်ပေးမယ်စိုက်တာယူပေါ့ရှမ်ပူပဲဖြစ်ဖြစ်ကွန်ဒီရှင်နာပဲဖြစ်ဖြစ်ပေါ့နော်စိုက်တာယူလို့ရတယ်အဲသူက13500နော်13500ဒီ deliver ကကြတော့ free 10ဘူးအထက်ဆိုလို့ရှိရင် 12500 deliver က free ကို2ဘူးလက်ဆောင်ထပ်ပေးမယ်ခင်လေးချစ်တယ်ဟုတ်ကဲ့ပါခင်လေးကြီးကျေးဇူးများတင်ပါတယ်ရှင်နေမှာအေးနေပြီတဲ့ဟုတ်လားအခုဒီမှာတော့မအေးသေးဘူးစောင်းရဲ့အရသာတော့အပြေမှန်ဆိုတော့ရမယ်အခုအိမ်ထဲမှာနေလို့လားမသိဘူးတိတ်မအေးသေးဘူးမမိုက်ဟန်လေးကြီးမန်လေးပေါ်ပါတယ်ရှင်အဲ့တော့ယူမဲ့သူလေးတွေအယောက်30မြန်မြန်ပြည့်သွားမှဆိုလို့လေနော်ပြောသွားပြီးတော့မြန်မြန်သွားယူပေးပါအောင်နော်အယောက်30 2000ခွဲနဲ့ပထမဆုံးအယောက်30ပဲပြီးမှာမဟုတ်လို့အစီပြန်တဲ့စံသားအတွက်ဆိုအဆင်ပြေလာရတယ်အမဆိုတနေ့တစ်ခါခေါင်းလျှော်ရတယ်ဘာလို့ဆိုအမအစီရန်ထွက်တယ်တနေ့တစ်ခါခေါင်းလျှော်ရတယ်ပြီးတော့သူကဥယျာဉ်ပြားနဲ့ဒီစံသားပြဿနာတွေပေါ့နော်အဲ့စံသားပြဿနာတွေအတွက်ကိုမတို့ကဂျပန်နိုင်ငံကနေပြီးတော့ဓာတ်ရိုက်သွင်းထားတယ်အဲအဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်မလို့သူကတကယ် hair salon တွေမှာသုံးတဲ့ treatment shampoo ပုံစံမျိုးဖြစ်တဲ့အတွက်ကြောင့်အရန်အဆင်ပြေတယ်မင်္ဂလာပါရှင်แชร์ท้าပါတယ်တဲ့ဟုတ်ကဲ့ပါแชร์ပေးထားပါဦးแชร์ပေးထားပါအောင်ရှင်မမမြတ်ကိုကြီးအမြဲစိတ်ချမ်းသာရချစ်စရာလည်းကောင်းတယ်ဈေးလည်းဒီတက်မကရောပါစေတဲ့ဝေးရောကျေးဇူးများတင်ပါတယ်ရှင်ချစ်စရာမြတ်တို့တို့ဇနီးမောင်နှံတဲ့ဟုတ်ကဲ့ပါဟုတ်ကဲ့ပါရှင်ပြီးဗနေရောက်ဖြစ်သွားပြီလည်းမသိဘူးเนาะတစုံကိုအခုချက်ယူတာ2000ခွဲပုံမှန် 36000 ပုံမှန် 36000 ကိုအခု2000ခွဲနဲ့2000ခွဲနဲ့ပါQR ညီမလေးတွေအစုံ30ပြည့်အစုံ30ပြည့်ပြောပြပါအောင်နော်သူအစုံ30ပြည့်ကြတော့သူ2800ဖြစ်သွားမယ်တစုံတစုံ2800ဖြစ်သွားမယ်မန်လေးတွေ့ပါစေတစုံယူမဲတဲ့ဟန်လေးကဟုတ်ဟန်လေးပင်ထောက်ထားရစီတစ်ချက်လေးသွားပြီနော်အစ္စဘဲလာအင်ဂျယ်ရှယ်ထားတယ်တွေ့တယ်အစ္စဘဲလာအင်ဂျယ်ရှယ်ထားလေးတွေ့ပါတယ်ရှင်မင်းစွေခေါ်ပြီးလိုက်ပါပြီရှင်။ညမိုးနာမည်ခေါ်ပေးတယ်။ညမိုးခင်တန်နာဆို။ခင်တန်နာဆို။တချို့မန်လေးကြီးကြတော့လေမင်းတို့ကွန်မန့်မှာယူလိုက်တာမတွေ့တော့လေအယောက်30ဖြစ်သွားမှာဆိုလို့ပင်ထောက်ပေးထားတဲ့စီလေးကိုသွားပေးနော်။ပင်ထောက်ပေးထားတဲ့စီလေးကိုသွားပေးပါ။မမမြတ်သူစကားပြောလေချစ်ဖို့ကောင်းတယ်။ကျေးဇူးအများကြီးတင်ပါတယ်ရှင်။ကျေးဇူးအများကြီးတင်ပါတယ်။နောက်ကြပြန်ပြီတဲ့။အေးမိုးမိုးမမစပင်ကျုပ်ပြီးအရှိန်နေတာအမ်သုံးကြည့်လိုက်သုံးကြည့်လိုက်တဘူးသုံးကြည့်လိုက်တဘူးမဟုတ်ဘူးတစုံသုံးကြည့်လိုက်တစုံသုံးကြည့်လိုက်အမဆိုရင်အမရောအကိုရောအိမ်မှာဒါပဲသုံးတာဒါပဲသုံးတယ်တော့အင်းတွေကရွှေထမပေါ်ဘူးတိလားရွှေထလည်းမပေါ်ဘူးဖြစ်နေတယ်ဟာရှယ်ပြီးတော့မှကုညီပြည့်သူတွေလည်းတကယ်ကျေးဇူးများတင်ပါတယ်ဒီနေ့ကလည်းလေတကယ်ကို3600ကို2500နဲ့2500နဲ့ပထမဦးဆုံးအစုံ30ပဲပေးမှာမဟုတ်လို့ဘလက်ကိုစီဝစ်ပြီးတော့မိမိုက်နေရောဘလားပြရလေဟွန်းညီမဘလားပြတာဆရာကြီးညီမဘလားပြဆရာကြီးနဲ့တူတူလိုက်ပြီးတော့စစ်တယ်မမရဲ့ရှယ်လိုက်ပြီးဟုတ်ကဲ့ပါရှင်ဝါဆိုဦးကျေးဇူးများတင်ပါတယ်ရှင်စ
skyline လေးကံကောင်းခြင်းနဲ့မနာမည်ခေါ်ပေးပါမားရုံဆုံးတို့ရင်အကြရတယ်ဟုတ်ကျေးဇူးများတင်ပါတယ်ဇင်းစပယ်အောင်မတွေ့ရကြပြီ snow queen အစီပြန်တဲ့ဆန်သားအတွက်ဆိုအဆင်ပြေတယ်မမလည်းတုံးနေတာမဆိုရင်စပင်ကအရန်အစီပြန်တယ်အစီသားပြန်တာမဘောက်ရှိတယ်တော့အဲ့ဒါကိုအခုဒီဟာနဲ့ဆိုရင်လုံးဝဘောက်တွေတက်တာလာပြီးတော့လေစပင်ကလေအရန်အုံထူလာတာတော့ဒီလားစပင်ဒီပါအရှိမြန်တယ်အရန်အားကြရမမရေးတယ်ကျေးဇူးပါရှင်အခုစပင်ကလေပုံမသွင်းရသေးတော့စပင်ကဒီလိုဖြစ်နေတော့ဒီမှာထောင်းနေတယ်စပင်ကဝယ်လိုက်ပြီးတယ်ချက်ပေါက်တယ်အော်ဟုတ်ကဲ့မမဆော့ဆော့တန်တယ်ဒီချိန်ဆိုလို့ရှိရင်တန်တယ်ပုံမှန်ကလေမြတ်သူစသုံးတဲ့ချိန်တုန်းကတော့ငါလေတစ်စုံကို3တောင်းတစ်စုံကို3တောင်းသူကတဘူးကို1000ကျော်ပဲရှိသေးတယ်အခုကတဘူးကိုသူက18000ဖြစ်သွားပြီတစုံဆိုရင်3600ဖြစ်သွားပြီအဲ့ဒါပထမဦးဆုံးအစုံ30ကိုပဲ2000ခွဲနဲ့ပေးထားတာမို့လို့ပထမဦးဆုံးအစုံ30ပြီးသွားရင်ဒီ live တဲမှာဝယ်ရဆိုရင်တစုံကို2800နဲ့ပေးမှာစောင်းတွင်းအေးပဲပြားနေမအေးလို့အဲ့လိုမျိုးစောင်းအတူကြီးလားမသိမအေးဘူးအဲ့လိုဖြစ်နေဒါဆောင်တိုင်းလက်ဆောင်လေးလည်းပေးအောင်တော့အော်ပေးမှာမမတို့ကဟိုဟာခရီးပြန်လာပြီးတာနဲ့အဲ့ဒါလေးလည်းစီစဉ်ပေးမယ်နော်ခရီးကပြန်လာမှဖြည့်ထားပါရဲ့နော်အစ်တီကျေးဇူးများရေးတင်ပါတယ်ရှင်ကျွန်တော်တို့ခင်ရတစောင်းမုန်းလာပြီကြော်တရနေ့မှာကျွန်တော်တို့ဟောပေါ့ negative အလူသွားလို့ဖြစ်ရှိလို့ခင်ရမှာအလူရှိပါအင်းချင်းမင်္ဂလာပါမမတူရေးတဲ့မင်္ဂလာပါရှင်မင်္ဂလာပါသူကလေ herbal shampoo herbal conditioner နော်ပုံမှန်ထက်ကို treatment effect အများကြီးပါတယ်ဆလွန်းနေမှာပါသုံးနေတကယ် Japan product sisမမောနဲ့တစုံယူဟုတ်မှအဲ့ဒါမမောနင်းကောက်ပိုင်ရှင်လေးမြို့သူလေးပင်ထောက်ပေးထားတယ်လေအလင်းလေးကိုမြန်မြန်လေးသွားပေးပါ။အော်7ယောက်ရှိသွားပြီ။7ယောက်ရှိသွားပြီ။အဲ့ဆို7ယောက်ကိုရှိသွားပြီ။7ယောက်ပဲကျန်တော့တယ်။ကျန်တော့တယ်နော်မြန်မြန်လေးလှူထားပါမယ်။နော်မြန်မြန်လေးအစုံ30ပဲရမှာ။အစုံ30ပဲ2000ခွင့်နဲ့မို့လို့ပုံမှန်ဆိုရင် 3600 ပုံမှန် 3600 မှာအငြင်းအပေးနေတယ်မမကြီးစိတ်နှုံးလေးတွေပါတယ်ဟန်လေးကစိတ်နှုံးလေးနဲ့ဘေးနာစိတ်နှုံးလေးနဲ့ပါမအောင်ဆုံးအဆုံ30ပဲရမှာမို့လို့ပေါ့မြ мян လက်သွက်မှရမှာမို့လို့သူက3600မို့လို့သုံးကြည့်တစ်ခေါက်ပဲသုံးကြည့်လိုက်တစ်စုံသုံးကြည့်လိုက်ဒါဆိုဆိုအိမ်မှာဒါပဲသုံးတာအိမ်မှာဒါပဲသုံးတာမင်္ဂလာပါမင်္ဂလာပါရမင်းသူစားမင်္ဂလာပါရှင်းထားရင်တော့တန်းစီလီဟုတ်တီတီစွညကျေးဇူးများကြီးတင်ပါတယ်ရှင်ကျေးဇူးများရေးတင်ပါတယ်အကြည့်နေပေးကြတဲ့သူတွေလည်းတကယ်ကျေးဇူးများရေးတင်ပါတယ်အားကြောင့် live မှာလေအရန်တန်တဲ့ဈေးလေးနဲ့ရအောင်ဆိုပြီးတော့မှမြတ်သူတို့က promotion လေးလုပ်ပေးထားပါတော့တစ်စုံလုံးကိုပုံမှန် 3600 ကိုအခု2000ခွဲနဲ့အစုံ30ပဲပထမဆုံးအစုံ30ပဲပေးမှာမို့လို့ပါနော် Ever Angels Mind copy လိုက်ပါပြီရှင်သူစားဘာရောက်တော့မျက်နှာရေးခေါင်းလျှော်ရေးနဲ့ conditioner လေးအရန်ကောင်းတော့လေးမမတုံးနေတာလေးပါတစင်းတွေမမကိုခောက်ဆွဲလုတ်ပေးနေရလားဟုတ်ခောက်ဆွဲရပါခောက်ဆွဲဝယ်ပါမယ်ဟင်ဘာခောက်ဆွဲအမှုသူစတာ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 ခောက်ဆွဲလဲမတ်ဘာခောက်ဆွဲတစိတ်ကဟုတ်လေမတူတည်လေအာမရှိဘူးလား spicy ရှိ spicy spicy ဆောင်းအနေရောင်းလားအနေရောင်းလားเออสปายซี่เออเดี๋ยวซะอเมวินเนี่ยเนาะมะม่าเนี่ยกูจีหุบเก็บป่ะရှင်ฉิดแต่มายีแต่คินจิงตูมิงลาบาโหเนี่ยโหอ่ะไอ้กองนี้อ่ะไอ้บ่ต้องทุ่งลองเนี่ยโหอ่ะบาแล้วฉินเสร็จไม่ติดซ้อตั้วแหวแหละแม่หลุลงเนี่ยเนาะแม่เอ๊ะแกวีอาร์มีดอฟแฟนเลยเนาะโอเคมะม่ายีเจ๊ซุหมายให้ติมาท้ายနိုင်ငံนี่จีเนี่ยบาโอเคไอ้ท้ายนูบารู้อ่ะแลเลยปุ๊บไปเด้เนาะตะชู่เลยเปลี่ยนพี่แล้วมายาวขึ้นเนี่ยตัวนี้ด้วยဆိုလို့ရှင်แลซี้ดิอึนเปียงหลุไปเด้อะแล้วดาลีโหဒီဟာလေးကိုစမ်းသုံးကြည့်ပါတကယ်ကောင်းတော့လေမိုးလေးမတ်မတက်ဘူးလားမတ်နေရများတော့လေမတွေ့လို့ကောင်းမြတ်တစုံယူမယ်ဟုတ်ကဲ့သွားပေးပါအောင်တော့အခု7စုံစိုးစိုးမှန်ထားတော့7စုံရှိပြီလို့ပြောတယ်အခုကအစုံ30ပဲမဟုတ်လို့အစုံ30ပဲ2000ခွင့်နဲ့ပေးမှာပုံမှန်ဆိုလို့ရှိရင်မြတ်သူတို့ဟိုကမဟုတ်လို့3600မဟုတ်လို့မနေ့ပြန်မမတို့အလူလေးရှိတယ်နော်တပတ်ခါကဗျာလက်ရှိသုံးနေတာအရန်ကောင်းနေတဲ့ကဗျာအမမ live မှာပဲဝယ်တာချင်းတယ်ကဗျာအဲ့ဒါဆိုရင်နော်မမတို့ပထမတော့ live မှာဆိုရင်သူကတဘူးကို1000ခွဲတဘူးကို1000ခွဲသူကတစုံဆိုရင်3000အခုကကြတော့3600ဖြစ်သွားပြီတဘူးက18000ဖြစ်သွားပြီအဲ့တော့မြန်မြန်လေးသွားပေးပါရှင်
မတန်းတန်းဆွေဇလန်တွဲလေးပြောနေရတော့နောက်နှစ်ပြန်ရိုက်မယ်နော်အမဓဘူးဘလောက်လဲဆိုတော့ဓဘူးကိုသူကပုံမှန်ဈေးဆိုရင်18,000တစုံဆိုလို့ရှိရင် 36,000 အဲ့ဒါကိုအခုတကယ်အရန်တန်တယ်2,000 ခွဲပဲတစုံကို2,000ခွဲဒါပေမဲ့အစုံ30ပဲအရင်ဆုံးလာမှာတဲ့အစုံ30ပဲပေးမှာမို့လို့ Isabella Angel မှတ်မိတာပေါ့မမလေးအဲ့ဒီဒီဈေးဝယ်တဲ့မှန်လေးတွေမတွေ့မှာဆိုလို့နော်တစ်ချက်လေးနော်မှတ်မိတယ်နော်တချို့ကြတော့လေသူတို့လိုချင်တာမမမန့်နေမတွေ့မှဆိုလို့เนาะဗလာတွေကြွားတာနန္ဒာဗလာတွေကြွားတာဗလာတွေကြွားတာဆရာကြီးဆရာကြီးဗလာဆိုဗလာလို့ရှိတယ်ဒီမှာကိုကတော့ဒီမှာဘယ်လောက်လောက်ရှိလဲချက်ဥလောက်ရှိလားချက်ဥတည်းကြီးစစ်တယ်တဲ့ဟုတ်ကဲ့ပါဆိုင်းခိုင်ကျေးဇူးများကြီးတင်ပါတယ်ရှင်ဆိုင်းခန့်ပေါ့အဲ့ဒါလေးတဲ့လက်ဆောင်လေးရထားတယ်တုံးကြီးကတော်တော်ကောင်းတယ်တဲ့ဟုတ်တယ်လို့ဖြစ်စ်မေညီမလေးတကယ်အရန်ကောင်းတယ်မမကိုကိုရအိမ်မှာထားပဲတုံးတာဒါပဲတုံးနေတာဒီတက် brand ရှိတဲ့ဟာတွေမမတို့ဝယ်ထားပြီးတော့ကြတော့အခုဒါကိုကြိုက်ပြီးနှစ်ယောက်စလုံးအနံ့ရောကြိုက်တာအနံ့လေးကြိုက်တယ်ပြီးတော့လေသူက seven damage ဖြစ်တာလေလုံးဝပြန်ပြီးတော့အဲ့လို treatment ပေးတယ်လို့မျိုးပေါ့နော် harvest shampoo ဖြစ်တဲ့အတွက်ကြောင့်မလို့တကယ်အရန်သက်တာတယ်အရန်ကောင်းတယ်သူ harvest shampoo ရဲ့ conditioner ဆိုပြီးတော့တစုံပေါ့နော်မေးရဘလောက်မေးပါလဲဆိုတော့250ပါတယ်250ပါတယ်250ပါပါတယ်250ပါပါတယ်ရှင်အေဂျင့်သူမင်္ဂလာပါရှင်အဲ့တော့မြန်မြန်လေးသွားပေးပါတော့အစုံ30ပဲမို့လို့အစုံ30ရာပြည့်ကန်ပြီပါ30ပါ30ရာ30အစုံ30အစုံ30အစုံ30ရာပြည့်ကန်ပြီအစုံ30နော်အစုံ30ဟုတ်ပါပြီဟုတ်ပါသပင်းရှင်မြန်နေဟုတ်တယ်လို့သပင်းကလေအဲ့ဒီဟာခေါင်းလျှောက်ရေးဆိုလဲမြတ်တော်ထားပဲသုံးတယ်ပြောလို့ရှိရင်ဒီစီရယ်လေးတွေဆိုရင်လဲသုံးတဲ့ခါကျ view site တော့လေသပင်းကအခုဒါဆိုဘယ်နှလားသုံးလားသုံးယူမယ်နင်းဝေးအဲ့ဒီအတွင်းမှာနင်းဝေးခိုင်ဟုတ်ဒီသုံးယူမယ်ဆိုတာလေပင်ထောက်ပြထားရှိလို့သွားပြီးတော့စင်းရအဲ့ဒီကမှတ်နေလို့ဟုတ်အဲ့ဒါကြောင့်စေးစုသမားစေးစုသမားတွေလဲအဆင်ပြေတယ်စေးစုတာဒီမှာလေးဆရာကြီးဆိုလို့ရှိရင်သပင်းကလာစေးစုထားတာဒီနေ့ဒီနေ့သပင်းကလာစေးစုထားတာသပင်းကလာစေးစုထားတာလဲအဆင်ပြေတယ်conditioner နဲ့အရှိလေပေါ့။သူကလေတကယ်တဘာဝအဲ့လိုဆေးဘက်ဝင်တဲ့တေဥတစ်ဖြူတွေပေါ့နော်။အဲ့ဒါတွေပါဝင်ပြီးတော့အဲ့လိုဖော်ဆက်ပေးထားတဲ့အတွက်ကြောင့် Harvey တဘာဝ Harvey တေဥတစ်ဖြူတွေနဲ့ဖော်ဆက်ထားတဲ့ Harvey shampoo Harvey conditioner အရန်ကအခုတစုံကို2000ခွဲပါ။အခုတစုံက2000ခွဲ3000နဲ့6000နော်။3600ကိုပထမဆုံးအစုံ30ကို2000ခွဲနဲ့ပေးပါ။2000ခွဲနဲ့ပေးပါဗျာ။ဆက်စုစိမ့်နဲ့လောင်ရင်းရမြချင်းမွေးလေး။သူအကောင့်နံပါတ်ဖတ်လိုက်လို့ရှိရင်ရီနေရအောင်အမြဲတမ်းပမဲ့ရရဖြစ်နေရော။တစုံယူမယ်ဟုတ်ကဲ့ဒီလိုလေးတင်ထားပေးထားစီလေးသွားပြီးနော်မရလိုက်ပါဆိုလို့ဒေါက်တာစင်ဝင်းတင်ထားပေးထားစီလေးသွားပြပါမြားလိုက်မှာဆိုလိုပါရှင်သူက3600ကိုတစုံ3600ကိုတစုံ2000ခွဲ့နဲ့ပထမဆုံးအစုံ30ပဲအစုံ30ပဲပေးမှာမို့လို့ပါအစုံ30ပဲပေးမှာမို့လို့ပါရှင်အဲ့ဒါတော့ပြေတော့မှာရှင်နေမြန်လေးသွားပြပါနော်မြန်လေးသွားပြပါနော်ကျွန်တော်မမတို့ကျမကြီးဒီဆိုင်ပါနော်ဟုတ်ကဲ့ပါရှင်အမိုက်ဘယ်လောက်လဲဆိုတော့လေဒါလေးကတစုံ3600ကိုအခု2000ခွဲ့နဲ့ပထမဆုံးအစုံ30ပြီးရင်တော့အစုံ30ပြည့်သွားရင်ကျတော့ तू 28,000 တစ်စုံကိုဒီ live အတွင်းမှာနော် live ပြီးရင်တော့မရတော့ तू live အတွင်းမှာကိုပဲ promotion လေးတွေလုပ်ပေးတာမဟုတ်လို့သဘင်အယောင်လေးလဲလှတယ်တဲ့ကိုကတော့တဘာဝအနှံ့ရောင်လေးဒါကတော့တဘာဝအနှံ့ရောင်သဘင်တွေကလေအယမ်းပန်တာလေသူလားထိုးထောင်နေရတယ်အဲဂျဲနဲ့မှမဟုတ်လို့ရှိရင်ဒီမှာအနောက်မှာအဲ့လိုထိုးထောင်နေသွားလို့မရလို့ပါတဲ့ဟိုခိုင်းဟိုဟာလေကျွန်တော်တို့လေဟိုပြန်ထွက်ပြီးတော့လေပြန်ဝင်ကြည့်ပါဦးပြန်ထွက်ပြီးတော့ဝင်ကြည့်ဒါမှမဟုတ်ရင်မြတ်သူရဲ့ဟိုဟာကိုလာခဲ့မြတ်သူရဲ့ဗာလဲ page messenger လေးကိုလာခဲလိုက်မြတ်သူအမလင့်လေးပြန်ချပေးမယ်ဂျေစုပါဟိမင်းသူဟုတ်ကဲ့နှင်းဝေခိုင်းနဲ့တောင်းလို့မရဘူးတဲ့ဟုတ်လားဘလို့ဖြစ်နေလို့လဲအော်ဒီမှာမေးဖို့ပို့ပေးပါပို့ပေးမယ်ပို့ပေးမယ်နော်ကို comment လေးတစ်ချက်ဖက်ပေးပါဦးမြို့ရုပ်ချင်းစင်တယ်ထိုင်းနိုင်ငံပို့ပေးလားပို့ပေးတယ်ပို့ပေးတယ်ပို့ပေးတယ်ချက်ပေါက်ဆဲဝင်လာတော့ပါဗျာနော်နော်ပို့ပေးပါတယ်ရှင်ပေးတဲ့ဆုနဲ့ပြည့်ပါစေခင်လေးခင်လေးမမကျော်မြန်မာဒီမှာနောက်ဆုံးလေအကယ်လို့မြတ်သူစီကနေတွားလို့မရရင်ဒီမှာသူ့ရဲ့ page ကဒီဟာလေး Kira ဆိုတာ Kira ဆိုတာ page ကအဲ့ဒီကိုတစ်ချက်လေးတွားလိုက်ပါနော်ဒါပေမဲ့မြတ်သူလည်းလင့်လေးတွေကိုလေမြတ်သူရဲ့ချက်ပေါက်ကိုလာခဲ့အခုချက်ပတ်ကိုလာခဲ့မှာကိုယ်တိုင်တစ်ခါရဲ့ဖြည့်ပေးနေမယ်ဆာဆာဟိုင်းပါဗျာဟိုင်းပါဗျာဟုတ်ဟိုင်းနေအောင်စင်တူဟုတ်ခဲ့ပါဗျ sorry မရချက်ပတ်မရဘူးတဲ့ဟုတ်လားဟုတ်လားခဏလေးနော်ဒီမှာတစ်ချက်လေးမြတ်သူလင့်လေးတွေတစ်ချက်ပြန်ပြီးတော့မှ
ရှာရရှာရတယ်ထင်တယ်တိလားထွက်ပြီးတော့မှပြောင်းဝင်ကြည့်လိုက်ထွက်ပြီးတော့ပြောင်းဝင်ကြည့်ပါနော်ထွက်ပြီးတော့မှပြောင်းဝင်ကြည့်လိုက်ပါထွက်ပြီးတော့မှပြောင်းဝင်ကြည့်လိုက်ပါရှင်ခီရာခီရာကျွန်တော်တို့ရှမ်ပူရယ်ကွန်ဒီရှင်နာဒဇုံကို36000ကို2000ခွဲနဲ့ဘယ်လောက်တောင်ဖြူရလဲမေးပါအောင်တော့ကြာ3ตัวละ30ขึ้นมาซุญมาลีนี่หว่าบ่เนาะบะลောက်มาชื่อพี่แล้วไม่รู้อ๋อตะซงอยู่มั้ยฮะๆๆตะซงอยู่ตอนนี้มาเฉพาะกูเฉพาะกูสาเน่ปู่เราผัดพี่แล้วตะซงอยู่มั้ยโหๆๆเต็มเลยจะเป็นอสิเปลี่ยนมีบ่าวท้าให้ตัวนี้ต้องจิตะเกยยังก้าวเนี่ยอแมนอ่ะคิดเต็มมั้ยโอเคโหดเต็มเลยโอเคตะเกยยังสินพี่ตะเกยยังสินพี่นี่ตัวอ่ะลิ้นลีนี่มาตะคาได้เปลี่ยนไปนี่ล่ะปิ่นทอดท้าได้สิมาตั้วลุเลยยาได้อะแกโลปิ่นกูไม่ตื้ออูပင်ကိုမတွေ့ဘူးဆိုလို့ရှိရင်မြတ်သူရဲ့ချက်ပေါက်ထဲကိုလာခဲ့ပြီမြတ်သူဒီမှာစာလေးတစ်ခါလေးပြန်ပေးနေရယ်ပင်ထောက်ထားတဲ့ချက်ပေါက်ထဲကိုသွားပြီးပင်ထောက်ထားတဲ့ချက်ပေါက်ထဲမှာသွားမှန်ရမှာမှားတာတော့ပင်ထောက်ထားချက်ပေါက်ထဲမှာသွားမှန်ရမှာဟုတ်လားပြန်လည်းမပြောဘူးလေအဲ့အဲ့ဆိုစာများနေတာထင်တယ်တိလားဟောစာများနေလို့ထင်တယ်များနေလို့ထင်တယ်နော်ပြန်ပြောမှာပါဗျာပြောမှာပါဗျာပြောမှာပါဗျာမြေဒီမှာလေးမြေမီ page ကနေပဲမီးဖြည့်ပေးနေရเนาะถ้าพี่มาเปลี่ยนวินถ้าพี่มาเปลี่ยนวินจริงๆครับๆฮะๆๆถ้าพี่มาเปลี่ยนวินจริงป่ะอ่ะเสียงยาเด็ดๆครับๆภาษาเปลี่ยนสิแหละไผ่สาลุอืมแต่ถ้าตกจริงมั้ยขนาดแต่ถ้าตกจริงป่ะไผ่สาลุป่ะโหบีทําไมล่ะไม่ซ้าจังตะซงหลุจังโอเคยาเลยရှင်เปทับเปทาอยู่ตั้วไปเนาะอย่าง30ปีตั้วจ้าแล้วตั้ว2000กว่าหมดปู2000 8000เนาะขึ้นตั้วไปแล้วแม้3000 3000แม้ปู่ตั้วแม้3000 6000ได้ใส่ตัดตาดีดิเมียนๆตาอยู่เมียนๆตาอยู่ไลฟ์อดวินอ่ะတော့มะมารู้อดเวลีเลยไลฟ์เลยอแท้ไปอ่ะอม้อเลยตนๆอ่ะเจซุญายดิมาเลยရှင်ฮะเจซุญายดิมาเลยရှင်สุดสุดยาล่ะยาချစ်လိုက်တာမမျက်နဲ့အကူအပိနေရဆိုတာလေဒီမပြုတ်ပဲကျင်းနေပါလေ။ဩဒီမပြုတ်တာပေါ့ယူယူခိုင်အငြင်းနဲ့ချစ်ပြီးတော့မှအပိနေကြတာဟုတ်နော်။အဲအဲ့တော့တစ်ချက်လေးပင်ပင်ထောက်ထားစီသွားပေးပါနော်။အဲ့ဒီ Kira page မှာကျတော့ပစ္စည်းတွေပို့ပေးတာကျတော့မြန်သူတို့ကကျတော့ကိုကဒီ promotion plan လေးနဲ့ကျွန်တော်ရောင်းပေးလိုက်တာပစ္စည်းတွေပို့တာလက္ခဏာတွေဘာတွေညာတွေအကုန်လုံးငွေလက္ခဏာတွေရအစားကြတော့ page ကပဲလောက်တာဆိုတော့လေစာရင်းကလည်းအခုမှားတဲ့သူတွေရဲ့စာရင်းကလည်း page ကပဲရှိလို့အားကြောင့်သွားပေးနော်ချစ်သူမင်းတို့လေဒါလေးရှစ်လေးနည်းနည်းလေးတို့ပေးလို့ရလားသူတို့တွဲမြင်တာနဲ့လက်ကအပေါ်တို့မရတော့ဘူးကျေးဇူးပါရှင်အစားကားတဲ့မြတ်သူကိုတဲ့နှစ်မျောတဲ့မြတ်သူလေးကိုနှစ်မျောတယ်တဲ့ခုတော့ကိုဆိုင်မြတ်သူပဲချစ်ချင်းနေမြင်ရတော့တဲ့အစားဝမ်းသာနေတာတဲ့ခရစ်စတယ်သွန်ဟုတ်ကဲ့ပါရှင်တကယ်ကျေးဇူးများရတင်ပါတယ်မြတ်သူတို့လည်းမဟုတ်ဘူးနားလဲပြီးတော့ပေါ့နော်နှစ်ယောက်စလုံးချစ်ပေးတာမြတ်သူတို့တကယ်ပူရကျေးဇူးတင်ပါတယ်ဒီပီဝိနဲ့ဆုံးယူမယ်ဟုတ်ကဲ့ပင်ထောက်ထားတဲ့စီလေးကိုသွားပေးပါရှင်မရလိုက်မှဆိုလို့မေးပါဦးဥစား30ပြည့်သွားတော့2800ကျော်ပါ30ပြည့်သွားရင်2000ကျော်မရဘူး30ပြည့်သွားရင်ကျတော့2000ကျော်မဟုတ်ဘူး2800ကျော်ပါဒါပေမဲ့ပုံမှန်3600လေး live ထဲမှာဝယ်ရတာတက်တာသေးတယ်တိလား5စုံလောက်ယူမယ်ဆိုရင်တော့သူကတဘူးကို5စုံမဟုတ်ဘူးပေါ့5ဘူးပေါ့5ဘူးအထက်ဆိုလို့ရှိရင်တဘူးကို13500ရယ် deliver ကလည်း free ရယ်ပြီးတဘူးလက်ဆောင်ထည့်ပေးဦးမှာဈေးလေးကကြတော့အတူတူပဲဆိုတော့ကိုကြိုက်တာယူလို့ရတယ်အကယ်လို့10ဘူးအထက်ဆိုရင်တော့ဈေးက12500ရယ် deliver ကဖရီးရယ်2ဘူးလက်ဆောင်ရယ်လာစားထုံးမအားပေးမယ်ဟုတ်ကဲ့ပါတွန်းတွန်းရတယ်ရတယ်နော်အခု live တဲမှာကြတော့တန်တယ်သူကလာစားထုံးမလာကုန်နေကြတော့မရတော့တော့သူပုံမှန်ဈေးဆိုရင်တဘူး18000ဖြစ်သွားမှာဆိုလို့တိလားမင်းတို့ဒီလို live လုပ်တဲ့အချိန်လေးမှာဝယ်တာတော့ပိုတန်တယ်မဲဦးမအားပေးနေတယ်တဲ့ဟုတ်ကဲ့ပါရှင်ကျေးဇူးများကြီးတင်ပါတယ်ရှင်မင်္ဂလာညချမ်းလေးပါရှင်လွန်အာကာတဲ့မေမြတ်ဖူအားပေးနေတယ်တော့မမတယ်ဟုတ်ကဲ့ပါကျေးဇူးများတင်ပါတယ်မင်္ဂလာပါဗျာမင်္ဂလာပါနော်မင်္ဂလာပါချစ်သူရဲ့ကျွန်တော်တို့အစုံ30ပြည့်သွားတယ်ဆိုတာနဲ့2000ခွဲမရတော့ပါဘူးဗျာနော်ခါတိုင်းဆိုရယ်ပဇွန်ကင်စားပြနေကြတော့မအဲ့ဒါဘာလဲဆိုတော့တိလားအိမ်မှာနေနေလွှင့်နေ live တွေဘာလို့လဲဆိုတော့မြို့သူတို့ကဂျာတော့အဲ့လိုချစ်တဲ့သူတွေရှိနေခါကြတော့ကိုယ်အများအားဒီလို live စေးလေးလည်းလုပ်တယ်အဲဟိုလုပ်တဲ့ခါမှာအဲ့လိုကိုယ့်လူတွေကိုစကားတေချာမပြောပေးနိုင်လို့ဆိုပြီးအဲ့ဒါအိမ်မှာနေလို့ရှိရင်ねပေါ့ပေါ့ပါပါအစားတောက်နေနေလွှင့်ကြတာ
Daily daily ขอพี่เลยเนาะนามินี่นี่หวยขายยาต้อพี่เด้เจ๊ซุนี่มาเด้ดิโอเคมาเจ๊ซุนยาเด้มาต้องจิตะแกต้องจิยังก้าวเนี่ยมายังก้าวมาอนันต์นี่แหละยังก้าวเนี่ยตัวนี่ไอ้อนันต์จ้ะรอเลยมาโหดิกัมลียาปันอนันต์บ่เนาะม้วยเด้มายาตลอดม้วยเด้อายชุกันเนี่ยมาซุไอ้ปันอนันต์จันนี่ล่ะตลอดม้วยเด้เนี่ยตัวอ่ะดา3ลัสะ3ลัสะ3ลัสะเนาะกุ้งน้องกุ้งนี่มาบู้อ่ะมาอายตันน้องไม่ถั่วดอกไม่ရှိหรอกซุโมมาซุโมเจซุบาရှင်มาเอ้ม้วยเนี่ยเว้ยไม่ရှိหรอกไม่ရှိหรอกกုံมีกုံมีตัวญี่ปุ่นโปรดักซิสิไอ้หนีซินดูลีเนี่ยแหละฉิเสียกาวเนี่ยญีโก2รอบเลยญีโก2รอบมาเว้ยเว้ยกูซ้ายเนี่ยตู่ๆเว้ยจีบอาเป้นี่อ๋อย่าเลยมาเอ้ฉิๆพี่แล้วจีบไปอ่ะเนี่ยตะแกเจซุหมายให้ตินน่ะแล้วตัวละไอ้หลุบอกตะแกโกจีบเนี่ยตัวเลยส่วนแล้วซีลี่อเซ็นเปียงป่ะเนาะซีลี่เลยอเซ็นเปียงแล้วโปรโมชั่นแพลนลีเนี่ยยาวไปดาအန်ဒီတက်ချစ်လိုက်တာကိုဆိုင်ရမြတ်သူရောဟုတ်ကျေးဇူးပါကျေးဇူးပါဗျာဝင်ဝင်တွေတစုံကိုပုံမှန်ဆိုရင်3,600အဲ့ဒါကိုအခု2,000ခွဲနဲ့ကင်းမစုံလဲစားပြအောင်နဲ့စားပြမှာကင်းမစုံကတော့အရင်ကိုဆိုင်ရအသားပူပြူရနော်လေပြောနေတယ်ဟုတ်တယ်လို့ခုံလေးနဲ့ဒီဘက်မှာထားဟုတ်တယ်လို့မကြည့်ကိုကဘွားတယ် तू ကဖြူတယ် तू ကကိုထပ်ပူပြူဒါမျက်နာကြတော့မျက်သက်ပူပြူရဘာလို့လဲဆိုတော့မျက်သက်ကြတော့မိတ်ကပ်တွေလိမ့်နေစကင်ကပ်တွေတိကျအရန်လုတ်တယ် treatment တွေလုတ်တယ်အကိုကြတော့ပုံမှန်အတိုင်းမျက်နာနေတာဆိုတော့ तू ကအလုတ်လဲလုတ်တဲ့လူဆိုတော့ तू ကမျက်နာထက် तू ကဒီအတွင်းသားလေးတွေပူပြူနင်းဝေခိုင်ဟုတ်ကဲ့ပါဗျာလက်ဆောင်ရတော့မသုံးမဲ့ထားမလို့သုံးကြည့်လိုက်တာအဲသုံးတကယ်သုံးတကယ်ကောင်းတယ်လက်ဆောင်ကနောက်ထပ်ထပ်ပြီးတော့မှဟုတ်ကဲ့ပါထပ်ပြီးတော့မှလက်ဆောင်เนี่ยထပ်ထပ်ပေးမယ်เนาะဒီထဲကိုရင်းနှီးလေးထည့်ကြအောင်เนาะပင်ဖန်ခွက်ကလေးနဲ့လိုင်းလေးအစင်ပြလိုက်ရင်နှစ်အောင်လုံးချစ်တဲ့မြေအားပေးနေပါတယ်တို့ကျေးဇူးပါရှင်အဲ့တော့ဒီဟာလေတစုံကို2000ခွဲ2000ခွဲနဲ့ပုံမှန်3600ကို2000ခွဲနဲ့ပထမဦးဆုံးအယောက်30ကအဆုံ30ပေါ့နော်အဆုံ30ကိုကသူက2000ခွဲအဆုံ30ပြည့်ပြီးသွားပြီဆိုရင်တော့ဒီ live ထဲမှာ2800ဒါပေမဲ့အပြင်မှာဝင်နေဆိုရင်တော့3600เนาะ live ထဲမှာတော့2800ပါရှင်ဟုတ်ကဲ့ shampoo နဲ့ conditioner ပါ Harvey shampoo Harvey Harvey တော့ပြုတ်ကုန်ပြီ Harvey shampoo Harvey conditioner ရိုးရိုး shampoo ရိုးရိုး conditioner မဟုတ် Harvey shampoo Harvey conditioner မကြည့်ရမနေနိုင်မမမျက်လိုက်လေးကိုချစ်လို့ရတယ်ချစ်ရပါတော့နွေကျေးဇူးပါမနေတော့1000ဟုံးပေးလေးပေးလိုက်တယ်เนาะရလာရင်ကိုဆိုင်ရဖြူချောတယ်မြတ်တူမြန်မာအသားအောင်လေးဝိုင်းအောင်တန်းနေတာဟုတ်တယ်เนาะမညူချောလေးအဲဒါညူချောလေးမဘန်းချယ်ရီကတစုံရလိုက်တဲ့ထင်တယ်နော်မတစ်ချက်လေးသွားပေးအောင်နော်တစ်ချက်လေးမောင်နှမလေးကြာနေရပဲတဲ့ရုပ်ရုပ်ကတပိပိနဲ့ပူပူပြီးတော့တူလာအိုရှိတ်လေးတွေတင်အောင်ဆလုံးအိုရှိတ်လေးတွေနဲ့စကားပြောရလေရဲ့အေးချမ်းနဲ့တိုက်ခတ်တဲ့လူတွေရှိရင်ပြန်တုံပြန်နာအေးချမ်းမဲ့အဲ့ဒါလေးတူယူဖြစ်တယ်တဲ့ဟုတ်ကဲ့ပါကျေးဇူးများတင်ပါခါကြတယ်မျိုးတို့လည်းစိတ်တူတဲ့အချိန်ရှိတယ်ခေါင်းချုပ်ရပဲယူလို့ရတယ်မနိုင်ခဲ့ဖို့ခေါင်းချုပ်ရပဲယူမယ်ဆိုရင်ပုံမှန်18,000ကိုအခုဒီ live ထဲမှာ14,500 ပါရှင်မနေ့က10,000မဲမရဘူးဟုတ်လားမနေ့တော့မဲနိုင်ပြီးတယ်မဲနိုင်ပြီးတော့မှလေ2,500ပေးလိုက်တယ်15,000ပေးလိုက်တယ်မနေ့တော့သတိန်းခွဲပေးလိုက်တယ်မနေ့ကကြည့်ရသေးစေးခဲ့လားနော်ညီမလေးလည်းမရဘူးလေခေါင်းရှော်နေ conditioner လေးပေါ့နော်ဟာစားချင်လာပြီမရတော့ဘူးတင်လိုက်တော့ဒီကအကောင့်ပဲပကံပြားနဲ့ထည့်ခဲ့တယ်ဟဲ့လေလေမမြနဲ့ကိုစားရင်းနဲ့ပြောပုံလေးသဘောကျဟုတ်ကဲ့ပါရှင်အော်အစ္စဘဲလာအင်ဂျီတမီးမြလာမနေ့တော့စာဆုံးရှိပြီတော့ကဲနောက်တော့ကန်ကောင်းပါစေအယောက်30ပြည့်ပြီတဲ့ပြည့်သွားပြီလားပြည့်သွားပြီတဲ့အယောက်30ပြည့်သွားပြီအယောက်30ပြည့်သွားပြီတဲ့အဲ့တော့လေ30ပြည့်သွားပြီမဲ့28,000နဲ့လည်းတန်သေးတယ်28,000နဲ့လည်းယူ28,000ဆိုပုံမှန်3,600ဖြစ်တဲ့အတွက်ကြောင့် 28,000 နဲ့လည်းတန်သေးတယ်။မီးလဲစားချင်လားမီးထမင်းနဲ့စားချင်တော့။ထမင်းနဲ့တော့ဒဇုံယူဟုတ်ဒဇုံကို28,000ဖြစ်သွားပြီအခုကြာတော့ဖြစ်သွားပါပြီဗျာ။ညီကိုတယောက်ကတအားချစ်ကြရတော့ဗလာကြီးတွေကြွားနေကြတာဒါပေါ့။အကိုကြီးနဲ့စင်တူလိုက်ဝတ်တာ။အကိုကြီးနဲ့စင်တူအာရှော်ရီနှစ်ပေါင်းစစ်တူဟုတ်ရတယ်မမနိုင်ခဲ့ဘူးအဲ့ပင်ထောက်ထားစီကိုသွားလဲမမဒဇုံကိုကကြတော့မြို့သူတို့အခု28,000ဖြစ်သွားပြီ3,600ကိုအခုအရောက်30ပြည့်သွားပြီဆိုတော့28,000ဈေးရမလက်ဖက်တော့စားကြပါအောင်လက်ဖက်တော့ကလည်းနှစ်ယောက်ကလည်းအရန်ကြိုက်
那他做不了，人家干的。我那边说，他说我那当市场。那当市场吗？那当市场吧，行。那六奶奶出来没 ？OK 了。不要请他六六奶奶出来没？嗯。喏。要嘛嘞。喏，可以。你的六六来没？喏，可以喏。可以升级啦。对吧嘞？可以升级啦。明白了吗？啊，古有没收人哦？那当市场。那当市场嘞吧，别啊。你该录的不嘞？有没收了钱？好吧。当里头哎呀，的不嘞？的不嘞啦。他把那刚交的不为三千嘞，都像我在哦，把那工地现在的不为三千嘞，所以喏，到当里头哎呀。大爷，你奥卡不干别啊？看你有个别王先生，看嘞别嘞。像那路口的生活，就买属于那当食堂的吧？那当食堂对。啊，那当官的也懂得比我。也懂得比多路吧？俺不呢，吃家咯，当东厂那呀呢？不得了。被买被人得了吧 ？free 吧？被人得不了上不了。得不了上不了吗？俺不呢，吃属于么喏？得不我当东厂那呀吧？被人得了吧 ？free 吧吧嘞？被人得不了上不了。康小姨帮谁吧？有没有人？你妈的康小姨帮谁？康小姨帮谁吧？别，别人三五一天收呢，就弄了当那套那样的吧。别人 deliver free 吧，别人那不来上班嘛吧？那不那不对嘛，俺们东东交通来上班吧那边。啊，别人哎嘛三五收人，三那不一样嘛，喏。哎哎哎，杨桂姐也来，嗯，他叫。就弄了边炒茶的，贝斯林嘛，贝斯林嘛，没被吧别啊？好，边炒茶的贝斯林嘛，没被吧？嗯，潘哎，杨桂姐也来，杨桂姐也来，潘杨桂姐也来的，好，也办了行。就那路的 Broadway 呀，哦，这边那个那边，他也订了那的 Broadway 去办的，好不？好，姑妈，这终于 OK OK， 这总算那当些糖呢，那当些糖呢，好啊哩，面条皮带是里多边喏，面条皮带是里多边吧行，啥子啊你，白沙拉皮的，好说嘞啥嘛，好说嘞啥嘛。大便也白了，那排队的阿嫂也排队，阿姆，哎，阿拉没有让买修呢，那要上那里，那排不老啥啥排么阿姆？那排人在，那排人在的，那都两个里，那排在的，嗯，哎，阿哥说路线嘞，我阿爸嘞，本来啥都不要嘛啦，好的，跟不送，跟不送，那叫不送，那个，喏，哎，没有理。刚小姨哩阿哩，那都罗，那都罗，刚小姨阿家罗，都阿，这边那眼里表，他也对呐，你们。Kira Kira, Japan formula ne, Japan formula ne da, posa beta ra, Japan nangan ni biar dihake brother kali, tuaya kan na tang shetang, tuaya na tang shetang, pungman suin tong tang chao tang, da bujin suin pungman tang shetang, aro da zongu tong tang chao tang, aku di lai pe ma, da bujin yume suin, da bugu tang li tang ngaya ne, aga lo da zong yume suin kun na tang shetang pita wabi, patama asong tong zhe rong a, na tang kwe ne bila da, dame asong tong zhe pita wai.那这家康小姨啊哩，这个哎呀，讲到对，他怕我，他怕我对我对铺的也比哎搬呢不呢，干么哩啊搬不，哎搬也哪里呢？比如视频里的出租路线，视频里就他们家的出租路线嘞，哎，这康小姨呢，先不理呢，他都在东边，这个那都视频有他自己来的嘛，偷偷藏藏的，我骗你，视频哎呀，等啊，视频前面呢，比跑的龙啊大大的。阿罗比较新的视频里的物业片嘛，不喏，物业片嘛，阿罗三大的物业片嘛，别的那片的收入线嘞，这个东西，对吧？那样阿是没两百，那样阿是没百，嘛，那样阿是没百，这都没里那边啥么喏？那样阿是没两百，这个，哎呀，真喏，原来片嘛为的是那样啦，我们所以喏。东当那小厂嘛，这种我们那当小厂呢。啊，这种属于那当小厂嘛，对啊，那当小厂嘛。就那路阿五呢，他外面属于，他不过当东厂阿爷，这了吧 free 呀吧。好，小路银行刚来的，在路的，好多嘛。他不过来上夜班没？那都以前那东路啊，什么路都啊，他当过呗许多。啊，我不知道当小厂的多哎。好的。他们我来嘛，所以干呢。不要别说了，这物业边的呀。哎呦，物业边的只有这边有阿片边片在这讲，三大新疆的阿片的，阿公龙阿里等呀。好，七八六大片喏，没多嘞，没多，七八六大片吧，平常不来七八六大片吧。好大大吧嘞，好好。姑姑他们啥多来了？姑姑人啥了？姑姑啥地方？啥？呀，他说没啥来呢。能？我这来这什么？啥嘛什么？
ကျွန်တော်တို့အခုတစ်စုံဆိုရင်2800ပါဗျတပူးချင်းပဲယူမယ်ဆိုရင်တော့1400ပါခင်ဗျာပုံမှန်1800ကြီးရတပူးကိုတပူးကိုပုံမှန်က1800ပါဗျကျွန်တော်ဒီ like ခဲမှာဆိုရင်ဟိုတပူးချင်းယူမယ်ဆိုရင်တော့1400ပါတစ်စုံဆိုရင်တော့2800နဲ့ပေးပါမယ်ဗျတကယ်လို့ကျွန်တော်တို့5ဘူးနဲ့အထက်ဆိုရင်တပူးကို1350ပါဒီပြင်ပါလေးရမလဲဆိုတော့ deliver free ရမယ်ပြီးရင်တပူးလက်ဆောင်ရပါမယ်ဗျတပူးလက်ဆောင်ပြန်ရအောင်เนาะပြီးရင်ကျွန်တော်တို့10ဘူးနဲ့အထက်ဆိုရင် 12500 ပြီးတဲ့အခါကျတော့ကျွန်တော်တို့ deliver free ပါပြီးရင်2ဘူးတောင်လက်ဆောင်ရပါမယ်ဗျခေါင်းချော်ရွယ်2ဘူးဆိုလဲ2800ပါပဲဗျာဈေးကလူလူပဲဟုတ်ကဲ့အဲ့ဒါလူယူလို့ရကျွန်တော်တို့လေပင်ထောက်ထားတဲ့မော်လမြိုင်အရောင်းငွေကြေးရပါရဲ့ရှင်ကျွန်တော်တို့ပင်ထောက်ထားတဲ့ page လေးမှာဝင်ဝယ်ပါဗျာဟုတ်ကဲ့ပါဗျာဆက်စုစိန်ကျေးဇူးပါဗျကျေးဇူးပါကြကျေးဇူးပါဗျအဲကိုကိုလူမီမစားရဲအဲကျမလည်းစားချင်တယ်ဟုတ်ကဲ့ပါစားစားလိုက်တော့เนาะမိုက်တယ်เนาะအဲ like လက်အတွင်းထဲမှာပဲ2800ရမှာပါဟုတ်ပါတယ်ဗျ like အတွင်းထဲမှာ2800ရတာပါဗျာ last ပြီးရင်သူကတစုံ3600ဖြစ်သွားတယ်အဲဟိုဘောကျွန်တော်တို့အပြင်ဈေးကတပူးကို1800ရှိပါတယ်ဗျတစုံစုံ3600ဖြစ်ပါတယ်ဒီလိုက်အတွင်းမှာ2800ဆိုရင်ကျွန်တော်တို့8000တတ်တာပဲဗျဒီလိုက်အတွင်းမှာပဲဝယ်တင်တာပေါ့နော်တကယ်ဟိုပါဖြစ်ပါတယ်ဗျပြီးတော့နောက်တစ်ခါကျွန်တော် live တဲ့မှာဝင်မှန်းတာဒီတစ်ခါပဲရဘူးတယ်မမနေဝင်ကန်းကျွန်တော် comment နေမတွေ့တာမိုက်တစ်ခါကျလေသူက comment နေကများတဲ့ခါကျတော့ဒီအဲ့တက်မလားမြေသူတို့ဖုန်းမှာတက်မလားအဲ့လိုဖြစ်တာ comment ကြက်တာပေါ့နော်ဟုတ်မျိုးဘိုင်စားနေရလဲနည်းနည်းလောက်ကြည့်ပါရှော်ရင်နှစ်ဘူးယူမှာဟုတ်ကဲ့မမအရင်မျိုးရင်မျိုးနိုင်ဟုတ်ဟုတ်ညီမလေးပြန်နောက်ပြထားရစုတွေသွားပြီနော်မမလေးဘာစားနေဆိုလက်ဖက်တုပ်လက်ဖက်တုပ်စားနေထမင်းစားပါမလားလို့စားတယ်မြို့တော့အရင်စားတာလူစုံယောက်တွေစားကျင်တယ်သူကြားတယ်လက်ဖက်တုပ်ကျွေးပါဦးနဲ့မမျက်နဲ့အကိုကျွေးပါမယ်ဟုတ်ဟိမင်းသူကျေးဇူးပါဗျာဟိမင်းသူဟိမင်းသူအမြဲတမ်းဝေးရံပေးတာကျေးဇူးများတင်ပါတယ်ဟုတ်ကဲ့ပါဗျာကျေးဇူးတင်ပါတယ်ဟုတ်ကျွန်တော်တို့ဒီအယောက်30ပြည့်သွားတဲ့အတွက်ကြောင့်2000ခွဲ့ရမယ်2800နဲ့ယူပါဗျာပထမအယောက်30ကကြောင့်2000ခွဲ့နဲ့အယောက်30ပဲ2000ခွဲ့နဲ့ရသွားတာအဲပြီးရင်တော့ဒီ live ကနေကြည့်ပြီးဝယ်ရင် 2800 တစုံဟိုပိုက်စာလာပြီးတဲ့တီဗီကဟုတ်ကဲ့ပါဘဘမလည်းမလွင့်နေတော့မမစားရသေးဘူးမနေ့တော့လည်းမဖိုတိုရှုတ်ရှိနေတော့ချစ်ဆုံးရေမယ်ရီချမ်းမိုင်းမယ်ရီချမ်းမိုင်းယူပါမယ်အကိုနဲ့မနဲ့ကျေးဇူးတင်ပါတယ်ဗျာကျေးဇူးပါတော့3ချစ်တကယ်3ချစ်အမားတို့ချစ်လို့ဝယ်ပြီးအားပေးတာလဲတသက်တကယ်3ချစ်လိုက် product ကလည်းတကယ်ကောင်းတာဒစုံကဘယ်လိုတွေ့ရလဲဆိုတော့ခေါင်းလျှော်ရည်နဲ့ရှမ်ပူးစားပါလဲခေါင်းလျှော်ရည်နဲ့ conditioner နဲ့ပဲလေဒီလိုပါဒစုံကဒါခေါင်းလျှော်ရည်သူတို့စပင်းနေမှာခေါင်းလျှော်ရည်တစ်ခုတည်းရှော်ရုံနဲ့မရဘူးစပင်းနေကခေါင်းလျှော်ရည်ရှော်ပြီးွားလို့ရှိရင်အဲ့ပေါင်းစေးတို့ပျော့စေးတို့အဲ့လိုပြန်သုံးပေးရတယ်အဲ့ဒီကြတော့မှစပင်းကိုပြန်ပြီးဟိုဘယ်လိုပြောမလဲအားဖြစ်เสียပါเนาะပြီးတော့အဲဒီလိုမျိုးအဲ့လို conditioner တို့ဘာလို့သုံးနေဆိုလို့ရှိရင်ကြတော့လေဒီဥယျာဉ်တွေကိုတိတ်ပြီးတော့မထိတာတော့ကောင်းတယ်ဒါပေမဲ့ तू ကလေမင်းသူဆိုသပင်တူလို့လေဥယျာဉ်တွေကစာဒီလိုအကုန်ပုတ်ပြီးတော့သုံးတာပဲလုံးဝဘောင်းမရှိဘူးအရင်တော့တော့မင်းသူက spray ပြန်ဘာပြန်ဆိုဘောင်းနေနေရှိသေးတယ်အခုကဘောင်းမရှိတော့ချစ်တာနှစ်ယောက်စလုံးနင်းစီမေးကျေးဇူးများတင်ပါတယ်ရှင်မိခွာရုပ်ကလေးမိကိုကိုလို့စားကြည့်မယ်ခိုင်းပါဒါနဲ့စားဒီလိုမျိုးဒီရနဲ့စားလိုက်မယ်နော်ခမင်းနဲ့ပြီးရင်မိခွာရဲ့ကျွန်တော်တို့စားအောင်မယ်အိမ်ကားဖွင့်လိုက်တော့ရပါတယ်ကျွန်တော်တို့ QR product လေးကဂျပန်နိုင်ငံနေပြီးတော့တိုင်းရင်တင်နေတာထုတ်ကုန်မှာ Harvey shampoo တွေနဲ့ပြီးတော့ Harvey conditioner နဲ့ဆိုပြီးတော့ထုတ်လုပ်ထားတာပါသူကကြတော့တဘာဝရဲ့ကြော်ရဲတူတူဖွင့်လဲလို့လားအရွက်တွေနဲ့ပေါင်းဆက်ပြီးထုတ်ပေးလာတာပါဗျဒစုံလည်းကောင်းတယ်ဗျဒစုံ3600ကိုအခု2800နဲ့2800နဲ့ပေးပါမယ်ဒစုံ3600ကိုကျွန်တော်တို့ဒီ like ထဲမှာ2800နဲ့ပေးပါမယ်ဗျဒီ like ထဲမှာပြီးတော့နောက်တစ်ခု promotion လေးတွေရှိပါတယ်ကျွန်တော်တို့5ဘူးနဲ့အထက်ယူမယ်ဆိုရင်တပူးကို1350ပါပြီးတဲ့အခါကျရင်ကျွန်တော်တို့ deliver free ပါဗျပြီးတဲ့အခါကျရင်တပူးလက်ဆောင်ရပါအောင်မယ်ဗျ5ဘူးဆိုရင်တပူးလက်ဆောင်5ဘူးတပူးလက်ဆောင်10ဘူးဆိုရင်2ဘူးလက်ဆောင် delivery က free တစ်နှစ်10ဘူးကျတော့ဈေးက12500ဖြစ်သွားတယ်တပူးအရန်ကိုတန်သွားမယ်ရန်တန်ပါတယ်10ဘူးဝင်12ဘူးရမယ်ပြီးရင် deliver free ရမယ်အရန်မိုက်တယ်ဈေးကလည်း12500ပဲတပူးကမှအရန်ကိုတန်တယ်ဗျ
No. Okay, wa do shu bi khmyar. Jesus ko ma le do shu bi khmyar. Ayu ma sa da. San win ne. Ha. Wo wa chano lu khong sho yi le ne conditioner le ba. Ko tha ya bo byo da ne myo de ai la ma a ko ya le da ja. A ja ko easy de bi ha ne mok du sa. Le pat tong du sa. Ko ko lu myo ma. Mi kho ye ko da kha ma de lu ma sa bu. A khu sa ji ya. Mi kho ye so tou bi sa ba sa bu da.ကျွန်တော်ဒီကီရာကီရာပရိုဒက်လေးကကျွန်တော်ဂျပန်နိုင်ငံကနေပြီးတော့တရက်တင်သွင်းထားတဲ့ထုတ်ကုန်လေးပါဗမာပြည်မှာပါကင်လုပ်ပြီးတော့မှပြန်ပြီးတော့ပြန်ပြူတာပါ The formula ကလည်းဂျပန်ပြီးနောက်တစ်ခုကဘာလဲဆိုတော့ salon နေမှာသုံးတဲ့ treatment အတားအရွယ်မြေသုံးလို့ရတယ်အရွယ်မြေသုံးလို့ရပါတယ်ခင်ဗျအရွယ်မြေသုံးလို့ရပါတယ်ဘယ်သူများဆိုလဲအိမ်မှာတူတူသုံးတယ်ပြီးရင်တသားလို့တွေအကုန်လုံးအိမ်မှာဒါပဲသုံးတာကီရာကီရာပဲအဲ့လိုမျိုးအဲ့ဒါကီရာကီရာဟိုလေကိုပေါကိုပေးထားတဲ့စာမုတ်ရှိရယ်သဘင်းနေရှိလာပေါက်တတ်တာခီရာဆိုရဥယေပြားနဲ့စံပြားပြဿနာတွေကိုလည်းစံသားပြဿနာတွေကိုလည်းအထီးရောက်ဆုံးပြုပြင်ပေးထားပါတယ်ဗျာเนาะအဲ့ခီရာခီရာရဲ့ရှမ်ပူကိုအသုံးကြည့်ပါဗျာအရန်ကောင်းပါတယ်เนาะပြီးတော့ကျွန်တော်တို့မြန်မာနိုင်ငံထိုင်းမှာရရတယ်ထိုင်းရလည်းမှာလို့ရတယ်ဟုတ်မြန်မာနိုင်ငံရဲ့ထောက်ပံ့ဆေးလေးရပါတော့ထိုင်းမှာအဲ့လိုပြန်ရောင်းနေသူရှိလားမသိဘူးတချို့လည်းအဲ့လိုပေါ့နော်တကယ်အရန်ကောင်းတော့လေကိုယ်လည်းတုံပြန်ပြီးတော့လည်းအဲ့လိုရောင်းညာကြီးရိုင်းလေဟိုင်းလေအော်စင်ကာပူပို့ပေးလာဆိုတော့ပို့ပေးတယ်ထင်တယ်သိလားမှန်လေးပိတ်ခံနောက်ပို့ပေးတယ်ထင်တယ်ငွေညာပို့ပေးတာပို့ပေးတယ်ပို့ပေးတယ်ဟာ comment မတက်ဘူးလားတဲ့ជីជីအောင်အခုမှတွေ့လားဗျအခုမှတွေ့လားအဲ့ဒီခဏရှိတယ်သိလားမမကြီးမမြင်ဘူးသွားတော့မဲလို့တော်ပြီစိတ်ဆိုးပြီလို့အဲ့လို comment တွေတွေ့တယ်မလေးရပို့ပေးတဲ့အချိန်နဲ့ပြောမလေးလဲပို့ပေးတဲ့အချိန်နဲ့ချက်ပေါက်လေးမှမေးကြည့်ပါလားယင်ချက်ပေါက်တွေမှပေးပေးပါနော်ချက်ပေါက်လေးမှမေးကြည့်ပါလားရှင်တကယ်အရန်ကောင်းတော့ကျွန်တော်ယူမယ်ဆိုရင်တစုံ 28,000 ပါဗျာတစုံ 28,000 နော်၅ဘူးနဲ့အထက်ယူမယ်ဆိုရင်တဘူးကို 13,500 ပါဒီအပြင်ကိုတဘူးလက်ဆောင်ရပါတယ်ရှင်လို့မန့်နေတာမဖက်ဘူးအဲမဖက်တာမဟုတ်ဘူးအခါကြာရင်ကျွန်တော်တို့ deliver free ရပါမယ်ချစ်ရပါတော့ຫນွေရဲ့တစုံယူချစ်လို့ပါတဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျေးဇူးပါချစ်ရပါတော့ຫນွေဟုတ်ကဲ့ပါဗျမြင်းခွာရဲ့နောက်နေ့စားကြည့်မယ်ဟုတ်ကဲ့စားကြည့်ပါဗျမလို့ရမှာအကိုစားတဲ့တိုင်းစားရင်လည်းမင်းခိုင်းတာဗမာမာလို့ရမလဲညီမလေးပေးမှာမေးကြည့်ရအဲ့ page မှာမေးပေးပါနော် page မှာမေးပေးပါဗျဗာလေးတွေလည်းဆိုတော့ကျွန်တော်တို့ဒီ QR QR ရဲ့အဲ Harvey shampoo လေးရယ် QR QR ရဲ့ Harvey conditioner လေးရယ်ပါဗျာခေါင်းလျှော်ရည်နဲ့ပေါင်းစည်းလေးပါဗျပြည်လာယောက်ျားအကူရတဲ့ခါကျကိုပြောစရာမလိုဘူးကျွန်တော်တို့ဒီကဘေးကမဟုတ်စားရမလဲခီရာခီရာရဲ့ product လေးတွေကဂျပန်နိုင်ငံကနေပြီးတော့ diet တွင်တွင်တဲ့ product ဖြစ်ပါတယ်ဗမာပြည်ရဲ့ဟိုဘယ်လိုခေါ်မလဲတခွဲသူတည်နာပေါ့နော်မြန်မာနိုင်ငံရဲ့တခွဲသူတည်နာထောက်ခံချက်ရပြီးသားပါဗျနော် Grace May Grace Grace ဒီစရာတော့ quality အရင်ကောင်းပါတယ်ဗျဂျပန်နီးပညာနဲ့လှုပ်ထားပြီးတော့ဂျပန်နိုင်ငံ diet တင်သွင်းထားတဲ့ဟာပါဗျာဒါဆိုရင်ကိုစားရပဲခါကြပါမြေသူကဘေးနာပေါ်လိုက်ပေးပါမယ်လို့ကျွန်တော်တို့ဟိုပေါ့ဒီ light ထဲမှာ shampoo နဲ့ conditioner ကတစုံယူမယ်ဆို 28,000 ပါဗျာအဲအပြင်မှာဆိုရင်တဘူးကို 18,000 တောင်ရှိပါတယ်ဗျအရင်တန်ပါတယ်ဗျမဟုတ်မဟုတ်အပြင်မှာဆိုတာထက်ကိုပုံမှန်ဝယ်မယ်ဆိုရင် beach ကတော့ဝယ်မယ်ဆိုလဲသူကတဘူးကို 18,000 ပါဗျပုံမှန်ရောင်းစေးပေါ့နော်ပုံမှန်ရောင်းစေးက 18,000 ပါဒီ light ခင်းမှာမှကျွန်တော်တို့တစုံယူမယ်ဆိုရင် 28,000 ပါဗျအချို့ကြတော့လည်းပဲဟိုပါပေါ့နော် shampoo ကြီးပဲလိုချင်တယ်ဆိုလည်းပဲ shampoo ကြီးပဲနှစ်ပုရပါတယ်ဗျအဲ့လိုမျိုးလေးပါဗျအဲ့လိုလေးယူလို့ရပါတယ်ခင်ဗျာတကယ်လို့ကျွန်တော်အားအကုန်နေရတယ်ငါးဘူးနဲ့အထက်ဆိုရင်တဘူးလက်ဆောင်ပေးမယ်ပြီးသွားတဲ့အခါကျတော့ deliver free ပါပြီးမှာပါဗျအဲအဲ့ဒါပြီးတော့နောက်7ဘူးဆိုရင် 12,500 ဗျစေဘူးဆိုရင်လေစေဘူးဆိုရင်တဘူးကို 12,500 ပါ तू ကကြတော့2ဘူးလက်ဆောင်ပေးပါမယ်2ဘူးလက်ဆောင်ပေးတဲ့အပြင်ကိုမှ deliver free ပေးပါမယ်ဗျာဟုတ်ပါတယ်ရှင်အားပေးကြပါဦးနော်အားပေးကြပါဦးရှင်အရင်မှတ်တယ်ကျွန်တော်ဂျပန်နိုင်ငံကနေပြီးတော့ diet တင်သွင်းထားတဲ့ထုတ်ကုန်ပါ product ဂျပန် formula နဲ့ကိုထုတ်ထားတာဟုတ်ပမာပြည်ရဲ့ဟိုပြောမယ်ဆိုရင်တော့ကျွန်တော်တခွဲသူတည်သနာထောက်ခံချက်တွေရရှိပြီးသားပါဗျအစ်စ်တော်တော်မမျက်တဲ့ဈေးရောင်းတော်တော်အကိုလေဟုတ်ကဲ့ပါဗျာဒီကတော့အရင်စစ်တာမနေ့ကခင်ဗျာအတိုင်းမျိုးကိုစုပတ်ဆက်မဈေးစစ်တာဟိုအမအဲ့လိုဘယ်လိုလဲဆိုတော့ကွာဝယ်တဲ့သူဘက်ကလည်းကိုဆိုရင်လည်းဘာပဲဘယ်လိုပဲဘယ်လောက်ပဲတတ်တာရှင်မှာပဲ
ဟုတ်ဘူးလားအဲ့တော့အဲ့လိုပဲကိုကရောင်းပေးရတယ်ဆိုပြီးတော့လေဒီသေးဒီသေးသူ့အနေနဲ့သူတခွန်းဖြစ်လို့ရှိရင်တော့တခွန်းသေးတိုင်းပေါ့အဓိကတိရားကြတော့လေမဆိုနေမိသားစုလိုဖြစ်နေရလေမင်းတို့ကအရင်စမန်းလဲတူရဒါပေမဲ့သူတို့ရှော့ပေးရနန်းခမ်းမို့ကျေးဇူးပါနန်းခမ်းမို့လားနောက်ဆုံးအပိလိုက်ပြီလားမြတ်သူရေးအရင်ကြိုက်လို့တဲ့ဟုတ်ကဲ့ပါတကယ်သုံးကြည့်အရင်ကောင်းတယ်မြတ်သူဒါဆိုရင်အချိန်မှမနေတော့တော့လွှင့်ပေးနေဟုတ်တယ်ပြောဟုတ်တယ်အချိန်မှမနေတော့မြတ်သူစသုံးနေတော့နလန်ထားရတယ်မြတ်သူစားတာမြင်ပြီးစားနေပြီတဲ့ပိုးတာလေးလေးမမစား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 နိုင်မအားရှိမနော်ဟုတ်ပါကြကြအကူနေရတဲ့ခါကျကိုယ်အေးဆေးပဲလေဘေးနားနေလက်ဖက်တုပ်စားပြီးတော့ကွန်မန့်ဝိုင်းဖက်ပေးရုံမှာဟုတ်ကဲ့ပါဗျာဟုတ်ကဲ့ကျွန်တော်တို့ကလေဟိုပေါ့နေပြီးတော့မှအလူရှိတော့လေမနက်ဖန်ကဟိုသွားမှာဖြစ်တယ်ပြဆုံးယူမယ်ချစ်မမဟုတ်ဟုတ် Grace ရေ Grace ကျေးဇူးပါညီမလေးမမပြပြမယ်ဟိုကလေပင်ထောက်ပေးထားတာလေတွေ့လားမတွေ့လို့ရှိရင်မမရဲ့ချက်ဘက်ကိုလာခဲ့မမလင်းလေးပြန်ချပေးမယ်အဲပင်ထောက်တဲ့အစီမှာသွားမှာမှာပုံမှန်ဆိုရင်မမတို့3,600အခု2,800နဲ့ပထမဆုံးအယောက်30ဆိုရင်2,500နဲ့ပထမဆုံးအယောက်30တုန်းကဆိုရင်2,500နဲ့ရတာဟမ်ရရနင်းသွားလားဟုတ်လားနင်းနေဖန်ချစ်တဲ့တူတူရဲ့လက်ဖက်နဲ့ရင်းနှီးနေတာဒါအားလိုက်တွင်လက်ဖက်နဲ့ရင်းနှီးရတော့ share ကောင်း share ကောင်းကျွန်တော်တို့ဒီ QR QR ရဲ့ product လေးကတော့ဂျပန်နိုင်ငံကနေပြီးတော့မှတရက်တင်သွင်းထားတဲ့ထုတ်ကုန်လေးပါဗျဂျပန်နိုင်ငံကိုဆိုင်းပြောနားထောင်လို့ကောင်းတယ်ရင်ကြည့်လိုက်တာချင်းချင်းမလေးကန်ကောင်းလိုက်တာဟုတ်ပါဗျဟုတ်တယ်လို့မြတ်သူအမလေးမြတ်သူအမဝုံဝုံနိုင်နိုင်နဲ့စကားပြောသေးရဲ့အကူကကြောက်တော့အဲ့လိုစကားပြောရင်ကိုယ့်ထက်ကိုအေးအေးစိစိပြောတယ်ကျွန်တော်တို့ဂျပန်နိုင်ငံကတင်သွင်းထားပြီးတော့ဟုတ်တယ်လေမြတ်သူတို့နှစ်ယောက်ကိုချစ်ပါများပြီးချစ်လာပြီနော်လေကျေးဇူးပါပစ္စည်းလေးပါဗျအဲဒီ product လေးက Harvey shampoo နဲ့ Harvey conditioner ပါပင်သူကူဆိုတာကလေဘသူကလူတယ်ဆိုတာလည်းမသိရဘူးဘသူရသွားတယ်ဆိုတာလည်းမသိရပါဘူးဆိုမှပင်သူကူအလူခံတယ်ဆိုတာဘယ်လိုပြောရမလဲမြတ်သူတို့ကလူလို့ရှင်လေအဲ့လိုပတ်စံလေးတွေကိုအိတ်ထဲထည့်ထည့်ပြီးတော့ဘာနာမည်မှလည်းမတက်ဘူးဘာနာမည်မှလည်းမတက်ဘူးပြောမယ်ဆိုရင်အဲ့ပင်သူကူရသွားလူရလဲကွာဘသူလူမှန်းလဲမသိဘူးဗောနော်အဲ့လိုပုံစံမျိုးနဲ့လေအားရရွားဆိုပြီးအဲ့လိုထားတာနည်းနည်းတစင်ကျွန်တော်တို့ဒီ light ထဲမှာဆိုရင်တစုံ2,800ပါဗျာတစုံယူမယ်ချစ်မမပြန်လဲမပြောဩဂရိနည်းနည်းတစင်စာများနေလို့ထင်တယ်တိလားတစုံကို2,800ပါဗျာစာများနေလို့ထင်မယ်ညီမလေးခဏလေးစောင့်ပေးနော်ခဏလေးစောင့်ပေးပါနော်ကျွန်တော်တို့အပြစ်မှာဆိုရင်တော့ဟိုတပူးကို1,800ပါဗျာ1,800ပါဗျာနော်အခုဒီမှာနေပြီးတော့မှာပြည့်စင်တယ်ဟုတ်ကဲ့ပါလာခဲ့ပါနော်မှန်လာခဲ့ပါနော်ကျွန်တော်ဒီ light ထဲမှာဆိုရင်တစို2,800တဲနဲ့ပေးပါတယ်ဒီပြင်အခြား promotion တွေလည်းရှိတယ်ဗျငါးဘူးနဲ့အထက်ဝယ်မယ်ဆိုရင်တဘူးကိုမှ13,500တဲအဲ့ဥစ္စာကိုမှတဘူးကိုလည်းလက်ဆောင်ပေးမယ်ပြီးတဲ့အခါကျရင် deliver free လည်းပို့ပေးပါမယ်ဗျ10ဘူးဆိုရင်4,000တန်သွားသေးတယ်နော်10ဘူးဆိုရင်ကျွန်တော်တို့10ဘူးနဲ့အထက်ဆိုရင်တဘူးကို12,500အပြည့်ကို2ဘူးလက်ဆောင်ပေးမယ်ဗျပြီးသွားတဲ့အခါကျရင်ကျွန်တော်တို့ဒီနေ့မရလို့ပဲဟုတ်ဟာလေကရင်ပြည်နယ်ဘုရားတုံးဆိုအဲ့လားလေဟိုကလေ page လေးမှာမေးပေးမမတို့ကျတော့ပို့ပေးတာတို့ဒီပစ္စည်းပို့ပေးတာတို့ဒီပစ္စည်းရဲ့ငွေလက်ခံတာတို့ကျတော့မမတို့မလုပ်ဘူးမမတို့ကျတော့ဒါမမတို့သုံးတယ်အဆင်ပြေတယ်အဆင်ပြေပြဲကြောင့်မလို့ promotion plan လေးနဲ့မမတို့ကရောင်းပေးတာအဲ့ဘယ်နေရာလေးတွေလို့ဘာလို့ညာလို့ဆိုတာကြတော့မေးပေးမခေါ်ဆွဲလေးစားမယ်ချစ်တူခေါ်ဆွဲလေးစားမဟုတ်ခံပကံပြားလေးပေးပါအောင်တမီးလေးခေါ်ဆွဲလေးစားမဝိတ်ကတော့လုံးဝမလျှော့တာနော်မလျှော့တာမဟုတ်ဘူးငါတို့ကနတ်တာတောက်နေတဲ့ခါကျတော့စားတယ်စားရက်နဲ့ဝိတ်ကိုထိန်းထားတာကျွန်တော်တို့ဒီ product လေးကတော့ QR hair care product လေးပါသူကကျတော့ကျွန်တော်တို့ Harvey shampoo နဲ့ Harvey conditioner ပါမီအောင်မခံနဲ့နော်ဟုတ်ကဲ့အခုလက်ရှိဒီ light မှာဝယ်မယ်ဆိုရင်တစုံကို2,800ထဲပါဗျအဲ light အဲကျွန်တော်တို့အပြင်မှာရောင်းတာကတော့တဘူးချင်းကို1,800နဲ့ရောင်းပါတယ်ခင်ဗျာဟုတ်အဲ့လိုမျိုးလေးပါဗျကျွန်တော်တို့နောက် promotion လေးတွေက5ဘူးနဲ့အထက်ဆိုရင်တဘူးကို13,500ရမယ်အပြင်ကိုတဘူးလက်ဆောင်ရပါမယ်ငါးဘူးနဲ့အထက်ဆိုရင်ပြီးရင် deliver free ပါဘူးပြောလိုက်တာတော့မြတ်သူကြံခဲ့လားဟုတ်တယ်လို့ဆယ်ဘူးနဲ့အထက်ဆိုရင်တော့ငါးလို့ကိုယ်အဖော်လိုက်မှာလို့1,500ပါဗျာပြီးတဲ့အခါကျရင်ကျွန်တော်တို့နှစ်ဘူးတော့လက်ဆောင်ပေးမှာဆယ်ဘူးနဲ့အထက်ဆိုရင်နှစ်ဘူးတော့ပေးမှာဗျာပြီးတဲ့အခါကျရင် deliver free ပါအဲပေးပါမယ်ဗျာဟုတ်ကဲ့ဟန်ကောင်းစန္နာမင်းခန့်မင်္ဂလာပါကျေးဇူးပါဗျာမင်္ဂလာပါရှင်
อ๋อนิ้วเวคันครับเนี่ยพี่น้องคือโอเคครับครับโอเคครับโอเคมาอู้เวครับครับยังก้าวมาเลยครับยังก้าวมาเลยครับนี่น้องอ่ะข้าวซวยซะเสียไปเฉยญาเป็นนานเลยเออญา3นาทีแล้วชื่อไปแท้นะ3นาทีแล้วชื่อအပူလောင်မယ်ဟုတ်ကဲ့အမစီမီမှာပြောထားပြီးညီမလေးတစုံနဲ့ခေါင်းရှော်ရည်တူမှာဟုတ်ကဲ့ဟုတ်ကဲ့ဒီလိုလုပ်လိုက်မြေသူရဲ့မြေသူတို့အခုလွှင့်နေဟောင်းစက်ခွင်ရှော်ရည်လိုက်စက်ခွင်ရှော်ရည်ပြီးွားလို့ရှင်ပို့ထားလိုက်ပို့ထားလိုက်ဆိုလို့ရှင်ဒီ live ကိုကြည့်ပြီးလာတာဆိုတော့ 28,000 နဲ့ရလိမ့်မယ်နော် 28,000 နဲ့ရလိမ့်မယ်မဟုတ်ရင်ဟိုပုံမှန်ဆိုလို့ရှင်သူက 36,000 မို့လို့အခုဒီဟာစက်ခွင်ရှော်လေးနဲ့သွားလိုက်အဲ့ဆို 28,000 နဲ့ပေးလိမ့်ကျွန်တော်တို့ဒီ shampoo နဲ့ conditioner ကကျွန်တော်တို့သဘာဝဟာနေပြီးတော့ရထားတယ်တူတူဖို့ရဲ့အရွက်ကြီးပန်းနေရဟိုပေါင်းဆက်ပြီးတော့မှာထုတ်ထားတယ်ကိုဆိုင်ရနေနေပြီးသဘောကောင်းတယ်တမီးဆိုတော့ဟာပဲရှမ်ပူလေးဖြစ်ပါတယ်တမီးကတမီးကနည်းနည်းပြည့်စည်လက်ပင်နေနဲ့အစွမ်းတက်တည်ရေကြောင့်ဥယျာဉ်ပြားကိုတန့်စင်ပြီးတော့မှာစပင်းလေးကိုပြန်ပြီးတော့မှာပေါက်စီဖို့အတွက်အဖြစ်ပြေးတာပေါ့နော်အဲ့ဒီအပြင်မှာကိုဆန်ရင်းကနေပြီးတော့ဆန်ပြားအထိကျမ်းမာပြီးတော့ဆန်သားတွေလည်းเออถูแท้เลยบ่เปียถูแท้ล่ะป้าสิเด้เนาะไอ้ตัวนี้บ่เปียโอเคบ่เปียพี่รอดีโอซาเลยอ่ะเราญี่ปุ่นနိုင်ငံก็นี่พี่รอทุบลงท่าน่ะบ่เนาะนี่มาอยากจ้าอยู่จ้าบ่ก้าวมาเด้ญี่ปุ่นနိုင်ငံนี่พี่รอทุบลงพี่รอมาเราอากูเนี่ยนี่ด้วยล่ะမြန်မာပြည်ရဲ့တခွဲသူတည်သနာတွေအရထောက်ခံချက်ရထားတဲ့ပစ္စည်းပါဗျာ။သူကကိုထပ်ပူကြညာပေးတယ်။တောင်ရင်းကြီးမြို့ပို့လာတော့တဲ့။ပို့မယ်ချင်းတယ်တိလာပို့လို့မယ်။ပါဗျာကျွန်တော်တို့ပင်ထောက်ထားတဲ့ချက်ပေါက်လေးမှာတစ်ချက်ပြောပြပါဗျာ။ဟိုပါပေါ့နော်ချက်ပေါက်မှာပြောတဲ့လူတွေများတဲ့အခါကျတော့အဲ့ရမင်းမင်းလေးတွေကနေပြီးတော့အမင်းလေးတွေကိုဆက်လက်ပေးလာတဲ့။အဲ့ဒါမင်းကြည့်ပါလား။ချက်ပေါက်လေးမှာချက်ပေါက်ထဲမှာမင်းကြည့်ပါဗျာ။မြတ်သူတောင်ပို့ပြောတတ်သေးရတော့ဟုတ်တယ်လို့အကွက်စိတ်ရှည်တယ်။သိကြတယ်တခုဆိုသူကအဲ့လိုပြောပြပေးတယ်ပြီးတော့ကုပေးတယ်ပေါ့နော်ပြီးတော့ဒီဟာသူကိုယ်တိုင်လည်းသုံးနေလို့ဟုတ်ကီရာကီရာရဲ့ရှမ်ပူလေးပါဒီပုံစံလေးပါဗျဒီပုံစံလေးပါကီရာကီရာရှမ်ပူကိုစားရတကယ်ပြပြစုံစုံရှင်းပြတတ်တယ်နောက်ဆိုရင်လို့သူ့ကိုငှားတော့မှလို့ကိုကဘေးကနေပြီးတော့ကိုကဘေးကနေပြီးတော့ TDMY ကွန်ဒီရှင်နာလေးပါအစမင်းရဲ့နာကိုမမြတ်တော့တဲ့အစီအစဉ်လေးပါအော်နက်တာနက်တာမမဆိုမစားမရှောင်ဘူးမစားတာပဲအမေတို့သူ့ဘာလို့အစားစားခြင်းစိတ်ကိုကရှော့ပေးတာမဟုတ်ဘာစားတာညသူလေးချစ်တဲ့နော်ရယ်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါဗျာနော်ကျွန်တော်တို့ဒီ live မှာဆိုရင်ဒစုံကို 28,000 နဲ့ပါဗျာ 28,000 နဲ့ပါအရန်တန်နဲ့ဗျာအရန်တန်အကိုကြီးအလန်းပေးထားတယ်လို့ပဲ non stop ကိုပြောတာအကိုကြီးဟုတ်ကဲ့ပါဗျာအော်ကျွန်တော်နောက် promotion လေးလည်းရှိပါတယ်၅ဘုံနဲ့အထက်တာဆိုရင်တဘူးကို 13,500 ပေးမယ်အပြင်ကိုကျွန်တော်တို့ငါဘူးဝယ်ရင်တဘူးလက်ဆောင်ပေးမှာပါပြီးရင် deliver free လဲပို့ပေးပါတယ်ခင်ဗျလောလောဆယ်တဲ့ခောက်ဆွဲစားခြင်းတွေပါဟုတ်ကဲ့ပါဆယ်ဘူးနဲ့အထက်ဆိုရင်တော့ 12,500 ပါနှစ်ဘူးလက်ဆောင်နှစ်ဘူးလဲလက်ဆောင်ပေးပါမယ်ပြီးရင် deliver free ပါခင်ဗျဟောအားပေးကြပါဦးเนาะဟုတ်ဟောကျွန်တော်တို့တော့စားလေရတယ်စားပါဂျပန်နီးပညာနဲ့ထုတ်ခေါဆွဲပြုတ်နေပြီတဲ့ဟုတ်ခေါဆွဲတူတူစားကြမယ်ဟုတ်ကဲ့ပါတူတူစားကြမယ်ဟုတ်ကဲ့ပါအေးဒီမှာစားရင်လည်းကိုဆိုင်နဲ့ယောက်ျားတိုင်းချစ်တဲ့အုံမှမြတ်တော်ကန်ကောင်းတာပါဩမသိငီကျေးဇူးများတင်ပါတယ်မကိုမိမကိုယူဆိုင်ပေးနေဇေယျကျွမ်းကျင်လာတော့ကိုဆိုင်နဲ့အဓိကကလေအကိုကသူအဲ့လိုပြောပြတဲ့ခါကျတော့ကွာမြတ်စွာနားရတယ်မနေရလို့ဆိုလို့ရှိရင်မြတ်စွာတွိုင်းလက်သွားမယ်ဆိုရင်အကိုသူဝင်ရောင်းပေးနေတဲ့ခါကျတော့မြတ်စွာနားရတယ်အဲ့လိုသဘင်းနေရှိတာပဲညအဲ့ကောင်းချော်ရင်ကွန်ဒီရှင်နာ3ဒီတစုံ3တကယ်အရန်ကောင်းအဲ့ကောင်းချော်ရင်ကွန်ဒီရှင်နာအဲ့ဟာပဲ3နာမြတ်စွာဒါပဲ3နေဒါပဲ3နေသူကောမန့်လေးဖတ်ပေးလိုက်ပါ။ဟုတ်ကဲ့ပါ။ဗစ်တိုးရီးယားပကန်းကိုတော့မှာဒီမိပကန်းရှိရဲ့မြေတနာမှာကိုဆိုင်ရှိရဲ့။ဟုတ်ပါရဲ့။ဟုတ်ပါရဲ့။ကိုဆိုင်နေရာလဲမြက်ကရှိရပဲတဲ့ဒါပေါ့။ဟုတ်လေဒါပေါ့။ဟုတ်။မမြက်အရင်လိုက်ဖတ်တယ်တဲ့ဟုတ်အေးစုကျေးဇူးပါရှင်။ဒါဒါကြည့်ပြီးတော့စားစင်လာပြီတဲ့ဟုတ်ကဲ့ပါကျေးဇူးများဓမ္မရယ်ကြော်ထနိုင်အရင်အားကြရတဲ့တွဲလီပါတဲ့ကျေးဇူးပါရှင်မြတ်တို့ကအဓိကတော့ပပပပနဲ့ပေါ့နော်နှစ်ယောက်ကစိတ်ချမ်းသာခြင်းနဲ့အဲဘာလို့လူဘွားဆိုတော့သတ်မှတ်ထားပြီးသားသူ့ရဲ့တန်တန်းတစ်ခုလေးပဲဆိုတော့အဲ့ဒီအတွင်းမှာအဲစိတ်ချမ်းသာခြင်းနဲ့ပြီးတော့ကိုယ်ကိုကြည့်ပြီးတော့မှစိတ်ချမ်းသာပဲဖြစ်ခြင်းနဲ့
ပြီးတော့ကိုယ့်ချစ်တဲ့သူတွေအတွက်ကိုအကျိုးရှိတာလေးလုပ်ပေးနိုင်တဲ့သူတွေပဲဖြစ်ချင်တယ်မမမြတ်အရင်ကငကားမင်းသမီးလေးတွေအချစ်ခဲ့ရတာတဲ့ယန္နာယန္နာယေဒနာတဲ့ကယေဒနာဟုတ်ကဲ့ပါကျေးဇူးများတင်ပါတယ်ရှင်သီရိနာမည်ခေါ်ပေးတယ်နော်သီရိနာမည်လေးခေါ်ပေးပါတယ်ရှင်အခုဒီဈေးနဲ့ဒီ live မှာဝယ်ထားနော်တကယ်အရန်တန်တယ်တစ်စုံလောက်လေးသုံးကြည့်လိုက်250မေးတောင်ပါတဆုံးမပုံမှန်ဆို3600ခု2800ပဲအားကြမခံခောက်ဆွဲစားရမယ်မြန်ညိုလေးတွေဟုတ်ကဲ့ပါမိုင်မိမအကိုကူညီတဲ့ယောက်ျားတိုင်းလေးစားတယ်တဲ့မတန်တာဟုတ်ကဲ့ပါရှင်ကြီးစင်းများရေးတင်ပါတယ်အခုက2800နဲ့ပေးတာနော်ပထမဦးဆုံးအယောက်30အဆုံ30တော့ကျတော့2500နဲ့ပေးတာချူချူချစ်တဲ့နှယောက်စလုံးနဲ့ဟုတ်ကျေးဇူးပါရှင်အခုကဒီ live တွင်မှာဆိုရင်တစ်စုံကို2800နဲ့ပါဗျာအဲ့လိုတဘူးပဲယူမယ်ဆိုရင် 14500 ပါပုံမှန်ဆိုရင်တဘူးကို 18000 လူတွေကလေတိလားလူတွေကလေပြောကြတယ်ကိုဆိုင်ကိုရတာကန်ကောင်းတယ်ကန်ကောင်းတယ်နဲ့ကိုဆိုင်မျိုးသူကိုရတာလည်းကန်ကောင်းပါတယ်နော်ကိုဆိုင်မျိုးသူရလဲကန်ကောင်းပါတယ်ဒီလောက်မီးရတိတက်လိမ့်ပါတယ်ကွယ်ဟုတ်ဘူးလားဟုတ်တယ်မှန်တယ်ဇွားတော့ဟုတ်တယ်လို့ကြောက်လို့ပြောနေရပုံစံမဟုတ်ပါဘူးဘာလို့ကြောက်ပါလဲနော်တဲဆုလွင်နာမည်ခေါ်ပြီးတယ်နော်ဖီဖီချင်းစားနေပူမာဆိုလို့ဒေါ်ညညစံတကယ်လည်းဖက်တော့ချစ်တော်နှစ်ယောက်တယ်ကျေးဇူးပါခရစ်ဆယ်ထွန်းကမြတ်သူနှစ်ယောက်ကြည့်ပြီးကိုကအပြော်ကြီးကူးဆက်နေတာဟုတ်မမတချို့အပြော်ကြီးကူးဆက်တယ်တချို့ကစားစင်စစ်တယ်တဘောဘောပေါ်လာဒီနှစ်ယောက်ကတွေ့ရင်စားနေအစားတက်လိုက်နှစ်ယောက်ကအစားတက်လိုက်မြတ်သူကတောက်လည်းမတောက်တတ်ဘူးအထပ်ပါတော့ဟိုထပ်ပါတော့ဆက်လိတ်အခုဆိုရင်ဆက်လိတ်တို့ကွန်းတို့အရက်တို့ဘီယာတို့ဝိုင်တို့ဘာတစ်ခုမှမတောက်ဘူးမြတ်သူလည်းအတူတူပဲမြတ်သူနှစ်ယောက်ကအဲ့လိုအစားသမားတွေနှစ်ယောက်ကချစ်ရပါတော့နွေကျေးဇူးပါဗျအဲ့တော့ဒီမှာပါနော်ခီရာဆိုတဲ့နာမည်လေးပါရှင်နှစ်ယောက်လုံးကန်ကောင်းကြတာပါတဲ့ဟုတ်ပါရဲ့ဒါလောက်ချစ်စရာကောင်းတဲ့ဇနီးလေးတဲ့နော်မိမယူရင်ညီလေးရသွားညီလေးညီကိုပြတ်သွားဟုတ်ဟုတ်တကယ်တန်တဲ့ promotion လေးနဲ့ပေးထားပါတယ်ရှင်။ဆုမျက်နှုတ်ချစ်လိုက်တာကျေးဇူးပါရှင်။နှစ်ယောက်လုံးကန်ကောင်းတယ်တဲ့။ဟုတ်ကဲ့ပါ။ကျေးဇူးများတင်ပါတယ်ရှင်။မင်းစပင်ကြီးကလေထောင်ငိုထောင်နေတာသိလား။စပင်ကြီးကလေမာဆန်လုံးကြီးအားစားလေအဲ့လိုလေမာကြစ်လာတယ်လို့ခံစားရတာ။မာကြစ်လာတယ်လို့ခံစားရတာ။အဲ့တော့ဒီမှာစပင်ကြီးကလေအဲဂျယ်ရီနဲ့လေသိလား။အဲ့လိုဂျယ်ရီနဲ့အဲ့လိုဖိဖိချရတယ်။စပင်ကြီးကအုံလေးလဲထူလာတယ်။ဒါတော့မင်းတို့ကနော်ဒါရမှာပဲဘွေရသုံးလုံးရှိတာမြင်တော့ဒီရှေ့ဒါလည်းရှေ့ရဘွေအဲ့တော့အဲ့ဘွေအတိုင်းကိုလမ်းကြောင်းကိုခွဲထားလိုက်တယ်ဒီနှလုံးမှာလည်းအမဘွေငွေချင်းကျွေးပါတယ်တငယ်ချင်းရေတငယ်ချင်းနွယ်နေလိုက်အဲ့ဒါရောမှာစပင်းတွေထူထဲနေရပဲအာမမကျူကျူမန်ကူမတွေ့လို့ပါမမရေမဖက်ပေးစရာလား Oh Isabella Angel အခုမှတွေ့ရညောလေးနော်တမင်းနေမယ်နော်ဟုတ်ပါဘူးအခုမှတွေ့ရကိုစစတော့ Isabella Angel ဆိုပြီးတော့မမခေါ်နေရလေခေါ်ရလေမမခေါ်ပါတယ်ဒီခူရာကိုကိုရဒီလိုက်မှာတစုံယူမယ်ဆိုရင်တော့2800ပါဗျ2800ပါနော်အပေးကြပါဦးနော်အပေးကြပါဦးရှင်ပသိန်းအပေးနေဟုတ်ကဲ့ပါရှင်ဒီညားတင်ပါတယ်အကယ်လို့လေကိုကလေမြို့နယ်အလိုက်လေးတွေမေးချင်တယ်ဆိုလို့ရှင်လဲပင်ထောက်ဗီတာ page လေးမှာမေးလို့ရပါတယ်ရှင်မိုင်းဆုံးခါပါအဲ့ဒါမှမြတ်တခါလေးလေဟုတ်ကဲ့အလူတွေလုတ်ပေးပါလေဗျာအလူတွေလုတ်ပါဟုတ်အလူကများများလုတ်တယ်မလုတ်မှတော့မပူနဲ့ဟန်ပြောရင်မြတ်တို့နှစ်ယောက်စလုံးရဲ့စိတ်ကမြတ်တို့ကငွေရှာမယ်ပြီးွားလို့ရှိရင်လှူမယ်ပြီးကိုဘေးနာလူတွေကိုထောက်ပံ့ပေးတော့မှာပေါ့နော်အဲ့လိုစိတ်ချမ်းသာကြတဲ့လူတွေပဲဖြစ်ချင်တယ်လှူဖို့တော့ကတော့တလားကိုတစ်ချိန်အ ਨੇ ဆုံးလှူမယ်လို့တွေးထားတဲ့ကြောင့်မြတ်တို့ကအဲ7လပိုင်း3ရက်နေ့မှာမြတ်တို့ကမင်္ဂလာဆောင်ခဲ့တာပေါ့နော်အဲ့တော့အဲ့တလားပြည့်ဘဘဘ3000လောက်ဆက်တင်3000လောက်ပိုင်းပါ3000လောက်ဆက်တင်3000တစုံကို2800ပါဗျတစုံကို2800ပါဟုတ်ဟာ
ဟာအဲ့အဲ့မှာဆိုတော့မျိုးဆိုတော့အဲ့ဒါကိုယ့်ရဲ့တလားပြည့်နှစ်လားပြည့်ဆိုပြီးတော့မှအဲ့လိုအမြဲတမ်းအလှူတွေလုပ်ခဲ့တာအခုဆိုရင်ဒါ၈လအထိပြီးသွားပြီဟုတ်ကဲ့ပါဗျာ၈လပြည့်အထိကိုမျိုးဆိုတော့အလှူတောက်လျှောက်လုပ်တယ်အဲ့တော့အလှူကွာတိလားအဲ့လိုထားပါလားပြည့်တိုင်းမှာကိုယ့်ရဲ့တလားပြည့်နှစ်လားပြည့်တိုင်းမှာလည်းအလှူတွေလုပ်တယ်လို့ဂျားထဲမှာလည်းအဲ့လိုကြုံရင်ကြုံလို့လုပ်တာဒီလားဆိုရင်လည်းမျိုးဆိုရှစ်မှာအကျုံတကားနဲ့ဒီမုတ်ဦးကိုလှူခဲ့တယ်အခုလည်းထပ်ပြီးတော့ဒီကထိန်ခင်းဖို့အတွက်ကိုသွားမှာပေါ့နော်အဲ့တော့အလှကတော့မလေးမလုံးပါမပူနဲ့လုံနေရရင်အလှလုံနေရရင်ပျော်တာနှစ်ယောက်ကကိုကိုရဲ့ချွေးနှဲစာအစစ်မှန်တဲ့အလှဟိုလှကတန်းရရင်ပျော်နေတာသူများစားတာကြည်ပြီးတော့လည်းအလှပျော်တာကိုလှမှာတစ်ခုလာစားရဆိုရင်လည်းသူများစားနေတာကိုကြည်ပြီးတော့ကိုဘိုက်တွေဝါအဲ့လိုဝေသုံးလုံးနဲ့ဆိုတော့ဈေးရောင်းကောင်းတာပေါ့နော်ကျေးဇူးပါရှင်ဟိုပါဘောဒဇမိုးလာပြည့်ကျော်တရက်နေမှာအဲနဂဗျူတောင်းမှာပေါ့နော်နဂဗျူဖရားနဂဗျူတောင်းမှာကျွန်တော်တို့ကထိန်တင်ငန်းနဲ့ဆရာတော်ကြီးဦးစီးပြီးတော့မှငကားထောင်ဆရာတော်ကြီးဦးစီးပြီးတော့မှကထိန်တင်ငန်းကပ်ပြီးတော့ကျွန်တော်တို့စတူဒီယိုကျွေးมาပါလာခဲ့ကြပါဗျခေါင်းလျှော့ရေကွန်ဒီရှင်နာရေမှမာကင်မြို့နိုင်ခေါင်းလျှော့ရေကွန်ဒီရှင်နာရေပုံမှန်ဆိုရင် 36,000 တစ်စုံမှသူကတဘူးကို 18,000တစုံကို 36,000 အခုမြတ်သူတို့ live ထဲမှာဆိုလို့ရှိရင် 28,000 ပဲတစုံကို 28,000 အဲ့လိုတပူးယူမှဆိုရင် 14,500 ပထမတော့ကမြတ်သူတို့အယောက် 30 အစုံ 30 ပထမဆုံးမှာတဲ့အစုံ 30 ကြတော့ 2,000 ဝင်းနေပြီးလိုက်တာခိုက်ကျင်ခါတယ်လိုက်ရောအဲ့ဒါပြောတယ်ခိုက်ကျင်ခါဒီကောပြင်းပြန်ပြီးอ่ะဟိုတတိယလည်းအဘာလဲမန်ထဲမှာကရင်လူတွေရေးကိုကဗမာလူကြီးဖက်ပြပြီးရင်သူကပြန်ပြောနေကိုမှမတက်တာအဲ့ဒါโอเคเจซุบาดอลลาร์บักกะจีอ่ะทีวีเจซุบาทีวีเยจนเราดีคิวอาร์คิวอาร์ขาวชอยีเยคอนดิชันเนอร์เยบาจนเราตะซงโก 28,000 มาครับตะซง 28,000 ไลฟ์อะด้วยมั้ยไลฟ์ด้วยมาบาอ่ะสควีนช็อตย้ายพี่รอเลยเมื่อตรุอะคูดีเดียวสควีนช็อตย้ายพี่ว่าละရှင်เยอะมาเพจมาตั๋วพี่ก็ปุ๊บไปท่าละอยู่มั้ยห่าเลยสายดาอาเมียลุไม่เปลี่ยนเกอุส่วนเรามาเว้ยดาไลฟ์กูจีบีลาดาเพ็ดแต่ด้วยจ้ามะ 28,000 ยะตุ้ยอ่ะหมูยินซี้อ่ะตะบู้ได้ถึง 18,000 ชื่อเลยเปียนะบู้ส่งถึง 36,000 อะคู่ดีไลน์มาส่วน 28,000 เนี่ยไปมาเปีย 8,000 นี้มาတော့งัวဖြစ်เลยเปีย 8,000 นี้มาတော့ย่อတော့บ่เนาะซี้อ่ะดีไลน์ตรึงเนี่ยมาวอยู่อัปเดตจ้ะบ่เปียอสาตะไลน์บัวดูเลยบ่ะโอเคอ่ะยังไลน์ไปแล้วตัวจ้ามีไอ้สึกเกลือปุจ่ายเด้ยูมาไหนโหเจซุบ่ะ30จ่อวายู่30อ่ะตลอดปี่วายู่30มาน้องอ่ะเรา2,000ဝင်းเนี่ยไปတော့ပါ30น้องอ่ะจ้ะปี่วาไปอะคูอ่ะ28,000เลยย่ามา28,000ไม่ย่าတော့มั้ยอืมแต่28,000น้องตัดมาเลย3,000นี่ไปปูวามาอืมตะเกเร่3,000เนี่ย6,000ကျွန်တော်ပြီးတော့5ခုနဲ့အထက်ဆိုရင်တဘူးကို13,500ပေးမယ်အပြင်တဘူးလက်ဆောင်ပေးပါမယ်5ခုနဲ့အထက်ဆိုရင်ပြီးရင်ကျွန်တော်တို့ deliver free ပါဗျ။အော်ခိုက်တင်ပါစားရမယ်။ပြီးတော့ကျွန်တော်10ခုနဲ့အထက်ဆိုရင်တော့တဘူးကို13,500ပေးတဲ့အပြင်2ခုလက်ဆောင်ပေးပါမယ်။ပြီးတဲ့အခါကျရင်ကျွန်တော်တို့ deliver free လေးပေးရပါတယ်ခင်ဗျာ။ပြရဲကောင်းချီးများစွာရရှိပါစေတဲ့ကျေးဇူးတင်တော့ငါဟုတ်ကဲ့မြတ်သူနဲ့ကိုကြီးအပြင်မှာတွေ့ဖို့ချင်တယ်တဲ့မြတ်သူတို့နေပြီးတော့သွားမယ်နော်နေပြီးတော့မှာတွေ့ချမယ်ရှင်ဆွဲတီးလေးတွေဟုတ်အဆောင်မြတ်သူတို့ပါဗျာအဆောင်လေးတွေအဆောင်လေးတွေကိုရွှေချုပ်လေးနဲ့ထည့်ထားရွှေချုပ်လေးနဲ့ထည့်ထားတာပါအဆောင်လေးတွေပါဒီလိုရွှေချုပ်လေးတွေလိုချင်ပြောနော်ကိုကြီးကကြာတော့ဟိုဟာပေါ့ရွှေကိုတိတ်ရွှေကိုဟာမဖြစ်တော့ပလက်တီနမ်နဲ့မှုတ်ပြီးတော့ဟုတ်ဗျာအဲ့လိုမျိုးလေးပါငါတော့အင်းကြီးစံလို့တယ်ညများမများမဟုတ်ဘူးညီကောင်နဲ့ရဒါအကိုကြီးဒါညီလေးခင်တန်တာမူတဲ့ဘိုက်တောင်စားလာပြီတဲ့ဟုတ်ပါဗျာစားဖက်စားဖက်စားလိုက်တကယ်လို့မအိမ်မှာလက်ဖက်အစင်းနေမရှိရင်လေခမင်းတော့စားခမင်းတော့စားတဲ့ထမင်းတပုံတုံးကြီးလေးပြပြပေးလားအဖန်ရင်ကြိုက်တယ်ဟုတ်ကဲ့ဗျာကျွန်တော်ကအရင်ရင်းချမ်းပဲတောက်တယ်ရင်ရင်းချမ်းအထမင်းစားလေးရင်ရင်းချမ်းပဲငါအဲ့လိုမျိုးရင်ရင်းချမ်းတော့အရင်ကြိုက်တာအဲ့လိုမျိုးကဲကောင်းတာတစ်ခုကအကိုကဆက်လေးကွန်းအရက်ဘီးယားဝိုင်းထန်းရီဘာညာတာအဲ့လိုတစ်ခုမှသူမတောက်တတ်ဘူးအဲ့သူကအဲ့လိုအစားဆိုလို့ရှိရင်လည်းသူအစားဆိုရင်ကောင်းကောင်းစားရတယ်ပြီးတော့အပြင်စားထက်ကိုသူကအိမ်စားပိုကြိုက်တယ်အိမ်မှာချက်စားရတော့သူကပိုကြိုက်တယ်အဲ့တော့နှစ်ယောက်စလုံးက
အိမ်ရန်ကတ်တာအလုံးမရှိရင်မထွက်ဘူးအလုံးမရှိရင်မထွက်ဘူးအလုံးရှိရင်သွားတယ်အလုံးမရှိရင်မထွက်ဘူးအဲတခါတလေကျရင်တော့မြို့သူကတော့အိမ်မှာနေခဲ့တယ်အကူကတော့သူရုံကိစ္စသူသွားတာပေါ့နော်မြို့သူကတော့အိမ်မှာနေခဲ့တယ်အဲ့ကြောင့်အိပ်ပြီးတော့တနေကုန်ဆိုတနေကုန်အိပ်ပြီးနေခဲ့တာအဲ့လိုမိမယူလာတယ်ညီတယောက်စိတ်ရတယ်ဘလောက်အားကိုးရလဲဒီမှာလေညီကဘလားနဲ့ဘလားနဲ့အော် live လေးပြီးရင်လည်းလမ်းရှာဖြစ်ခဏလောက်တည်းရှာပြန်မြို့သူအစာလေးစီဘိုက်ခောက်လည်းမထွက်အော်ဟုတ်ကဲ့ဟုတ်ဟုတ်ဟုတ်ကဲ့ပါရှင်မထွက်ဘူးဘိုက်ခောက်ကလုံးဝထိန်းထားတယ်ကျွန်တော်တို့ဒီခီရာခီရာရှမ်ပူလေးရယ်ဒီခီရာခီရာကွန်ဒီရှင်နာလေးရယ်အားပေးကြပါဦးဗျာဒီခီရာခီရာရှမ်ပူလေးရယ်ကွန်ဒီရှင်နာကွန်ဒီရှင်နာလေးရယ်စားပလိုက်အပြင်မှာဆိုရင်တဘူးကို1000နဲ့8000ပါဗျအခုဒီ line အတွင်းမှာနှစ်ဘူးပေါင်းမှညဘူးပေါင်းမှကျွန်တော်တို့ live အတွင်းမှာညဘူးပေါင်းမှ1800ပါဗျာ1800ပါဗျာ1800ပါเนาะရန်ကိုတန်ပါတယ်ဗျအရန်ကိုတန်ပါတယ်ဗျပြီးတော့ကျွန်တော်တို့ကဒီ product လေးကဂျပန်နိုင်ငံကနေပြီးတော့တိုင်းရတင်သွင်းတဲ့ product လေးဖြစ်ပါတယ်ဂျပန် formula နဲ့ဂျပန် formula နဲ့ပါဂျပန်နီးပြည်နာနဲ့ထုတ်လုပ်ထားပြီးတော့မြန်မာနိုင်ငံမှာတခွဲတူတည်တနာမှာကျွန်တော်ထောက်ခံချက်ရပြီးသားတွေပါဗျထောက်ခံချက်ရပြီးသားတွေပါတွေ့ပြီတဲ့ခင်ဘူးကောဟုတ်ကဲ့ပါဗျဟုတ်ကဲ့ပါဗျပြီးတော့ကျွန်တော်တို့နောက် promotion လေးကထက်ရှိတာ9ဘူးနဲ့အထက်ဆိုရင်တဘူးကို13500ပါဗျ။အဲ13500ရမယ့်အပြင်မှာတဘူးလက်ဆောင်ရအောင်မယ်။ပြီးသွားတဲ့ခါကျရင်ကျွန်တော်တို့ deliver free ပို့ပေးပါမှာဗျ။10ဘူးဆိုရင်သူ့ထက်ပို့ပြီးတော့တန်သွားပါပြီ။10ဘူးဆိုရင်တဘူးကို12500ပါ။ပြီးရင်2ဘူးလက်ဆောင်ရပါမယ်2ဘူး။ပြီးသွားတဲ့ခါ deliver free ရပါမယ်ဗျ။အရန်လည်းကောင်းပါလေဗျအရန်သုံးလို့မယ်အရန်လို့ကောင်းပါလေခင်ဗျာခမမမကြီးရဲ့ဆေးရုံမှာဆုံးခဲ့ပြီမဲ့ထက်ထက်ဆုံးခြင်းမှသေးတယ်တဲ့ဟုတ်ကဲ့ပါညီမတို့ဟုတ်ကဲ့ပါရှင်တွေ့ရင်ခေါ်ကြပါမြင်းတို့လေချုပ်ဆိုရင်ပြောရတွေ့လိုက်တယ်ပေါ့နော်အာနာလို့မခေါ်ရဲလို့ဆိုအဲ့လိုမလုပ်ပါနဲ့တယောက်နဲ့တယောက်တွေ့ဖို့ဆိုတာတစ်ခါကြမလွယ်ဘူးလေနော်မလွယ်တဲ့ခါကျတွေ့ရဲ့အချိန်မှာခေါ်ပါပြောပါနှုတ်ဆက်ပါရှင်ตาเนตะมีรู้เลยอัศจรรย์ๆอ่ะอามินเสร็จชั้นตาจ๋าပါซิเด้โอเคไปเลยสุเนี่ยไปได้เลยครับไปเลยสุเนี่ยไปได้สิครับถ้าเราละผักกะเลบาตะบินชีรายังติดตาตะบินชีราก็โพซุบะเสร็จติดตาแล้วตัวตะบินน่ะจี้ๆไล่တော့แล้วตัวนี้ดารางวนนี้ตัวเนี้ยโหลสั่นลงจี้หมดเนาะสั่นหน่วยไอ้สั่นหน่วยออกมาดิมาดิโหลทุเต้ไปแล้วถั่วเนี่ยตะบินก็เลยไอ้ตะบินอึดดิเลยปอกเลยอายไปติดล่ะแล้วตัวนี้อีนเนาะตะบินโหดิแบบเบ้กวยคว่ยอ่ะดิเอ้ยมาลาเตะมันกูเด้ฮ้อนี่น่าสวยซะเป็นนี่เปียงโหยတို့လေအခုပင်ထောက်ထားတဲ့ဟိုပါဗောเนาะ page လေးမှာပြောပေးပါဗျာเนาะပင်ထောက်ထားတဲ့ page လေးမှာပြောပေးပါဟုတ်ပါခေါင်းဆွဲဆိုင်ရင်းနေတယ်ကြော်ညာကြည့်နေရတယ်လို့ပဲမြတ်သူရေးတယ်ကိုစားအတန်သွင်းသားတယ်လို့ပဲဟုတ်တယ်လို့အဲ့ဒါမလေးရကြရကြအောက်ကိုရခါကြတော့ကိုအေးစီစီစားလို့ရနေပြီအဲ့လိုဖြစ်နေဟုတ်ကဲ့ပါခုခုอืมလာရောအလေအမြင်အကြက်ချင်းရဲ့အတွဲလေးဘာသာမတူဘူးမဲ့အမကိုကိုွယ်ချင်းနဲ့ဘာသာလွတ်လပ်စွာကိုကိုွယ်ခွင့်ပေးလို့ကိုလေးစားရတယ်။ဟုတ်ကဲ့ပါဗျာဟုတ်ကဲ့ပါဗျာ။ကိုကိုွယ်ယုံကြည်မှုဆိုတာသွားပြီးတော့မှသွားပြီးတော့မှအလိုပိတ်ပင်လားစီလို့မရအောင်လေ။ကိုရဲ့စိတ်အတွင်းတံတန်းဖြစ်လာဆိုတော့တောင်တစ်ယောက်လေးစားဖို့ပဲလိုတာ။တွေ့ရင်မဟုတ်ွယ်ကျွေးမှာပေါ့။မဟုတ်ွယ်ကျွေးပါမယ်ဗျာ။ဟိုကျွေးပါမယ်ဗျာ။မကျွေးမှာပေါ့။ကိုတနေ့တော့ကိုတနေ့တော့မဟုတ်သွားစားရတယ်။သွားစားရင်လည်းအမကမလေးအေးတောက်နေတွေ့အဲကိုကိုဖန်လဲဆိုလဲဆိုအေးဝယ်တိုက်လိုက်တယ်ဟုတ်တန့်စင်မောဟိုဘောကျွန်တော်ဒီလိုက်ခဲမှာရှမ်ပူရယ်ကွန်ဒီရှင်နာရယ်တစုံကို1800နဲ့ပေးပါမယ်ဗျမူရင်းဆေးလေးတွေကတဘူးကိုကျွန်တော်1800ပါဗျဒီလိုက်တွဲမှာဝယ်မယ်ဆိုရင်တော့တစုံကို1800နဲ့ရမှာပါဗျအရန်တန်နေပြီးရင်ကျွန်တော်တို့ဒါကဂျပန်ကနေပြီးတော့နည်းပညာနဲ့ထုတ်လုပ်ထားတာပါဗျဂျပန်နည်းပညာနဲ့ပါဗျခေါက်ဆွနာမည်တော့မသိဘူးဒါပေမဲ့ဒါစားလို့ကောင်းတယ်ဆိုပြီးတော့အေးရသားပဲတော့ဝယ်ပေးနေရဆိုတော့လေမေရှင်းမို့ဘိုက်စားနေတယ်ဆိုတော့စားတော့စားပြလိုက်နော်စားတော့မစားတော့မီးလုံးဝအဲ့လိုကိုလူတွေကဘိုက်စားတယ်လို့ပြောပြီးတော့ကိုကစားနေရဆိုတော့ဒီခေါက်ဆွဲလုံးဝမစားတော့ဟုတ်လားဟာပြီမစားတော့မစားတော့နဲ့မစားနဲ့ဟုတ်ပြီဟုတ်ပြီဟာပြီလုံးဝမစားတော့ဖြစ်စရာကောင်းလိုက်တာအမတို့ရဲ့အိဒွာလာမေးအိဒွာလာမေးညီမလေးဟုတ်ဟောတသားဖုံးမြက်အကောက်အဲ့ဒါကိုဝင်ရင်ပြီးတော့အောက်မြေတက်သွားပြီ။ကျေးဇူးပါနော်။ဟုတ်။တကယ်ပြောတာပါဒါပြီးလုံးဝမစားတော့ပါဘူး။ခောက်ဆွဲလို့ပြောတာပါ။
ิสุยังซาปะเลยกอมีนะมาဟုတ်တယ်လို့ကုံမီစမတော့မစားတော့ဘူးလေမိုင်ထပ်ပြီးတော့လေနော်ကုံမီစမတော့ထပ်ပြီးမစားတော့ကျတူခဏလေးရရမင်းသွားထားကြအောင်လမ်းလေးချောက်ဖြစ်အောင်လေစောစောပြောထားရလေမင်းရစ်တယ်လို့ရလမ်းလေးချောက်ပေးဆိုလို့ခုံလေးသွားထားပေးတော့ဟုတ်ကျွန်တော်တို့ဒီနေ့ဇောင်းတဲ့ product လေးကဒီ QR QR ဒီ shampoo ရဲ့ QR QR conditioner ရဲ့ပါဗျာဒီ QR QR shampoo နဲ့ conditioner ကကျွန်တော်တို့โอ้ฮาร์เวคอนดิชั่นเนอร์อยู่เนาะเอาลงท่าราก็เรารู้ตบาวะนี่ภิยยัดฉีดได้ติอูติพุอายุดีเนี่ยป้องเสร็จภิยเอาลงท่าได้ฮาร์เวแชมพูนี้ဖြစ်ပါတယ်ครับเนี่ยตูเนี่ยกูซ้ายอ่ะดิบาเลยจม้าอเมอัจฉิตรีว่ะโอเคครับครับเจื้อติมาครับโอเคเจื้อป่ะရှင်ครับลงมาข้าวซ้ําซ่าတော့ပါဘူးเนาะข้าวซ้ําซ่าတော့ပါဘူးရှင်เออเรารู้ตะแกโหเซฟเวินเนี่ยอเปนนี่เนี่ยโหทุบลงท่าราဖြစ်ได้ขาจ้ะแล้วอุ๊ยเปียโหตั้งเส้นซีภิยสเปนโหဟိုအဖြစ်ပြီးတယ်ပေါ့နော်ပြီးတဲ့အခါကျရင်ကျွန်တော်တို့ဒီကောင်ကဂျပန်နိုင်ငံကနေပြီးတော့မှဂျပန်နည်းပညာနဲ့ထုတ်လုပ်ထားပြီးတော့မှမြန်မာနိုင်ငံကဟိုသုတေသနမှာဟိုကျွန်တော်တို့တခွဲသုတေသနဌာနမှာကျွန်တော်ထောက်ခံချက်ရရှိပြီးသားပါဗျတကယ်ကိုအရန်လဲသုံးလို့ကောင်းပါတယ်ဗျာတကယ်ဂျပန်နည်းပညာနဲ့ကိုထုတ်လုပ်ထားပြီးဂျပန်နိုင်ငံကနေပြီးတော့တရက်တင်သွင်းထားတဲ့ပစ္စည်းလေးတွေပါဗျအဲထုတ်ပိုးမှုလေးရတော့ဗမာပြည်မှာထုတ်ပိုးတာပါဗမာပြည်ရဲ့ FC ဟိုကပေါ့ကျွန်တော်ထောက်ငင်ချက်တွေရရှိပြီးသားပါဗျာ FC ရပြီးသားပါဗျာဟုတ်ကျွန်တော်တို့ဒီတစုံကိုပေါ့နော်ရဲတောက်သွားဟိုကျွန်တော်တို့မူရင်းဈေးလေးရတဘူးကိုမူ 18,000 ဗျာအဲအခုကျွန်တော်တို့ဒီ live ထဲမှာတစုံကိုမှ 28,000 တဲ့နဲ့ပေးมาပါဗျာအရန်ကိုတန်ပါတယ်ဗျာဒီအပြင်ကျွန်တော်တို့မဟာဘူးနဲ့အထက်ဆိုရင်တဘူးကို 13,500 တဘူးလက်ဆောင်ရပါမယ်မဟာဘူးနဲ့အထက်ဆိုရင်ပြီးရင် deliver free ပါဗျာ7ဘူးနဲ့အထက်ဆိုရင်ကျွန်တော်တို့တဘူးကို 12,500 ပါပြီးရင်2ဘူးလက်ဆောင်ရပါမယ်ဗျာပြီးတဲ့အခါကျရင်ကျွန်တော်တို့ deliver free ပါโอเคပါဗျာကိုကြီးကခီရာခီရာရဲ့ brand ambassador ပါရှင်โอเคပါဗျာ brand ambassador ပါရှင်ကျမတို့ဘီယန်ကိုကူညီပေးတဲ့ကူညီပေးတဲ့ကောင်မလေးပါไลน์มาก้าวเนี่ยอสางั้นไม่รู้หาเลยปี้ทอดพี่เตยจ้ะโอเคป่ะจิซูมายติมาเลยရှင်โอเคนักงานนี่ก็เปลี่ยนซูไล่อ่ะใส่ซะป่ะข้าวซวยลงมาไม่ซ่ารอดป่ะบุละผัดไปซ่าละผัดไปซ่ามาแล้วละผัดไปซ่ามาแล้วแม่ตัวนี้ตะช่อขึ้นน่ะแม่ตัวไม่ซ่าอูรู้จ้ะแม่ต้องตะอาซ่าเลยแม่ตัวอสาตะอาซ่าเลยตะอาซ่าเลยทําไอ้ซ่าเนี่ยจ๋าเนี่ยโหอ่ะเวทกูตัดไหนตะหลอกเวททิ้งเนี่ยอ่ะมะเนี่ยหลุบ่ဝိတ်ထိန်းနဲ့အနေနဲ့ညာသုံးနိုင်မှာခောက်ဆွဲပြီးပိုင်စားတာပေါ့အဲ့လိုမျိုးဟာအမေရတဲ့မြတ်တို့ live ဆိုရင်နေမကောင်းလဲအဲ့ရတွေကနေလှဲပြီးကြည်နေကြအခုကနေကောင်းတော့အမေတပြုံးပြုံးနဲ့ကြည်နေတာဟုတ်ကဲ့ပါရှင်ကျေးဇူးများရေးတင်ပါတယ်မမေကိုလည်းပြောပြပါအောင်နော်မြတ်တို့ရောအခုကတကယ်ကျေးဇူးတင်ပါတယ်နော်ပြောပြပါအောင်ရှင်အတူတူပဲအစားတက် line တူတူပဲတူတူပဲအစားတက် line လေးတွေပါအစားတက် line လေးပါရှင်ဒီမှာပါခီရာခီရာလေးတွေခီရာခီရာလေးတွေပါတစုံလောက်လေးပဲတုံးကြည့်တစုံလောက်လေးပဲတုံးကြည့်တကယ်အရင်ကောင်းတယ်ကြီးနေနေကိုစိတ်ချမ်းသာတယ်အားကြရဲ့ဗျာကျော်စင်ဦးဟုတ်ကဲ့ပါကျေးဇူးပါရှင်ကျေးဇူးများတင်ပါတယ်ဦးလေးရတားနဲ့သမီးတို့ကြီးကစိတ်ချမ်းသာတယ်ကိုကျမ်းမစိတ်ချမ်းသာလို့ရဆန္ဒအားလုံးပြေပါကြပါစီတယ်ပြည့်စုံနေပြပါစီရှင်ချစ်ကျင်နာမှုအပြည့်ဝပေးတဲ့ခင်မုန်းကောင်ပတ်ဆိုင်တာအရင်ကန်ကောင်းသူပါအရင်သချုပ်အရင်တော့ကြာမြင့်စုံလဲလေးပါအေဂရီမင်းမြဟုတ်ကျေးဇူးများရတယ်မဟဲ့မြို့တို့လဲလေမြို့တို့ချစ်ပြီးတော့မှအပိနေချာတဲ့သူတွေစိတ်တိုင်းကြပါတော့เนาะတတ်နိုင်တယ်တော့တက်တက်ခွတ်ခွတ်လဲနေပါတယ်အဲတရားနဲ့တရားလဲနားလဲမူလေးထားပါတယ်နောက်တော့လေးစားသမှုပေါ့လေးစားသမှုလဲထားပါတယ်ရှင်ဒါဆိုအဓိကလေအင်တာဗျူးတွေမှာကြောက်ကစားဖြစ်တာကမြို့တို့အထင်တရားနဲ့တရားမလေးစားလို့ဖြစ်တာမလေးစားလို့အာငါရောက်ကြဖြစ်သွားပြီငါမိန်းမဖြစ်သွားပြီဆိုပြီးတော့တခုခုပစ္စည်းယူခြင်းလဲဆိုလို့ရှင်လဲကိုကိုအပိုင်လို့သဘောထားပလိုက်ပြီးတော့မလေးစားတဲ့အတွက်ကြောင့်မလို့ကြာလာတော့အလိုကရောက်ကစားဖြစ်ကြလို့မင်းတို့ကထင်တယ်အဲ့အတွက်ကြောင့်မလို့အခုဆိုဘာပဲသုံးဘာပဲဆိုတာဖြစ်တခုဆိုပြောတယ်ခွင့်တောင်းတယ်အကိုကိုကိုမမိန်ဒါလေးသုံးချင်လို့ကိုကိုမမိန်ဒါလေးယူချင်လို့ကိုကိုဘာလေးလုပ်ချင်လို့ဆိုအဲ့အဲ့လိုပဲအကိုဆိုလဲမင်းသူဒါလေးယူမယ်နော်ဒါလေးသွားမယ်နော်အဲ့အဲ့လိုမျိုးအဲ့လိုတယောက်နဲ့တယောက်အဲ့လိုလေးစားတဲ့ခါကျတော့အခုအစဉ်ပြေတယ်လို့ထင်တာပေါ့နော်อ๋อมะม่าซะเนี่ยเนี่ยมันก้าวล่ะมะน้าบาม่าเนาะน้าเนาะมะเนาะน้าบาရှင်กุยกุยอะตาปุผุเนี่ยกวยกุยน่ะแก่อ่ะแหละดิมันชิวกุยอะตาปุผุเนี่ย
မိုင်ချစ်တဲ့အမြဲချစ်နေမယ်မမလို့ဆိုနေလေးတယ်ကျေနပ်ရပါတယ်တဲ့ဟုတ်ကျေစုပါကျေနပ်များတယ်ပါတယ်ပိန်စင်းရုံနဲ့ချက်ချင်းဝင်လိုက်မဲ့သူသူရေပါဝိတ်တယ်ကဲအဲ့တော့အဲ့ဒီဟာတွေကနောက်ကျရင်ပြောပြအောင်ပဲအမှန်တော့လေအဲ့ဒါအရှိမှလည်းလွင့်ပေးခဲ့တယ်တွားတွားကြီးကြီးလိုက်ဟုတ်ကဲ့ပါရှင်နဲ့ခေကမေမေကပြောနေပြီတဲ့မြတ်တော်မှန်လေးဖတ်ပေးလေကျေစုတင်ပါတယ်အမေတော်မှန်လေးဖတ်ပေးလို့ဟုတ်ကဲ့ပါရှင်ကျေစုတင်ပါတယ်ကျေစုတင်ပါတယ်နော်အန်ဒီဟုတ်ကျေစုများကြီးတင်ပါတယ်ရှင်တတိကျေစုတင်ပါတယ်နော်ကိုကတော့စားပြီးသွားတယ်လေစားပြီးသွားတယ်ဆိုတော့နှာခမ်းနေပိုင်းတော့ကောက်ဆူပလိုက်ပြီစားပြီးတော့မှဟောတီဗီကလေအမြဲတည်းလိုလေးပဲမြင်စင်တယ်ဟုတ်ကဲ့ပါတီဗီရေးတယ်ရာသက်သက်ပြောရှင်ပါသေးတယ်တီဗီဟုတ်ကဲ့ပေးရဆုနေပြပါလေပေးရဆုနေပြပါလေရှင်ဟုတ်နော်တီဗီပြောတဲ့အတိုင်းလည်းဖြစ်အောင်လို့သမီးတို့ကြိုးစားပြီးတော့နေမှာပါတီဗီအခုမှကြည့်မိတယ်အားကြအောင်တော့ဒွန်းလေးတီတာကျေစုပါရှင်တော့ဖန်လေးဖြစ်နေပြီးမှစိန်တုံးလေးနဲ့ဟုတ်ကဲ့ပါပြီးမှစိန်တုံးလေးနဲ့ကျေးဇူးအများကြီးတင်ပါတယ်ရှင်မမမြတ်သူတို့အတွဲမမမြတ်သူတို့အမြဲအားကြရဖူဖူကျေးဇူးပါကျေးဇူးအများကြီးတင်ပါတယ်အဲ့တော့လေအခုဒါ live အတွင်းမှာပဲရမှာဆိုတော့ live အတွင်းမှာလေရတော့ညဝယ်ပါပုံမှန်3,600ကိုခု2,800ပထမဝယ်အရောက်30ရာပို့ပြီးတော့တန်သွားတယ်2,500ဒါပေမဲ့2,500နဲ့အခုဒီ2,800နဲ့ဆိုတော့3,000ပဲပို့များတာသူရဲ့မူရင်းစေးတိုင်းဆိုလို့ရှင်3,600အမြဲပျော်ရွှင်နေတဲ့အတွဲလေးတဲ့နှင်းဥမအဲတဏ္ဍာရာပျော်အောင်နေတာအဲစိတ်ညစ်စရာမရှိတာမဟုတ်ဘူးအဲဒုက္ခတွေမရှိတာမဟုတ်ဘူးမြတ်တို့လည်းလူသားတွေကလူသားတွေဖြစ်တဲ့အတွက်ကြောင့်လူဆိုတာဘယ်တော့မှပြည့်ပြည့်စုံမှုမရှိဘူးကိုယ့်တက်အစဉ်ပြေကိုယ့်တက်ဘလောက်ချမ်းသာနေပါစေပူပန်မှုဆိုတာလူတိုင်းမှာရှိတယ်မတူညီဘူးပေါ့နော်ဟာပါတော့တချို့ကျမ်းမာရေးကောင်းနေပေမဲ့ငွေကြေးအဆင်မပြေဘူးတချို့အလုတ်ကအဆင်ပြေနေပေမဲ့အိမ်တော်ရေးအဆင်မပြေအဲ့လိုဘောင်းဆောင်ရှိတယ်လူတိုင်းမှာအခုဘောင်းဆောင်ရှိတယ်တနေ့တယောက်သာပုံစံမတူတာအဲ့လိုဆိုတော့မြတ်တို့မှလည်းအဲစိတ်ပင်ပန်းမှုတွေရှိတယ်အဲတာဝန်ယူထားရတဲ့အရာတွေရှိတယ်အမြဲတမ်းလဆင်ထောက်ပံ့နေရတဲ့အရာတွေရှိတယ်အများကြီးပဲအများကြီးပဲဒါပေမဲ့တက်နိုင်သလောက်စိတ်ချမ်းသာအောင်နေတာပျော်အောင်နေတာဂျန်နေလည်းဖြစ်တယ်မဖြစ်ဘူးမထင်တော့ဖြစ်တယ်ဂျန်လည်းအဲ့လိုတစ်ခါလေကတော့ကစားဖြစ်တယ်အဲ့ဒါဖြစ်ပြီးသားရင်လေကုကုဆိုရဲအဲ့လိုကွာတာကြော်တခါတလေမှာပါအဲ့လိုကကုကုပြောစီပြောကုကုမမင်းတော့မမအဲ့ရောမမင်းကခွေးစိတ်ပေါက်သွားလို့ပါဘာလို့လဲနွေဦးမေနာမည်ခေါ်ပြရနော်နွေဦးမေနော်အာအမြဲအာနေရောက်ကအဲ့လိုရန်ဖြစ်လိုက်ပြန်ချစ်လိုက်ပို့ပေါ့နော်ဒီလိုပါပဲအိမ်တော်ကြီးဆိုတာလေနော်အမြဲတမ်းဒီလိုတန်တန်ကြီးဆိုလို့ရှိရင်ပြင်းစရာကောင်းတော့နေမြင်တက်ကြနေနေပြန်နေချစ်လိုက်ပါလူကြီးဆိုတော့နည်းနည်းဆူရတာပေါ့နော်ကလေးကိုဆူတော့ဆူတော့ကလေးကစိတ်ကောက်သွားတာပေါ့နော်အဲ့ဒါအမြဲပြောတယ်အဲ့ဒီအချိန်ကာလဆိုင်စိတ်စိတ်ပတ်သွားလို့နေရာလုံးချစ်တယ်နော်ဟုတ်ကဲ့ပါရှင်ကျေးဇူးများကြီးတင်ပါတယ်ရှင်အန်ဒီဝင်းအဲ့ဒီစီလီချစ်ဖို့ကောင်းတယ်ဟုတ်ကဲ့ပါရှင်ကျေးဇူးများကြီးတင်ပါတယ်အဲ့တော့ live ကလေးကလေပြတော်လေး live ကအရန်မင်းတို့ကြားလို့ကြားနေပြီเนาะပြောနေရင်ねပြောနေနေဆိုတော့ဒါပေမဲ့ခဏထပ်လွှင့်ပေးပြောလို့ရှင်တော့နားမယ်နားမယ်အဲ့တော့အဲ့ဒီ color လေးတွေမှာဒါလေးကိုရောင်းပေးပါမယ်ရှင်ကို့လူတွေလေ2,800နဲ့တစ်စုံ2,800နဲ့စမ်းသုံးကြည့်ကြည့်လိုက်အစိုးရတို့နဲ့တုံးနေလို့ရှင်ထပ်ထပ်မှာကြိုက်လို့မင်းတို့ကိုယ်တိုင်လည်းဒါပဲတုံးတာမင်းတို့နဲ့ကိုယ်ဆိုင်စိတ်ချမ်းသာအောင်နေတဲ့အေးချမ်းမာတယ်တဲ့ဟုတ်တယ်အမှန်တော့နေရမှာလေအရှုပ်ထဲမှာရှင်းအောင်နေအပူထဲမှာအေးအောင်နေအပေါင်ထဲမှာလင်းအောင်နေပေါ့เนาะဒါကတော့ကျားတို့ဖျားကြီးဟောတဲ့အတိုင်းပဲလူဘွားဆိုတာရောက်လာဆိုတော့ဒါအရှုပ်ထုတ်တယ်ရောက်လာအဲ့တော့ကတက်နိုင်တယ်လားရှင်းအောင်နေရတာပေါ့နော်နေရကယုတ်ကလေးနည်းနည်းစင်နေတော့တဲ့ညီကိုပါဆိုရင်မှယုတ်ကစင်တာပေါ့ညီကိုလေးနည်းနည်းရောက်ရင်ကိုတော်မို့ကြည်ကစားမယ်နော်လာစားမယ်နော်လာစားမယ်လာစားပါမယ်ရှင်ဒီကမန္တလေးရောက်ရင်လိုက်ညွန့်ပေးမယ်နော်ဟုတ်တော့တော့မင်းတို့နေမကောင်းတော့လေနေမကောင်းတာရဲ့အလုပ်တွေလေးအလုပ်တွေနဲ့ဆိုတော့ဘာမှမလွန်ဖြစ်ဘူးအညာကြီးတော့ဆယ်ခွေးဟုတ်ပါညာဆယ်ခွေးမှာစီကံအသေးအံပြေးရဘယ်လိုရန်ဖြစ်ပြီးတော့လဲပို့ပို့ချစ်တာပဲအဲတော့မြင့်မြင့်မေးအဲမေရမတ်ထားတာမြတ်ဆိုပြရန်ဖြစ်ပြီးတော့လဲပို့ပို့ချစ်တာပဲချစ်ရအသေးနှစ်ရတဲ့ခရစ်စတယ်ချွန်ကျေးဇူးပါရှင်အဲ့တော့သူတို့ကိုပိုင်အဲပထမတော့ကတော့အဲ့လိုစဉ်းစားထားတဲ့ဟာလေးလေးရှေ့ပါတော့အဲ့လိုကိုပိုင်နှစ်ယောက်လှည့်တဲ့အခါလေးကြိုင်လေအပေးပါအောင်ရှင်ကျေးဇူးများတင်ပါမကြမီလာမီပါရှင်စင်မမဝေးခြင်းနဲ့မဝေးနိုင်ဘူးတဲ့ဩရတယ်အဲ့လိုဟိုအပေးညာနေတယ်ရောတကယ်ကျေးဇူးတင်တယ်ပြီးတော့နောက်တစ်ခုကမတို့လက်ဆောင်နေနဲ့အဲ့လိုကိုလူတွေအပျော်ပေါ့နော်ပေးတဲ့အခါကြားလို့ရှိရင်လေဒါထက်ပြီးတော့လက်ဆောင်လေးတွေပေးတယ်
တုံးပြီးထပ်มาမယ်ဟုတ်ကဲ့ပါနှင်းဝေခါကျွန်တော် live လုပ်နေတဲ့ချိန်မှာအဲ့ဆို promotion plan နဲ့ဆိုပို့ပြီးတော့ပို့ပြီးတော့တတ်တာပုံမှန်လေးလေးပြောတတ်လို့ရန်ချေဟုတ်ကျေးဇူးပါကျေးဇူးများတင်ပါတယ်ရှင်တချို့ကြောက်လည်းဩဒါမျိုးဆိုပုံမှန်လေးလေးနဲ့ပြောတတ်တာဆိုပြီးတချို့ကလည်းနားလဲတချို့ကြောက်လည်းအာဘာကြောတချို့ကြောက်လည်းကြွားတယ်လို့ပြောကိုလည်းဘာလို့ကြွားလို့ကြွားမိမှန်းတော့ကိုကိုတော့မသိတော့အဲ့လိုဖြစ်သွားကြွားတယ်လေမဟုတ်ဘူးเนาะဒီတိုင်းပဲနေတာဆိုတော့လေသူကတော့ကြွားတယ်လို့သတ်မှတ်တော့ဘာလို့ကြွားလဲဆိုတော့ကိုကိုကိုစဉ်းစားမရဘူးဖြစ်တာငါဘာကြွားပြီးသွားပြီလဲလို့ပြောတော့ကျေးဇူးအားကောင်းလိုက်တိုင်းစိတ်ချမ်းသာတယ်ဟုတ်ကဲ့ပါရှင်ကျေးဇူးများရည်တင်ပါတယ်တကယ်ကျေးဇူးများရည်တင်ပါတယ်ရှင်အဲ့တော့အခုဒီဟာလေးကိုပြန်ပြောပြပေးမယ်တချို့ကျအခုမှ join ထားတဲ့သူရှိလို့မြေသူတို့ပုံမှန်ကိုဒီဟာကတုံးဖြစ်တယ်ဈေးလေးဆိုလို့ရှိရင်မြေသူတို့စတုံးနေချင်တော့1000ခွဲအခုဆိုရင်တော့18000ဖြစ်သွားပြီတပူအဲ့မြေသူတို့စတုံးနေချင်တော့1000ခွဲတစုံလုံးကို3000အခုကတော့တစုံလုံးကို3600ဖြစ်သွားပြီအဲ3600ဖြစ်သွားပြီအဲ့ဒါကိုမြေသူတို့ live မှာ2800နဲ့ပေးတာanyway log down ကိုကြံ့ကြံ့ခံခဲ့ရတဲ့တမီးလေးဘွားဘွားအကြောင်းကောင်းကောင်းသိနေတဲ့တမီးလေးရယ်မိဘဘောတိတက်တဲ့တမီးကြီးကြီးဘွားတို့တက်ပါစေတဲ့ PS နဲ့ပြပါစေရှင် PS နဲ့ပြပါစေလောကရဲ့ရောက်လာရဲဆိုရင်တော့လောကရဲ့ဒဏ်ရှိမှာပေါ့နော်အဲ့ဒါကိုတတ်နိုင်သလားကိုကအသည့်တတိနဲ့ထိန်းရတာပေါ့မြို့ငငယ်တော့မသိဘူးငငယ်တော့အာဖြစ်ချင်တယ်လှုပ်ချင်တယ်သွားချင်တယ်လာချင်တယ်အဲ့လိုတွေချင်တဲ့စိတ်တွေပေါ့အာလိုချင်တယ်စားချင်တယ်သွားချင်တယ်လာချင်တယ်ဆိုအဲ့ချင်စိတ်တွေပေါ့အဲ့စိတ်ကလေးရှိတဲ့ခါကျလူကနည်းနည်းပူလောင်ရတယ်မဖြစ်တဲ့ခါကျပင်မှန်းရတယ်ဒီနောက်ပိုင်းကျတော့ဖြစ်လာတဲ့အချင်းတွေပေါ့ကိုရောက်နေတဲ့ဘွာလေးပေါ်မှာဘလို့စိတ်ချမ်းသာအောင်နေမလဲရှိနေတဲ့အရာလေးနဲ့ရောင်ရဲတင်းတိမ်ပြီးတော့ဘသူ့ကိုမှလည်းလိုက်မကြည့်ဘူးအမြင့်လည်းမကြည့်ဘူးအနှိမ့်လည်းမကြည့်ဘူးဒါဆိုအနှိမ့်ကိုလိုက်ကြည့်လို့ရှိရင်လည်းအားကြစရာတွေကြီးပဲအနှိမ့်ကိုလိုက်ကြည့်လို့ရှိရင်လည်းအစိတ်လိုမကြပါတော့ဟိုသနာစရာတွေကြီးပဲအဲ့တော့ကြည့်ချင်းကြည့်ရင်ကိုယ့်ဘက်ကဒီနေတဲ့လူတွေကြည့်ပြီးတော့မှဩသူတို့တွေကိုပြန်ပြီးတော့မှနိုင်တဲ့လောက်လေးတွေပြီးကန်းနိုင်တဲ့သူဖြစ်အောင်ကိုယ့်ရဲ့တမအာဇီဝနဲ့ပေါ့နော်ကုသိုလ်ယူနိုင်တဲ့သူဖြစ်အောင်ဒီတိုင်းပဲစဉ်းစားရတယ်အဲ့တော့မနာလိုစိတ်နဲ့လည်းဘသူ့မှလိုက်မကြည့်ဘူးဘသူ့မှလည်းလိုက်မရှင်ပြိုင်ဘူးဘသူ့မှလည်းလိုက်မတိုက်ခိုက်ဘူးကိုယ်အကြောင်းတရားလေးပဲကိုတွေးပြီးကိုယ့်ဘဝအကြောင်းလေးပဲကိုတိဆောက်တယ်အကောင်ဆုံးလေးဘာလို့ဆိုကိုယ့်အကြောင်းလေးကိုတိဆောက်တာတော့မှတစ်ခါတလေကြားလို့ရှိရင်ဟိုအမြင်ဆိုတာကမတူတာရှိနိုင်တာဖြစ်တဲ့အတွက်ကြောင့်ကိုတက်စိတ်ထဲနေတော့ဒီနေ့ကြိုက်တယ်နောက်နေ့မကြိုက်ဘူးဖြစ်နိုင်တာဆိုတော့လေအဲ့ဒါဆိုမြေသူအများကြီးမတွေ့ဘူးအကိုလည်းအများနဲ့မြေသူပြောတယ်မြေသူအကိုအာជីជីတဲ့ချမ်းသာတဲ့ဘွားကြီးမှထားပေးရမယ်လို့မိမတောင်းဆိုဘူးမိကိုစိတ်ချမ်းသာအောင်ပဲထားပေးမိလည်းကိုကိုစိတ်ချမ်းသာအောင်ပဲထားပေးမယ်အဲ့ဒါပဲနှစ်ယောက်မှစိတ်ချမ်းသာခြင်းနဲ့အဲ့ဒါနံပါတ်1ပဲကိုစိတ်ချမ်းသာနေပြီဆိုမှစိတ်ချမ်းသာမှကိုချမ်းသာအဲ့လိုဖြစ်တဲ့အတွက်ကြောင့်စိတ်ကအဓိကဖြစ်တဲ့အတွက်ကြောင့်စိတ်ချမ်းသာခြင်းနဲ့ဒါပဲအဲ့တော့အခုအဲ့လိုဘွားလေးကိုရအောင်တိဆောက်တယ်အဲနားလည်းမှုလေးစားမှုတွေနဲ့တိဆောက်ထားတဲ့အတိုင်းလေးပေါ့နော်အကွာလည်းအတူတူပေါ့နှစ်ယောက်အတူတူဒီပုံစံလေးတိုင်းဆက်ပြီးတော့မှသွားနေတယ်ပြီးရင်ငွေရှာမယ်ဒါဆိုမင်းတို့ကလူလောကကြီးမှာရောက်နေတာဖြစ်တဲ့အတွက်ကြောင့်မလို့အိမ်တော်မှုတည်ထားတဲ့အတွက်ကြောင့်မလို့ငွေကတော့မရှာမဖြစ်ရှာရမှာဒါလောက်တရားစကားဖျားစကားတွေပြောနေလို့အာတိလရှင်ဝင်လိုက်ပါလားဖုန်ကြီးဝင်လိုက်ပါလားလို့ပြောချင်မလို့တကယ်ကိုယ့်ရဲ့အသိဉာဏ်နဲ့မှနေပြီးတော့မှဟိုဖြစ်တဲ့ဖြစ်တဲ့ပုံစံလေးတိုင်းနေသွားလို့ရတယ်အဲ့တော့မြတ်သူကကိုယ်ချစ်တဲ့သူတွေရှိတဲ့လူတွေရဲ့ဘေးနားမှာနေပြီးတော့မှအတိလေးနဲ့ထိန်ပြီးတော့မှအဲနေတယ်တန်းနိုင်သလားမြတ်သူတို့ကလူလောကထဲမှာရှိနေပုထုဇဉ်လူသားတွေဖြစ်တဲ့အတွက်ကြောင့်မလို့လုံတင်လုံထိုက်တဲ့အရာတွေရှိတယ်တာဝန်ယူတဲ့အရာတွေလည်းရှိတယ်အဲ့လိုဖြစ်တဲ့အတွက်ကြောင့်မလို့ငွေရတော့ရှာမှာတမအာဇီဝကြတော့နီလန်းနဲ့ငွေရှာမယ်ပြီးသွားလို့ရှင်အဲ့ကိုရှာထားတဲ့ငွေကိုရဲ့တမအာဇီဝကြရှာထားတဲ့တန်ရှင်းသောငွေနဲ့မတို့တို့ကအလှတန်းနေလုံမယ်ယေရှုဆက်မယ်စိတ်ချမ်းသာအောင်နေကြမယ်တုံးတာလေးတွေလည်းတုံးမယ်လှူတာလေးတွေလည်းလှူမယ်ဘဝကဒီတိုင်းလေးဖြတ်တမ်းပဲလို့မတို့ကစဉ်းစားထားတယ်အာကိုဆိုင်ရပို့ဖြူတယ်တော့ပြောပြတယ်လို့လောက်တယ်လို့အကိုကပို့ဖြူတယ်လို့ဒီတိုင်းရှင်းကြည့်လိုက်သိတာနောက်ဆိုဘတော်မှကိုကိုနဲ့လက်ပြတ်တူတူမွေးတော့အောင်မိနေတာကိုတိတာနော်ဘာသာအကိုကငိုတဲ့ကသူကပို့ဖြူတာပို့ဖြူတာဆိုတော့လေဒီမှာလက်ပြတ်သွားဝစ်လိုက်တာကွယ်ကိုအာနဲ့ချက်ပေါ်သွားပြီနောက်ဆိုလို့ရှိရင်မွတ်တော့ဆွတယ်မလလေးနေနေတယ်နည်းနည်းကျေးဇူးပါရှင်ကျေးဇူးများတင်ပါတယ်ရှင်ရွှေပုံမှန်ပါလေဟုတ်ကဲ့အဲ့တော့အခုဒီဟာလေးပြန်ပြောပေးမယ်နော်အဲ့တော့ဒါလေးက Harvey shampoo ရယ် Harvey conditioner ရယ်ဟာဘယ်ရှမ်ပူရဲ့ဟာဘယ်ကွန်ဒီရှင်နာရဲ့အဲ့တော့ဒီနှစ်ခုစလုံးကကြတော့ဂျပန်နိုင်ငံနေထိုင်ရဲ့တွင်ထားရတယ်။မြို့တို့တကယ်ကိုဂျပန်ဖော်မြူလာနဲ့ပေါ့နော်အဲသုံးပြီးတော့မှဖော်ဆက်ပေးထားတာဖြစ်တဲ့အတွက်ကြောင့်မလို့တကယ်စံသားတွေကိုလေဥယျာဉ်ပြားနေဒီစံများကြီးအကုန်ကောင်းတယ်။ဘယ်နေရာမှာဆိုကားကြီးမှာပို့ပေးလိုက်မြို့တို့ဟုတ်ပို့ပေးပါတယ်ရှင့်ပို့ပေးပါတယ်။
ပို့ပေးပါတယ်ရှင်အဲ့တော့ဒီမှာပါခီရာခီရာလေးပါရှင်ပုံမှန်ဈေးဆိုရင်တစ်စုံ 36,000 เนาะအဲ့ဒါအခုမျိုးတို့ live မှာဆဲ 28,000 နဲ့ 28,000 နဲ့ရမှာပါချစ်ရတော်သူလေးမမရဲ့ကျေးဇူးပါရှင်ကျေးဇူးများရတယ်ပါတယ်ရှင်စမောင်းနေအောင်မျက်စိချမ်းသာပျော်ရွှင်ပါစေတဲ့ပြည့်စုံနဲ့ပြည့်ပါစေကိုကိုချက်တုံးလေးရေပြည့်စုံနဲ့ပြည့်ပါစေရှင်မေကမေကဟာတတလာဆိုမေကစိတ်ဝင်နေပြီးတော့မှအခုအိမ်မှာပြန်ရောက်နေပြီအိမ်မှာပြန်ရောက်နေကိုဆိုင်ကတန်ဖက်ကုန်သွားပြီညီလေးရေဟုတ်တယ်လို့မှာကိုရတန်ဖက်ကုန်သွားတော့ဒါညီလေးအလှက်ညီလေးအလှက်အဲ့လိုဖြစ်သွားရင်တော့ကုပေးတာအမှန်တော့စောစောမျိုးစုစားနေလို့စားနေတော့ရှောက်စားရလိမ့်မယ်တော့စားပြီးဆိုတော့ရှောက်စားနေခါကျတော့ကုပေးတာပြီးတော့အဲ့လိုแล้วตัวสกาပြောနေอ่ะกูอ่ะไอ้หลุဖြတ်ပြီးตัวတိတ်မပြောဘူးแล้วตัวပြောတယ်ဟာပြီးပြီဆိုမှတော့ပြောတယ်အဲအကိုစကားပြောနေလို့ရှင်တာမြတ်တို့အလိုက်မသိဘဲနဲ့တစ်ခါじゃနည်းနည်းဖြတ်ဖြတ်ပြီးပြောမိတာမြတ်တို့ပြောနေကြတော့กูอ่ะไอ้หลุမြတ်တို့ပြောတာကိုစောင့်နေအဲ့ဘောเนาะပြင်ရမှာပေါ့กูအကျင့်ကိုလည်းအဲ့လိုပြင်ရမှာပေါ့กูစိုင်းနေအရန်စားတာပဲเนาะဟုတ်ကဲ့တွေ့ပါတွေ့တွေ့ရမလားပြောနေမိတော့မစားအတင်းရွက်အရန်ကြိုက်အမတတမွန်တစုံယူဟုတ်ကဲ့ဟုတ်ကဲ့မဟုတ်ပါလေပင်ထပ်ပြီးထား page လေးတော့ပြပါလားအမဆက်တွေ့ဝဲယူရန်ဆိုပြရလေမြတ်သူပင်လေးထောက်ပေးထားတယ်အဲ့ဒီရလေးနှိမ့်လိုက်နော်အကဲလို့နှိမ့်လို့မရအောင်ဆိုလို့ရှိရင်မြတ်သူရဲ့ချက်ပေါက်တွေလာခဲ့ပြီမြတ်သူလင်းလေးပြန်ချပေးမယ်လင်းလေးပြန်ချပေးပါမယ်ရှင်အခုရောက်နေတဲ့ဟာလေးတွေကိုလည်းမြတ်သူပြန်ပြီးတော့လင်းလေးတွေပြန်ပြန်ချပေးတယ်နော်အကြောင်းမင်းကနေပြီးကြည်နေတာပါတယ်ဝင်းရန်ခါဟုတ်ကဲ့ပါကျေးဇူးများကျေးဇူးတင်ပါတယ်ဗျာအခုမှတဲ့အလုတ်ကပြန်ရောက်တာလေမှီပြီးတဲ့ကိုရဲစောထမြက်ရင်တာဆိုတာကလာမှာပေါ့လာမှာပေါ့လာမှာပေါ့သူလေးလာလိမ့်မယ်မကြခင်လာမှာပေါ့ချစ်မောင်မမအဘွားတော့ကဲမင်းကလေးဆိုလို့ကတော့အဘွားတချမ်းပေးထားမယ်ဒီပတ်တချမ်းအောင်နော်မင်းကလေးကိုရဲ့ကိုရဲ့ချစ်တော်ညမလေးတွေအမလေးဆိုတော့ဒီဘက်တချမ်းလေးပေးထားမယ်အပိုင်အဘွားနော်မိုင်အပိနေနော်ရောက်ကောင်းပါစေတဲ့ဟုတ်ကျေးဇူးပါရှင်ဣတီလိုက်ကြည့်တိုင်းနဲ့စိတ်ဆန်းသာရယ်နော်ရောက်ကကြည့်တာပြန်လို့အရာ30လေးပါတော့ဟုတ်တယ်လို့အဲ့တော့မမြန်ယူမရမှာလို့မမြန်ယူမလေတော့ပုံမှန် 36,000 ကိုအရာ30ပဲ 2,000 ခွင့်နဲ့ပေးတာဆိုတော့လေအဲ့အရာ30ပြည့်သွားပြီဆိုရင်တော့ तू 28,000 ဖြစ်သွားပြီခင်မေတ္တမမမြတ်တဲ့ခင်မေတ္တကျေးဇူးပါမနေ့ကလည်းဥစ္စာပါလေသူဗတ်သူတဒန်းကျိုးလားမသိဘူးသူမနေ့ကလည်းအားပေးသွားတယ်ခင်မေတ္တကျေးဇူးပါတကယ်ကျေးဇူးများရစ်တင်ပါတယ်အမြဲတမ်းရေရနိုင်ဆုဆောင်နေတာကိုညမလေးရေနိုင်ရေချက်ပို့ပြီးတော့တိုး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 ပြီးတော့ဆုဆောင်ဖြစ်နေတာလောက်ကန်နေရေချက်ပို့ပြီးဆင်ပြေပါစေကိုညမလေးချစ်တဲ့သူတွေအကောလုံးမမမမြတ်သူကိုချစ်လို့တယ်မတော်တဆအပြင်မှာတွေ့ရင်လည်းနန်းခွင့်ပေးပါနော်ဥစ္စာရယ်အဲ့ဒါကျနော်ဟေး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 ရလေမိန်းကလေးဆိုရင်ရမိန်းကလေးဆိုရင်တော့ရအဲမိန်းကလေးဆိုရင်ရပြောစနာအဲ့ဒီပဲမိန်းကလေးဆိုရင်ရမိန်းကလေးဆိုရင်ဒီဘက်ရတယ်မမရစ်တယ်နော်အဲ့မမအရင်စစ်တယ်မရဘူးတဲ့နှစ်ချမ်းလုံးကိုရမှာပေးလိုက်ပါအကိုယူဒီဘက်တစ်ချမ်းတော့ပေးလိုက်ပါအကိုယူကိုယူဒီဘက်ချမ်းလေးတော့ပေးလိုက်ပါဒီဘက်ကကိုညမလေးတွေကိုမမတွေအတွက်နော်တော့ဂျူလာဟိုင်းပါရှင်ဟိုင်းပါအိမ်မှာရှင်ဟုတ်လို့လားတဲ့ကိုဆိုင်နဲ့စိတ်ကောက်နေဦးမယ်တဲ့မင်းကသူ့ရဲ့ဟဲဟဲဟဲကအားမပါဘူးဖြစ်နေဟဲဟဲဟဲကအားမပါဘူးဖြစ်နေလက်သူခေါက်ဆဲစားကြည့်ပြီးလိုက်စားနေပြီတဲ့စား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 ဩရှမ်းမြကမလို့ရွေးချင်မလို့ဟုတ်ဟုတ်ရတယ်ရတယ်ရတယ်အပြင်မှာသူ့ရဲ့နှုတ်ဆက်မင်းရတာပေါ့ရတာပေါ့တခါကြေးကြမြတ်သူတို့ကွာဘသူဆိုတာကိုအဲ့လိုတခါကြမမမိဘူးပေါ့เนาะအဲ့လိုဖြစ်တတ်တယ်အဲ့တော့ကြမလို့ခေါ်ပါခေါ်ပါပြောပါနှုတ်ဆက်ပါမိန်းကလေးဆိုရင်အဘွားပြေးပါအဲပြေးပြေးအမောပြေးလေးတဲ့ပြေးပြေးရောက်လာပြီပြေးရေကိုဆိုင်နဲ့မမျက်ပြောပုံလေးတဲ့တမျိုးစီပဲတဲ့ချစ်စရာလေးကျေးဇူးပါရှင်ကိုဆိုင်ရတယ်တချမ်းကိုမပေးချင်ဘူးကိုဆိုင်ကိုနောက်နေကြတာနောက်ကျသွားပြီတဲ့ဖူရနောက်မကျသေးဘူးလွင့်နေသေးတယ်ခဏလေးလွှင့်ပေးအောင်မယ်နော်ခဏလေးလွှင့်ပေးပြီးတော့တိုင်းမယ်ကိုလူတွေနဲ့စကားလေးလည်းပြောလို့ရအောင်ပြီးတော့ဒါလေးကိုလည်းအဲ့လို promotion price လေးနဲ့ရသွားအောင်လို့ promotion price လေးနဲ့ရသွားအောင်လို့သူကပုံမှန် 36,000 ခုတစ်စုံကို2000နဲ့2000နဲ့8000 2000နဲ့8000မို့လို့ဖြူဝေမင်္ဂလာပါရှင်
မရှိမြေသွေးစပင်းကိုကြည့်ကြည့်လိုက်ဒါလေးဆန်တွင်တော့လုံးဝဆန်လုံးအကြီးမဟုတ်ဘူးမြေသွေးဆန်တွင်ဆန်တွင်ဆိုတော့တိတ်မြင့်မြင့်လေးတွေအဲဆန်တွင်တွေကကြတော့လေအပုံမှန်လို့ဆိုရင်ဆန်တွင်ကလို့စပင်းစီးလိုက်လို့ရှိရင်လည်းနည်းနည်းလေးလိုမျိုးဖြစ်တယ်တော့တော့ဆန်လုံးသေးတာ哦ဒါပေမဲ့အခုဒီမှာကြည့်လိုက်အုံကြီးကိုကြည့်ကြည့်လိုက်အရင်ကအဲ့လိုမဟုတ်ဘူးမြေသွေးစပင်းဆိုရင်လေဒီလိုနားတွေဒီဘွေရှိရဲ့နားတွေဒီလိုခွဲချောင်းနားတွေဆိုရင်အတိအသားဆုံးကဒီခွဲချောင်းနားအဲ့ခွဲချောင်းနားဆိုရင်စပင်းတွေအများခွဲပါများတော့လေအဲ့လိုပါလာတာไอ้ป้าล่ะဖြစ်တဲ့အတွက်ကြောင့်အခုဆိုဒီမှာမွှင်းညင်းနှုတ်တွေအများကြီးထွက်တာသပင်အနှုတ်တွေလည်းအများကြီးထွက်လာတာဒီမှာဒါဆိုရင်ဒီမှာပြည့်တော်ပြည့်သွားပြီမှတို့လားအဲ့လိုသပင်အနှုတ်တွေပါထွက်လာတကယ်အရန်ကောင်းတယ်ဂျပန် product ဆိုတော့လေတကယ်အရန်ကောင်းတယ်ခေါင်းလေးဖြီးလိုက်အောင်ဟုတ်ကဲ့ပါတီတာရေဒါပြအော်မင်းကမင်းကလေးပါနော်တဲ့ဟုတ်မင်းကလေးပါနော်ဦးစက်ရန်တို့တာပဲမင်းကလေးဆိုရတယ်မင်းကလေးဆိုရတယ်ပြပွေမြဲတဲ့ပြမှုပြတ်သူလေးတဲ့ဟုတ်ကဲ့ပါကျေးဇူးများကြီးတင်ပါတယ်ရှင်ညညီအဘွားရဲ့အဲ့အပြုံးမပြတ်ဘူးဆိုတာလေလေမြတ်စွာအဲ့လိုကို live stream ပြီးကို့ချစ်တဲ့သူနဲ့တွေ့ပြီဆိုရင်တုံတိုင်ယုံဆိုရင်နေမကောင်းလဲကောင်းသွားရောဖိုးရက်တရားဆိုရင်နော်နေမကောင်းမနှက်မထတာမထနိုင်အခုဆိုလို့ရှိရင်အဲ့ brand ကတိုက်သေးလားတိုက်အာသွေးပေါင်းချင်းနေတိုင်းအဲ့အဲ့လိုမျိုးပြီးလဲပြီးတော့ live လွှင့်မယ်ဆိုပြီးတွားလဲတွားအောင်လုံးဝတက်ကြွလန်းဆန်းအဲအိမ်လည်းပြန်လည်းပြန်ရောကောခုခုမရတော့အိတ်ချင်နေပြီလို့ဆိုပြီးမျက်နှာအသေးအတန်တက်ပြီးထိုးအိတ်တာအဲ့လိုမျိုးမမျက်စပင်းမကြသေးဘူးနော်တဲ့မြန်လိုက်တာရှေ့လွယ်လို့ဟုတ်တယ်လို့အားကြောင့်မလို့လေတကယ်စပင်းမှာအရှိရမ်းမြန်တယ်သူကဟိုကပေါ့ဟိုမသိဆေးထည့်ပေးလိုက်တယ်လို့ပဲဥယျာရောလေဟာပဲရှမ်ပူဟာပဲကွန်ဒီရှင်နာဆိုတော့တကယ်အရန်ကောင်းဒါကွာသူတို့ဒီမှာခွဲဥစ္စာရှိရဘွေရှိရဘွေရှိတော့အဲ့ဘွေရဲ့ခွဲချောင်းကိုပဲယူထားပြီးခွဲနေတာတဲ့နိုနေမှုမှုလွင်ဟုတ်ကျေးဇူးပါရှင်ဒီမှာသမီးလည်းထိုးထောင်းနေရပဲမာတောင်းပြီးတော့သမီးအုံကြီးကအဲ့လိုကြီးဖြစ်သွားမလည်းဆန်ရယ်သမီးမာတဲ့သမီးရပါမအဆုသုံးကြီးမချုပ်ဆန်တာတော့ဒီနှစ်ခုလေတဘူးလောက်ကိုဒီအစုံလိုက်သုံးကြီးလိုက်မမသူဆိုအရန်တိတာတာမမသူဆိုအရန်တိတာတာဒါဆိုမသူကဂရုံးဖြစ်တဲ့ဟိုကစဂရုံးမဖြစ်ခင်ပေါ့နော်ဂရုံးမဖြစ်ခင်သမီးနဲ့ဟိုကမသူကစပြီးတော့သုံးတာနောက်ကိုသမီးကဆိုရင်မသူဆိုရင်အစပင်တွေကဆန်တွေဖြစ်တဲ့အတွက်ကြောင့်စပင်ကအာသိမရှိဘူးမှရဲ့ဟိုသူများဆန်လုံးကြီးတဲ့ဆန်သားလောက်ကိုစပင်ကခံနိုင်ရင်သိမရှိဘူးဒါပေမဲ့သူကကောက်တယ်ဖြောင်းတယ်ဆေးတွေဆိုးတယ်ဘောင်းဆောင်လို့တော့စပင်တွေက damage ဖြစ်ပြီးတော့လုံးဝညှက်ချပလိုက်ရတာပေါ့နော်ညှက်ချပလိုက်တာအဲ့လိုမျိုးဆိုတော့လေအဲ့ဒီတော့နေက cute လုတ်ပြရစီပြရမလားလုတ်ပြပြန်လုတ်ပြဒီလိုလုတ်ပြနေတယ်ဒီလိုလုတ်ပြနေတယ်လာပြီးရောအဲ့ရတော့တုံးတာတုံးရင်းနေမှာပါအခုဆိုသပင်တွေကရှယ်ကောင်းမှားထားတဲ့ချင်းချင်းမလေး ever smile လေးဟုတ်ကဲ့မမအီကရီမီမီကျေးဇူးများကြီးတင်ပါတယ်ရှင်မမတုံးချင်းမမတကူးလေးလေအနံလေးလည်းကောင်းတယ်အနံလေးလည်းကောင်းတယ်စွတ်စွတ်ဘယ်လိုလုပ်တာလာပြီးရလေလမ်းဒီမှာရှောက်လမ်းမှာရှောက်လာတယ်ဆိုဒီလိုလာလုပ်ပြရင်ဘလိုက်ရနော်မျက်လုံးတက်တာလားတဲ့မျက်လုံးလည်းအခုတိမစစ်ရသေးဘူးသွားမလုပ်ရသေးအဲ့တော့ဒီဘက်မျက်လုံးတော့တော့သိမမြင်ရဘူးတွေးလည်းသွားမစစ်ရသေးဘူးตุ้ยแลไม่เสียได้บ้ามาโหจําไม่ผิดบ้ามาก็ไม่รู้ว่าได้อูต้องจิบาตะเกะๆยังก้าวเนี่ยตะเกะยังก้าวเนี่ยกูเม้งคลิบาเนี่ยตุ้ยปี้ผัดไปอาบ้าไปเหมือนฉิดเลยยัดบาเลยเม้งคลิสุรว่าတော့อิซิกเม้งคลิสุรว่าဒီဘက်ป้าตะชั้นโหอป่ายไปท่าเลยเม้งคลิดิโกฉิดแต่มะม่าญาติญาติดิด้วยกูอ่ะဒီมาป่ายไปท่าเลยอ๋อมะม่าซันนาลินแม่ตุ้ยเลยมิงลาบาเนาะคู่มาไลน์ตะยาโหลเฮ้มะม่าเฮ้มะม่าแม่ตุ้ยว่าเลยล้วนนานเนเนจาနေบีခဏနေစင်းတော့စင်းတော့မှာအဝင်းကွာဆိုင်ခမ်းမို့ခမ်းမို့မာရအနေအေးအော်ခမ်းမို့မာကလေးကနေတဲ့အေးငိန်တိချစ်ဆဲပါနော်ဟုတ်ကဲ့ပါရှင်ကျေးဇူးများကြီးတင်ပါတယ်ဒီစုံကို36000ကိုခု28000နဲ့ဒီစုံကိုခေါင်းလျှော်ရည်ရဲ့ကွန်ဒီရှင်နာရဲ့ခေါင်းလျှော်ရည်ရဲ့ကွန်ဒီရှင်နာရဲ့ပါရှင်ဟေးဖုန်းအောင်လဲဝိုင်းမမြင်နာမည်လေးခေါ်ပြပါဝီဇာဇာတိတ်အပိနေရနော်ဟုတ်ကဲ့ပါရှင်ရပါပြီတဆုံ28000လဲပါဗျာတအားတန်တအားတန်နေဗျခန်းကုန်မီအော်ဝင်းရခါရရဲเนาะရရဲနည်းနည်းအေးစစ်စစ်ဖြစ်သွားမှာမှာเนาะညီမလဲတဲ့မရှိလွယ်လို့မမြအားကြပြီးတုံးတော့ပဲမသူဆိုလို့ရှိရင်လေအဲ့တိလာရှင်ဝင်နေတဲ့အဲ့ကာလအတွင်းမှာလေချိန်ရက်တစ်ခါသပင်းတုံးရတယ်အဲ့လိုနှစ်ရက်တစ်ခါလောက်ကိုအဲ့လိုတုံးပြစ်တာဗောနော်ကိုကလည်းအဓိကဟိုအဲ့လိုခေါင်းကိုစပင်းအဲ့လိုရှိလာလို့ရှိရင်မနေတာတိတ်လာအဲ့လိုခေါင်းကိုအရန်ပွတ်တာအဲ့လိုအရန်ပွတ်တဲ့အခါကျတော့အာမြေတုံးတုံးပြက်လိုက်တာအာအကြောင်းမှရှိတဲ့ ID ဆရာလေးတွေကကျတော့တုံးပေးတာကျေးဇူးပါတာရတူ
အာပြည်ရည်ပြည်မြင်လာပါအဲ့တော့တုံးကြီးမယ်ညီမလေးတိတ်ဆက်ပြပြပေးလို့ကျေးဇူးမမတုံးကြီးတစုံလေးတုံးကြီးမမတွေးလို့ပျော်ပြီးနန်းလာတယ်ဘတ်မိုင်းပြတ်သွားနေငါကားကားလေးတွေအရင်ကြိုက်တယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါရှင်အဆင်ပြေပြီဆိုရင်တုံးတော့မယ်ဟုတ်မမတစုံတုံးကြီးလိုက်မမဒီဟာလေးကကြတော့လေရှမ်ပူလေးရယ်ကွန်ဒီရှင်နာလေးရယ်မမရှမ်ပူရောကွန်ဒီရှင်နာရောကလေအနံ့နေအရင်ကောက်မယ်မေအနံ့ကိုဘယ်လိုပြောပြရမလဲတော့မသိဘူးအနံ့ကောဒါကမင်းတို့သုံးနေတာမင်းတို့ကပုံမိတာနောက်တဘူးမင်းတို့ဆိုကြိုကြိုမှားထားတာခရီးသွားလို့ရှိရင်လည်းယူသွားတာဒါပဲတကူတကဖြစ်လဲမင်းတို့ကတဲ့သွားတယ်နှစ်ယောက်ကကန်ခေါင်းတာတကူနှစ်ယောက်ကအတူတူသုံးတာဆိုတော့အဲဒီစုံယူသွားလိုက်နှစ်ယောက်စလုံးသုံးရောပဲမရှိတော့မရှိတော့မင်းတို့ဒီမှာရှိတော့မရှိတော့ဒါသုံးတာကုန်တော့ကုန်မွေးနေရပဲအဲ့တော့ကမလီယာပန်းပေါ့နော်အဲ့ကမလီယာပန်းရဲ့အစီအနှစ်တွေလည်းပါတယ်ပြီးတော့အဲ့သဘာဝတိ့ဥတ္တဖူတွေလည်းပါတယ်အဲ့အတွက်ကြောင့်မလို့သူကဆန်သားအတွက်အရန်ကောင်းတာဆန်သားအတွက်တင်မဟုတ်ပါဘူးသူကဒီဥယျာဉ်ပြားအတွက်ကောဒီသပင်ဆိုရင်အရင်ကနေအဖျားအထိတကယ်အရန်ကောင်းဒါကြတော့ဒါကြောင့်ကွန်ဒီရှင်နာကွန်ဒီရှင်နာလေးကနည်းနည်းကျန်သေးတယ်ကွန်ဒီရှင်နာလေးကနည်းနည်းကျန်သေးတယ်နော်သူကဒီမှာပန်းအောင်လေးနည်းနည်းထားအော်မမစီရပဲမှားတာအင်းကအရန်ကြိုက်စီဆိုးထားတဲ့သူတွေအတွက်လည်းအဆင်ပြေဟုတ်တယ်လို့စီဆိုးထားတဲ့သူတွေဆိုလို့ရှိရင်လေသူကစီဆိုးထားတဲ့စပင်ကြာလာလို့ရှိရင်သူကနည်းနည်းမွဲ66လို့ဖြစ်လာတာအဲ့ဒါကို तू ကသုံးပြီးသွားလို့ရှိရင်လေအဲ့လိုဆူဆူပြောင်ပြောင်လေးဖြစ်တယ်ပြီးတော့စပင်သားအရန်ဣတယ်တကယ်စီဆိုးထားတဲ့သူတွေလို့အဲ့ damage ဖြစ်နေတဲ့စပင်ပျက်စီးနေတဲ့သူတွေလည်းသုံးကြည့်ပါတကယ်တစုံလောက်လေးသုံးကြည့်ဒါဟိုကကွန်ဒီရှင်းနာမွေးနေရပဲတစုံမမခိုင်းတစင်အော်မတီတာမမတီတာဒီမှာမတီတာ tree ဆိုပြောကမမတဲ့တစုံယူရဲ့တစုံချစ်မမလက်ဆောင်ပေးမယ်ကိုမမကိုသူလာခဲ့မယ်မမတုံးကြည့်ကိုမမကိုလက်ဆောင်ပေးမယ်သမီးအမလေးကိုမမကလက်ဆောင်ပေးရမှာပေါ့မိုက်သမီးယူလာခဲ့မယ်နော်မမနော်နော်အနံ့ကြိုက်လို့ရှူတယ်အနံ့လေးရန်ကောင်းတော့မယ်မမကြီးအာဝါဟုတ်ကဲ့ပါဗျာအော်ရဲဆိုတစုံဟုတ်ကဲ့ပါဗျာဟုတ်ကဲ့ပါတစုံပုံမှန်ဆိုရင်3000နဲ့6000အခုက2000နဲ့8000ပဲ2000 8000နဲ့ပေးပါမှာရှင်ကတစုံနဲ့နောက်ထပ်တစုံနှစ်စုံယူပါမယ်ချစ်မရေးတယ်ဟုတ်ကဲ့ပါရှင်ကျေးဇူးတင်ပါတယ်ကျေးဇူးပါတော်နေဟုတ်အော်မမီမြဲလန်းနေပါတယ်သမီးလေးရေဆိုလားမသိဘူးမတွေ့တော့တွေ့လိုက်တယ်ဒီဘက်မှာတွေ့လိုက်တယ်ဒီဘက်မှာမတွေ့ဘူးတော့ဟိုဟာဖိုးစာနီဖြူပိုးစာနီဖြူလားပိုးစာနီဖြူအော်အမှားပြီးဘယ်လောက်ဆောင်းအောင်မလဲလဲရှော့ချင်နေပြီတဲ့ရောက်တဲ့နေ့မှရှော့မှာမှားပြီးအဲ့ဒါချက်ပေါက်လေးမှာနေကြည့်လိုက်သိမကြလားဘူးကိုကြီးတို့ပင်ထောက်ထားတဲ့ချက်ပေါက်ပါလေပင်ထားတဲ့စီလေးမှာမှားလို့ရတယ်အကယ်လို့ပင်ထောက်ထားတော့မတွေ့ရင်ထွက်လိုက်ထွက်ပြီးတော့မပြောင်းဝင်ကြည့်လိုက်အဲ့ဒါပင်လေးတွေ့တတ်တယ်ပင်လေးတွေ့ရတယ်ပေါ့နော်မြတ်တို့ page တဲ့လာလေမြတ်တို့လေးအဲ့လင်းလေးတွေတောင်းနေကြတာဒါကပန်ပန်ကျေးဇူးတင်ပါတယ်ဗျာဆန်ဒီချိုတစုံယူမယ်ညီလေးဟုတ်ကဲ့ပါဗျာကျေးဇူးတင်ပါတယ်ဗျာပန်ထရာနုလေမမီကိုမင်းနေပြသမီးတယ်ဘယ်လိုလဲအကောင့်ကိုလေမတွေ့ဘူးဖြစ်နေရမင်းပြင်းဖောက်ဝင်ကြည့်လိုက်အောင်မယ်မြတ်လေး profile လေးကိုပဲကြည့်ပြီးမင်းမမတ်နေဘူးဖြစ်နေလို့ပန်ထရာနုဆိုတာဟိုကလေသပင်ကောက်တယ်ဖွာတယ်သပင်ကောက်လဲလေအဲ့သပင်ကောက်သားလေးတွေကပျက်ပျော့လေးဆိုရင်လှတယ်တိလာအဲ့လိုဖွာတယ်ဆိုလို့ရှိရင်ဒါလေးအဒီကွန်ဒီရှင်နာလေးနဲ့လေတည်တည်ကြအချိန်လေး9မိနစ်10မိနစ်လောက်နှက်ထားလိုက်ခေါင်းကိုလေထပ်ပါတော့အဲ့လိုရှော့လိုက်ကွာအဲရှော့ပြီးသွားလို့ရှိရင်ဒီဟာလေးကို9မိနစ်လောက်နှက်9မိနစ်လောက်ပေါ့နော်ဒါနှက်တာနှက်ထားပြီးမှကိုထပ်ပါတော့ရေမိုးချိုးစပြာတိုက်ဗညာအဲအဲ့လိုမျိုးလေးလှုပ်ပြီးသွားတော့မှရှော့ချပလိုက်အကဲလို့ကိုစခရက်ဒီဘိုင်တိုက်တယ်ဆိုရင်7မိနစ်15မိနစ်လောက်အချိန်ရတယ်လေအချိန်ရတယ်ဆိုလို့ရှိရင်အဖို့ကောင်းတယ်ဣစင်းသွားတာဟုတ်ကဲ့ငါးစုံမှထားရင်ညီမလေးတို့ချစ်ပြီးရုံးကြီးဟုတ်ကဲ့ဟုတ်မှငါးစုံဆိုဈေးရလေဟိုက1,500နော်ဟုတ်ငါးဘူးအထက်ဆိုရင်ငါးစုံဆိုတော့10ဘူးငါးစုံဆို10ဘူးဖြစ်သွားတယ်10ဘူးဆိုရင်10ဘူးဆိုရင်2ဘူးလက်ဆောင်ပေးမှာစုံထက်ရလေ6စုံရမှာမမ6စုံရပြီးတော့ဈေးတော့ကလည်းတသိန်း10ဘူးဆိုတော့တသိန်း2000ခွဲပဲကြမယ်ဗျပြီးရင် deliver free ပို့ပေးပါ deliver free ပို့ပေးမှာဟုတ်ကျေးဇူးတင်ပါတယ်ခင်ဗျာပင်ထောက်ထားတဲ့စီလေးတော့ပေးပါပင်ထောက်ထားတဲ့စီလေးတော့ပေးပါအာဒါတာပမဲလေမင်္ဂလာပါတဲ့တမိမြတ်သူကိုချစ်လို့တဲ့ထားတော့အပိနေရတော့မောင်တထမ်းမရဲ့ဆိုတဲ့စကားတိုင်းလိုက်ဖက်တဲ့ဇနီးမတော်ပါဟုတ်ကဲ့ပါဗျာကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးပါတယ်ရှင်တို့ကလည်းအဲ့တိုင်းပဲဘာဆိုအကိုကပတ်စံရှာနိုင်လို့အကိုကပတ်စံရှိလို့ငါကတော့အခမ်းအနားထိုင်နေမယ်ဆိုရယ်စိတ်မြတ်သူကမလုံနိုင်ဘာဆိုသူ့ဘက်သူပတ်စံရှာတာကရှာတာတက်တက်ပဲကိုကလည်းကို့ဘောက်ကိုလုံးနိုင်တလားလုံးမယ်ပြီးတော့ကိုတိုင်းရှာထားတဲ့ငွေနဲ့လူမဲ့တမ်းမယ်အခုအမေကိုဆေးကုရဲထဲမှာဆိုရင်လည်းအကိုကအကုန်တာဝန်ယူပြီးလုပ်ပေးပေးမယ်။မြတ်သူရဲ့လောက်အားကချွေးနေစာလေးလည်းဒါအနေချင်းပါတယ်။အဲ့ခါကျတော့ကိုကဒီပီတီလေးတွေဖြစ်တာပေါ့နော်။အဲ့တကြောင်မလို့အလုတ်ကတော့လုံမှာ။ကိုရဲ့ယုံကြည်မှုအတွက်
ဒါဆိုမြေတော့အလုံးမလုံးလို့ရှိရင်မြေတော့စိုက်ကိုဖောက်တယ်အဲ့ဒါမြေတော့ရဲ့ဟိုအကျင့်ပေါ့နော်အလုံးမရှိလို့ရှိရင်ကိုယ့်ကိုအတုံးမကြတော့ဘူးလို့လို့အာဘာလို့လို့လို့မမသိပြီးဝမ်းနေတယ်လို့လို့အားငယ်တယ်လို့လို့အဲ့လိုဖြစ်တော့မြေတော့အလုံးလုံးနေရပြောတယ်မိုက်ခိုင်မိုက်ခိုင်ဒဇုံမ2800ပေါ့ဒဇုံက2800ပေါ့မှန်က3600ပါရှင်ဒီလိုက်ထဲမှာတစုံ 2800 ပါဗျအမူရင်းဈေးရာတဘူးကို 18000 ရှိပါတယ်ဗျနှစ်ဘူးဆိုရင် 36000 ပါဒီလိုက်ထဲမှာ 28000 ပဲရှိပါတယ်ခင်ဗျာ 28000 ပါကောမန်နေရာလေးမိဒီမှာပိုးစာနေဖြိုးတယ်ဟုတ်ကဲ့ဗျအပေါ်ပိုးစာဟုတ်တယ်မလားပိုးစာနေဖြိုးပိုးစာနေဖြိုးတစုံယူမယ်နော်ဟုတ်ဟုတ်မမောက်လေအဲ့ပင်ထောက်ပေးထားအစီလေးသွားပေးနော်ပင်ထောက်ပေးထားအစီလေးသွားပေးပါရှင်အကယ်လို့ပေါ့နော်ပင်ထောက်တာမတွေ့လို့ရှိရင်လည်းအဲ့ဒီချက်ပေါက်လေးမှပြတော့လင့်လေးတဲ့ချက်ပြန်ပေးတယ်လေးဘူးဆိုတော့မရဘူးနော်တဲ့ငါးဘူးယူရင်တဲ့တဘူးရလာမမြတ်ဟိုကလှုပ်လိုက်ငါးဘူးယူလိုက်ငါးဘူးယူလို့ရှိရင်တဘူးလက်ဆောင်ဆိုရင်ဟိုကဟိုကပေါ့သုံးစုံရသွားမှာတိလားသုံးစုံရသွားမှာတတအိပ်ပြီလားတတမဲ့အိပ်ဘူးတတဘေးနားနေပြီသူ comment လေးတွေမှာဟိုကဗာလဲဒီပင်ထောက်ထားတဲ့ဟာလေးတွေမှာသူ like ပြီးတော့ဖြည့်ပေးတယ်တတချက်ပေါက်မှာအကယ်လို့မတိလို့လာရဲဆိုလို့ရှင်သူချက်ပေါက်မှာလင့်လေးတွေပြန်ချပေးကိုကြီးမို့ကိုကြီးမို့ဟုတ်ကဲ့ရှင်ဟုတ်ကဲ့ရှင်တစုံယူဟုတ်ကဲ့ရပါတယ်ပြန်ထုတ်ပေးတာစီလီကပေးပါနော်အခုလိုက်ထဲမှာတစုံယူမယ်ဆိုရင်2800 2800တဘူးယူမယ်ဆိုရင်14500 14500ပုံမှန်18000ကိုအခုတဘူးယူမယ်ဆိုရင်တဘူးဆိုရင် 14500 အလိုက်ထဲမှာပေါ့နော်โอ้ตะเปียวตั้วอยู่ดุโทเลซ้าจ๋าไม่บีล่ะกะดีอ่ะตั้วบีดีกะตั้วให้ซ้าเปียวกะดีอ่ะตั้วบีอะกอกนิ้งฉิ่งท่าเหรอหุบูล่ะตะมี่อะคู่มาอะกอกนิ้งฉิ่งท่าอ่ะล่ะลูกเนาะหุบอยู่มั้ยเนาะฉิ่งมาแกอะสงาบูอยู่ล่ะงาบูဆိုလို့ရှင်ตั้วလीซี้อ่ะ13500 13500เยပြီးရင်လက်ဆောင်ကလက်ဆောင်ကတဘူးရောင်းတဘူးရောင်းမယ်ပြီးရင် deliver free ပို့ပြီးมาပါပို့တန်ပါတယ်เนาะงาบูကงาบูကပို့တန်တာပေါ့ငါဘူးဝင်6ဘူးဖြစ်သွားတာငါဘူးငါဘူးကကြတော့6ဘူးဖြစ်သွားမယ်ဈေးလက်တန်တယ်နော်13500 13500 ਨੇ စိတ်ကြီးတယ်တဲ့ခိုးရတဲ့လိစာပုံသွားပြီးပြီးပြီအရန်လဲ3လို့ကောင်းပါတယ်ပါရှင်အရန်လဲ3လို့ကောင်းပါတယ်ဟဲဆိုင်တူသွားပြီတဲ့ဟုတ်တယ်လို့ဟုတ်ကဲ့ပါဗျာဒီမှာကိုကလေအခုသမီးလေးဥထားဆိုဆေးမစုံလုံးဝတဘာဝအနက်ကလေးနော်ဒါလုံးဝတဘာဝထွက်လာတယ်မင်းနဲ့နေတော့မင်းနဲ့နေတော့လေအဲ့သမီးလေးလုံးဝရှည်ပြီးတော့မှအုံးလေးပါထူလာတာပြီးတော့ဒီလိုဆန်ဆက်တွေကလေအရင်တော့မြတ်သူတို့ကမြတ်သူတို့ကအရင်တော့ဆိုလို့ရှိရင်လေသပင်ခွဲချောင်းတွေညားရတယ်အဲမီးပူတွေပေးတာညားခါကြဒီလိုနားရဆိုရင်အဲ့လိုဆန်ရွယ်တွေကမရှိတော့ဘူးဒီလိုတိတိလေးတွေကလေအဲ့လိုမရှိတော့အခုဆိုအကုံဒီမှာအကုံပြန်ပေါက်တာနော်အကုံပြန်ပေါက်တာပြီးတော့မြတ်သူလောက်သပင်တူးဆော့ရတာမြတ်သူပဲရှိရဲဒါပေမဲ့လုံးဝဘာမှမဖြစ်တာသပင်ကြီးကမကြည့်ဒီမှာသပင်တူးနေတိုင်းဆွတ်တာတောင်မှပဲဒီမှာဒီလိုအော်ကိုနီကိုတာမင်္ဂလာပါဗျာကိုနီကိုတာကိုနီကိုတာမင်းတို့ကတသားပေးလိုက်တယ်နော်အဲဝင်းရံပေးနေရဖြစ်တဲ့အတွက်ကြောင့်မလို့ကိုလူတွေဆိုရင်တတ်နိုင်တဲ့လောက်လေးပေါ့နော်မမချော်လိုက်တာအမြင့်ကြီးရဲ့ live တွေဆိုချစ်လို့တဲ့ဒေါက်တူငုံညီမလေးကျေးဇူးပါရှင်ကျေးဇူးများကြီးတင်ပါတယ်ရှင်မန်းတော့လေးမချော်တိလားချော်တာမဟုတ်ဘူးအဲတတ်နိုင်တဲ့လောက်စိတ်ရှင်းအောင်နေတယ်အဲ့နေတဲ့ပုံစံလေးကိုပဲချစ်ပေးနေကြတဲ့အတွက်ကြောင့်မလို့ချော်ရလို့မြင်တာတကယ်တော့ပုံမှန်ပဲပုံမှန်ပဲဟိုပေါ့နော်ကိုကြီးတို့ညီကိုနှစ်ယောက်ကတော့ဒီလိုပုံမှန်လေးပါပဲကိုကြီးမို့ကိုကြီးမို့ကျေးဇူးပါဗျာဆရာချစ်ပေးနေသူမမေနုပါမမီမမမီလို့မမီရဲ့မမီအကောင့်ကြီးချိန်ထားပြီးတော့ profile ကြီးချိန်ထားပြီးတော့မမမီဘူးလားဆိုတော့မသိလိုက်ဘူးလေမမီရဲ့နော်อ๋ออภาพิเมเด้ตะเกะตุ่ยมะมะโอ๋เด้ย่าละเตชาละกูกูย่าแฮ่ๆเปียวနေတော့เลยมาคลีเด้จောက်နေเตียนပြောไล่ပါมิงลีสุนย่าပါมิงลีสุนย่าပါเนาะဒီဘက်တဆန်းပေးထားပါလေအကုန်လုံးပေးတယ်อิซาเบลล่าအင်ဂျယ်ပဲမပေးတာအဲဟုတ်ပါဘူးအဲ့လိုမျိုးမဟုတ်ပါဘူးတချို့တွေလည်းဝင်းရံပေးပြီးတော့မှမရတူလည်းရှိတယ်မမတို့ကကြတော့ဟိုဟာပေါ့မဲပြန်နိုင်ပေးတာပေါ့เนาะတခါကြောက်လည်းကန်ဆန်းကြတဲ့သဘောလေးပေါ့เนาะအဲ့တော့နားလေးပေးပါဆဆုစိဆဆုစိဆဆုစိပြုံးရင်ပို့ချစ်တယ်ညီမလိုပဲတရက်လေးနဲ့အော်ဟုတ်လားတရက်လေးနဲ့လားမမတရက်တော့မဟုတ်ဘူးမမသွားရီစောင်းများဒီသွားလေးတည်းနည်းလေးဘယ်လိုပြောမလဲနည်းနည်းလေးထပ်ပြီးတော့စောင်းနေတာအဲ့လိုမျိုးပြည့်ပြီးရင်လက်ခံပြီးတော့တာရာသူပြည့်ပြီးရင်လက်ခံပြီးတော့ဟုတ်ကဲ့ပါညီမလေးပြည့်ပါဘောမလေးပြည့်ဆိုရင်တော့ကိုကအရင်နားပါကိုညီမကွာရင်းနေမှာမမျက်သူလိုချင်လို့ပါကိုဆိုင်ရည်တဲ့ဆန်ဒီချူတဲ့မမျက်သူလိုချင်လို့ပါကိုဆိုင်ရည်မမျက်သူကလိုချင်လို့မရတော့ဘူးလေနော်
ဘာဖြစ်လို့လဲကိုဆိုင်နေလဲကိုဆိုင်ရှိနေရောเนาะမမကစစ်တဲ့သမီးရေဟုတ်ကဲ့ပါရှင်ကျေးဇူးများတင်ပါတယ်မတတ်တတ်မွန်ချက်ဆရာဇနီးမောင်နဲ့ကျေးဇူးပါဗျာကျေးဇူးများတင်ပါရှင်လိုင်းကလွင်တာတော်တော်ရောင်ကြာနေပြီသိလားဟုတ်ပါတယ်ဗျာဟုတ်ပါဒါပေမဲ့ခဏလေးလိုပဲเนาะကိုလူနဲ့စကားကြီးပြောနေရတဲ့ခါကျတော့လေအတူတူပဲတခါတလေတဲ့ကံပေါ်တဲ့ဟုတ်တယ်ဟုတ်ကဲ့ပါဗျာဟုတ်ကဲ့ပါဟိုဝိယံပေးနေတဲ့သူတွေကတော့အများကြီးလဲရှိကြတယ်အများကြီးလဲ share ပေးကြတယ်ပေါ့နော်အဲ့တဲ့ဟိုမှမြတ်သူတို့ကလည်းဒါပြန်ပြီးတော့ကန်ဆန်းပေးတာပေါ့နော်အဲ့အတွက်ကြောင့်ရရင်လဲပျော်ပေးပါမရရင်လဲနားလည်ပေးပါအဲထပ်ထပ်ပြီးတော့ကန်ဆန်းပေးပါလို့ပြောချင်ပါတယ်တဲချစ်ဆရာကလည်းဆံသွဲလေးတဲ့ဟုတ်ကဲ့ပါရှင်ဒီကျေးဇူးများကြီးတင်ပါတယ်ရှင်ဒီကျေးဇူးများကြီးတင်ပါတယ်အဲ့တော့အဆုံးသက်လေးဘာသာ live ကလေးကြာနေရဆိုတော့လေမင်းတို့ဟိုက live ကလေးလဲတိမ့်မယ်တိမ့်မယ်ကိုလူတွေကိုလည်းတစ်ချက်လေးပြန်ပြီးတော့ပြောပြပါအောင်မယ်ရှင်မင်းတို့ live မှာကြည့်ပြီးတော့မှယူမယ်ဆိုရင်ဒဇုံကိုပုံမှန်3,600ကိုအခု2,800နဲ့အစာပိုင်းလုံးကအဆုံ30ရောဆို2,000ခွဲနဲ့ပေးလိုက်တာဒါပေမဲ့အဆုံ30ညံ့တယ်ခဏလေးနဲ့ကုန်အောင်နော်အဲ့တော့ဒီမှာဒီဟာလေးဆိုလို့ရှိရင်အကဲလို့တပူချင်းယူမယ်ဆိုရင်ပုံမှန် 18,000 ကိုအခု 14,000 နဲ့900အကဲလို့ကို5ဘူးကနေစပြီးယူမယ်ဆိုရင်တော့13,500ရဲ့တဘူးလက်ဆောင်ရဲ့ deliver free ရဲ့10ဘူးဆိုလို့ရှိရင် 12,500 deliver free နဲ့2ဘူးလက်ဆောင်နဲ့မြတ်တို့အမေလည်းစမ်းပါပါစေဟုတ်ကဲ့ပါကျေးဇူးများကြီးပါတယ်အားလုံးဆိုအားလုံးလေအားလုံးပို့တာပေးရဲ့မြတ်တာရဲ့ဆောင်လည်းဖြစ်မယ်အမေကအခုအိမ်မှာပြန်ရောက်နေပေါ့နော်ဆေးဝါးနေပြီးတော့ဆင်းနေဒါပေမဲ့မြတ်တို့နောက်ဆက်တွဲအနေနဲ့အာစီကန်းနေတော့ပြန်နေရတာတွေသွေးတွေစစ်နေရတာမျိုးတွေပြီးတော့ဆေးသွင်းရမယ့်ကိစ္စတွေအဲ့ဒါတွေတော့ရှိတာပေါ့နော်ဒါပေမဲ့အခုဆိုရင်အစားစားနေပြီအစားစားနေပြီအဲတနေ့ကိုကြောက်ဦးဆိုရင်6လုံးလောက်ကျွေးတယ်ပြီးပါလို့ရှိရင်အဲ့လိုသူစားချင်တာလေးပေါ့နော်စားလို့ရတာလေးတွေမသူတို့အဆင်ပြေအောင်လို့အဲ့ဒါလေးကျွေးတယ်ဒါကလည်းအလုပ်ရဲ့မြစ်တာရယ်လည်းပါတယ်အဲ့တကြောင်တကယ်ကျေးဇူးလည်းများကြီးတင်ပါတယ်ရှင်ဝိုင်းပြီးတော့လေမင်းတို့ဆူတောင်းပေးကြရတော့လေတကယ်ကျေးဇူးများကြီးတင်ပါတယ်အမေကတော်တော်ဟိုကျမ်းမာဘယ်လိုပြောမလဲတတ်တာလာပြီလို့တော့ပြောလို့ရပါပေါ့နော်လုံးဝငိုတိုင်းတော့ကျမ်းမာတာတော့မဟုတ်သေးပါမယ်လေတော်တော်တတ်တာလာပြီဒီနေ့ဆိုလမ်းနေပါလေနည်းနည်းရှောက်နေပြီไอ้พลันดอสนิมอนันลินเนี่ยสะลุ่นฉิดตาเอ๋เด้จิซุบาရှင်นิสักกิจิซุบาได้มาเลยရှင်กูซ้ายอ่ะต้ออยู่ล่ะเนาะ3กองชื่อไอ้นี่ก็แม่งတွေ့တာตะจุอ่ะเลยกูซ้ายอ่ะปูปิ่เลยเนาะလို့ပြောတာလဲတွေ့တယ်မမမျက်ကလည်းပေးရမှာကြောက်လို့မှန်လည်းမဖက်ဘူးเอ้ဘာလို့ဘာလို့ခုမှတွေ့လို့ပါခုမှတွေ့လို့ပါဗျာပေးရမှာကြောက်လို့ဆိုတာယောက်ျားကလွှဲရင်ကျွန်တော်ပြောကြည့်ဒီသားဆိုအားလုံးကျမပြောရှင်ပါစေ။ဟုတ်ပြီ။ SNS ပြစ်ပါစေရှင်။ကျွန်တော်တို့နေပြီးတော့ရောက်တဲ့ခါကျရင်အလူကြရင်လည်းကျွန်တော်တို့ live လွှင့်ပေးမယ်ဗျာနော်။ကျွန်တော်တို့ဒီ studio ကြွေးတာတွေကထိန်ပွဲလေးတွေပေါ့နော်။ကျွန်တော်တို့အမေဒီကောင်းလာဝမ်းတောက်ပါတမီးရေဟုတ်တယ်။အဆောင်လည်းတမီးကိုယ်တိုင်လည်းစိတ်နေနေဘယ်လိုပြောမလဲအဆင်ပြေလာတာပေါ့နော်။တမီးကိုယ်တိုင်လည်းငကားတထောင်ဆရာတော်ကြီးဦးစီးပြီးတော့มาပေါ့နော်။ကျွန်တော်တို့ကထိန်တင်နေကတားလေးရေ studio ကြွေးတာတွေရေကျွန်တော်တို့ရှိပါတယ်။ကျွန်တော်တို့နဂဖြူတောင်းมาပါနေပြီးတော့มาပါဗျ။ရန်အောင်ချမ်းသာဖျားကြီးပြီးမှာရန်အောင်ချမ်းသာဖျားကြီးပြီးမှာပါဗျာတကယ်လို့မှနေပြည်တော်ကလူတွေလာလို့ရတယ်ဆိုရင်လာစီချင်ပါတယ်စတူဒီယိုလေးလာစားပါကျွန်တော်တို့အဲ့နေကြရင်ရှိမှာပါဗျာရှိမှာပါဆောင်းလို့တွေ့မှာမလားအဲ့နေကြပထမသမင်းကျွေးမလို့ဒါပေမဲ့သမင်းဆိုတာမျိုးတို့ကလူရမ်းများခါကြလို့ရှိရင်ဟိုပါပါလေဘူးလေးနေတခါအစင်သင်းပေါ့နော်အစင်သင်းဝေးပါပါအစင်သင်းပေးလို့ရအောင်ဆိုပြီးလှုပ်ထားရဆိုတော့သမင်းနဲ့ဟင်းဆိုလို့ရှိရင်ဒါတော့ခက်ခဲနေမှာဆိုလို့ဆိုပြီးအကြံစံကျော်စီစဉ်လိုက်တယ်အဲဆရာကြီးရလည်းမိတ်နာပေါ့နော်ကြောင်စံကျော်လေးအစဉ်ပြေတယ်ဆိုတာနဲ့အဲ့နဲ့အဲငကမာလေးအလူပေါ်ဟုတ်ကဲ့ပါအမရာအမရာတကယ်မလာတော့ဘူးလားတဲ့လာတကယ်လည်းလာပါမယ်ဗျာကျွန်တော်နည်းနည်းလေးအလုပ်လေးကအားရဲဆိုရင်လာခဲ့မယ်နော်ကျူကျူကျူလာခဲ့ပါမယ်ရှင်ဒီတော့အခုလိုင်းလွင့်ပေးပါမယ်တို့အရန်လှုပ်ချင်နေတဲ့အရာလေးတစ်ခုအခုကောင်းတဲ့ဖော်နေရရှိတယ်တို့အရန်အစတွေကတော့အစားရေအစားလုံးနေရတော့ plan ရှိတယ်စားလုံးနေရတော့ plan ရှိတယ်လုပ်တယ်များနေရလုပ်တယ်များနေတာရေပြီးတော့ဒီကြားထဲမှာလည်းအဲတခြားကိစ္စလေးနေဆိုကုသိုလ်အတူလိုချင်လို့တော့လှူလို့ရလားရှမ်းပါတယ်ဗျလာခဲ့ပါဗျာလာခဲ့ပါနော်လာခဲ့ပြီးတော့ပဲလေကိုယ်ကိုယ်ကိုကြကိုကြလှူပါဗျာနော်ဟုတ်အကယ်လို့တချို့ကကြာနေရနေပြီးတော့မှကိုယ်တွေကိုတူတူဥစ္စာဖြစ်မယ်ဆိုရင်အဲ့ရှင်းအောင်ပြောပြလာအောင်အဲ့ရှင်းအောင်ပြောပြလာအောင်ဆိုတော့ဒီလိုမျိုးကိုယ်တိုင်လာပြီးတော့မှလှူတာမျိုးပဲမြတ်သူတို့ကလေပို့ပြီးတော့အပြည့်ရပေါ့နော်ဒါမှမဟုတ်လို့ရှင်းရင်လည်းမြတ်သူတို့စီမှာမဟုတ်ဘူးကိုနဲ့နီးစက်ရမှာစိုက်တဲ့စီမှာလှူလို့ရတယ်အဲ့လူဆိုတော့ကိုယ်စိတ်တရာပြက်ပြီးတော့ကိုယ့်ရဲ့လှူခြင်းနဲ့စိတ်ဖြစ်တာနဲ့တင်ကိုဒါအလူကလှူလို့ရတယ်ဘယ်မှာလှူမှဘယ်လောက်လှူမှဘယ်ရွေးလှူမှဘယ်လိုမျိုးကြည့်လှူမှအလူကိုကြီးကျယ်မှခန်းနာမှာမဟုတ်ဘူးအလူဆိုတာကိုကလှူခြင်းနဲ့စိတ်ရှိမယ်လှူနိုင်တဲ့ပမာဏလေးနဲ့အလူခံပုဂ္ဂိုလ်လည်းရှိမယ်ဆိုလို့ရှိရင်အဆင်ပြေတယ်အဲ့တော့မြတ်သူကအရင်တော့ကတော့မြတ်သူအပြုတ်ဘွားတော်ကတော့မြတ်သူကမြတ်သူ fan နေနဲ့ပေါ့နော်အတူတူမြတ်သူကတယောက်သေးကြီးကြတော့မြတ်သူမလုံနိုင်ဘူး
တချို့ចောင်းសោកနေရဲ့ហារីបាយဆိုရင်မျိုးသူတယောက်တည်းဆိုអូလိုက်လို့မရလို့တဲ့ဟုတ်ကဲ့ဟုတ်ကဲ့မမျိုးသူအဲ့ဒါအခုတစ်ချက်လေးပြောပြရပါတော့เนาะမျိုးသူចောင်းសោកတာတော့ဘာလို့ဆိုရင်မျိုးသူတယောက်တည်းအဲ့မျိုးသူတယောက်တည်းဆိုရင်မျိုးသူမတက်နိုင်ဘူးလေမတက်နိုင်တဲ့အခါကျတော့မျိုးသူရဲ့ fan အနေနဲ့အတူတူကုသိုလ်ယူပြီးတော့နှစ်ဦးမှာမျိုးသူအမြဲအလှူတွေအတူတူပေါင်းပြီးလုပ်တယ်ဒါပေမဲ့ဒီနောက်ပိုင်းမှာကျတော့အလုံးကလည်းငွေကြေးအခက်အခဲလေးရှိကြတယ်သွားလာတာအခက်အခဲလေးရှိကြတဲ့နောက်ပိုင်းမှာနှစ်ယောက်ကမျိုးသူတို့အတူတူပဲကိုနိုင်တဲ့အားလေးတွေနဲ့ကိုရဲ့အဲကိုရဲ့ချွေးနှဲစာလေးနဲ့လှူမယ်လို့ပဲဆုံးဖြတ်ထားပြီးတော့ဘသူစီရမှာအလှူငွေလေးမျိုးသူတို့မယူမယူပါနော်အလှူခြင်းနဲ့ဆိုရင်လမ်းညွန်ပေးလိုက်တယ်ထပ်ပါတော့မျိုးသူတို့လှူတဲ့နေရာမှာလှူခြင်းနဲ့ဆိုရင်လမ်းညွန်ပေးလိုက်တယ်အချိတ်ဆက်ပေးလိုက်တယ်ဖုန်းနံပါတ်ပေးလိုက်တယ်အလှူတခါရဲ့ဓာတ်ရိုက်ပေါ့နော်ဓာတ်ရိုက်ပဲပေးလိုက်တယ်ရှင့်ဒါပြီးအိမ်ပြန်ရအောင်မှလာဂူဆက်ပြန်ပါအေးအိမ်ပြန်ရအောင်မဲဒါပြီးပါလို့ရှင်ကျေးဇူးပါနော်တစုံယူတာတော့ရေးချူပါရှင်ကျေးဇူးပါများရေးပါရှင်ကျွန်တော်အမရာအမရာကျွန်တော်တို့ကလေမနက်ဖန်ကသွားမှာပါဗျကျွန်တော်တို့အကျွေးမွေးရင်ကထိန်တင်ငန်းကတ်မှာကဟိုဟာပေါ့တဆောင်မိုးလာပြေချော်တရက်နေပါတရက်နေပါလာပြေနေမှာကြတော့မြို့တို့တန်ဃာတွေကဟိုចောင်းနေတော်တော်များများကတွားရမှာဖြစ်တဲ့အတွက်ကြောင့်အခုကလည်းတန်ဃာကအပါ108ပါဖြစ်မလား150ဖြစ်မလားမသိဘူးအဲ့လိုအများကြီးဖြစ်တဲ့အခါကြတော့လာပြေချော်တရက်နေမြို့တို့ကစီစဉ်လိုက်တာဆရာဆရာကြီးကလည်းမိန်တာပေါ့နော်အာစိတ်ညစ်ဆရာကြီးရှိလဲကိုပရိသတ်တွေရှင်မှာဘာမပူပန်တယ်လို့ရှိနေတာစိတ်ထားနေရလိုက်တယ်ပြေးကြည်ရသိတာပေါ့ညီမလေးကြည်ရကြတော့လေမြို့သူနေရလေပထမတော့ fan ပေါ့နော်ဒါပေမဲ့နောက်ပိုင်းကျတော့ကိုယ့်ရဲ့ဟိုညီမလေးတယောက်လို့ကိုယ့်ရဲ့အမျိုးတယောက်လို့ဖြစ်လာတဲ့အခါကျတော့ပြင်းနေရကြတော့အငြင်းပြောပြတယ်အမအခုဘာတွေဖြစ်နေလဲအမဘလို့ရိဆိုတာပြည့်စားအကုန်တိနေတယ်တိနေတဲ့အခါကျတော့အခုမမတို့ဒီလိုပြောရွှင်တဲ့ live တွေလွှင့်နေရဆိုရင် तू က तू ကကျတော့ကိစ္စတွေတချို့ကတိနေတာဖြစ်တဲ့အတွက်ကြောင့်လို့ तू အဲ့လိုမျိုးရေးတာအမြဲတမ်းဝင်းရံပေးတယ်မမကြီးအားပေးနေတယ်နော်ဆိုပြီး तू အမြဲတမ်းစာရေးပို့တယ်တကယ်ကျေးဇူးလည်းအများကြီးတင်တယ်အားလည်းတကယ်အားရှိရတယ်ဒါပေမဲ့ပြင်းနေတစ်ခါမှမတွေ့ရသေးဘူးပြင်းနေလည်းအမြန်ဆုံးတွေ့ချင်နေပြီအာမြန်လေးပြန်လာခဲ့ပါကျေးဇူးပါခင်လေးကျေးဇူးပါနော်ညီမလေးနော်မတင်တင်ကျေးဇူးပါရှင်မတင်တင်ကျေးဇူးပါရှင်အဲ့တော့စောစောတုန်းကလေစောစောတုန်းကမြို့သူကပြောလိုက်တဲ့အလူကိစ္စလေးဆိုရင်မြို့သူကကြတော့အဲ့လိုတခါတည်းပဲချိတ်ဆက်ပေးလိုက်တာပေါ့နော်အဲ့တော့မြို့သူကဟိုအဲ့လိုငွေကြေးလေးတွေမှာဆိုရင်တက်နိုင်တလောက်ပေါ့နော်ကိုယ်တိုင်မဲအဲ့လိုလှူမဲကိုယ်နိုင်နိုင်တလောက်လေးနဲ့ပေါ့နော်လှူမဲဆိုတဲ့ဟာမျိုးလေးပဲတွေးထားလို့ပါအဲကဲလို့လှူခြင်းနဲ့ဆိုလို့ရှိရင်အမှလှူလို့ရတဲ့ဟာနဲ့မြို့သူကချိတ်ဆက်ပေးလိုက်မယ်နော်ချိတ်ဆက်ပေးလိုက်မယ်ရှင်ဟုတ်ကဲ့ပါဗျာကျေးဇူးပါချဲ့ရပါတော့ຫນွေဂူးဆိုင်ကြပါနော်ဟုတ်ကဲ့ဟုတ်ကဲ့ပါဟိဟုတ်ကဲ့ပါရှင်ကျေးဇူးများရေးတင်ပါတယ်ဒီရလေးကိုတစ်ချက်ပြပြရအောင်နော်ပြပြပေးမယ်နော်ဒါလေးက live ထဲမှာပဲရှားတဲ့ဈေးလေးနဲ့မို့လို့ပါ live ထဲမှာဆိုရင်အခုတစုံကို36000ကို28000နဲ့မင်းတို့ပေးမှာပါပုံမှန်ဆိုရင်တော့18000ပေါ့နော်အဲ့တော့အခုဒီ live ထဲမှာအကဲလို့တပူပဲယူမယ်ဆိုရင်ခေါင်းလျှော်ရည်ပဲယူ conditioner ပဲယူဈေးရအတူတူပဲသူက14500အကဲလို့တစုံဆိုရင်တော့28000ငါးဘူးကနေစငါးဘူးအထက်ယူမယ်ဆိုရင်သူကတပူလက်ဆောင်ပေးပြီးတော့ deliver ကဖရီတပူကိုလည်း13500ပဲကြာမယ်သူက10ဘူးအထက်ယူမယ်ဆိုရင်တပူကို15500ပဲကြာမယ်ပြီးရင်2ဘူးလက်ဆောင် deliver ကဖရီနော်အဲ့တော့ရင်းနေတော့တော့တော့အခုမှ line တက်လို့တွေ့တာအဲမျက်စုကနှိမ့်တာတော်တော်ကြာသွားပြီနော်တော်တော်ကြာသွားပြီတော်တော်ကြာသွားပြီအဲ့တော့ကြည့်ပြီးနေတဲ့သူတွေလည်းတကယ်ကျေးဇူးများတင်ပါတယ်ရှင်တကယ်ကောင်းတဲ့ product delivery လို့မြတ်သူကလည်းအမြဲတမ်းဒါလွှင့်ပေးဖြစ်တယ်မြတ်သူနဲ့အဲဒါ Kira နဲ့ဆိုရင်အမြဲတမ်းပူးပေါင်းပြီးတော့လွှင့်ပေးတဲ့ live တိုင်းမှာလည်းတက်နိုင်တဲ့လောက်ပေါ့နော်ဒီ live ကိုကြည့်ရင်းနဲ့အဲ promotion လေးတွေပေးနိုင်အောင်လို့မြတ်သူစီစဉ်ပြီးတော့မှအဲဒါကြောင့်စပေးခြင်းဖြစ်ပါတယ်တကယ်ကျေးဇူးလည်းအများကြီးတင်ပါတယ်ဒီနေ့ live ကိုကြည့်ပေးနေကြတူတယောက်ချင်းစီရောနှစ်ယောက်ကိုချစ်လို့အတူတူချင်တာပါဟုတ်ကဲ့ပါဗျာဟုတ်ကဲ့ပါဗျာဟုတ်ကဲ့ပါအဲ့တော့ဘာလို့နောက်ပိုင်းကြလို့ရှင့်အားလုံးအတူတူလူလို့ရတဲ့ဟာလေးအကယ်လို့အစဉ်ပြေလို့ရှင့်ရင်ပြောပေးပါမယ်နော်ပြောပေးမယ်ရှင့်ကျေးဇူးလည်းအများကြီးတင်ပါတယ်ချစ်ပေးတဲ့အတွက်အတူတူကုသိုလ်လေးယူပေးခြင်းနဲ့စိတ်ကလေးဖြစ်ပေါ်ရတဲ့အတွက်ကြောင့်လည်းတကယ်ကျေးဇူးများကြီးတင်ပါတယ်ရှင့်အဲ့တော့မြို့သူက live ကလေးလည်းအရန်ကြာနေပြီဆိုတော့နားလည်ပါရမယ်မြို့သူတို့ကိုချစ်ပေးနေကြတဲ့ပရိသတ်တွေတိုင်းတယောက်စီတိုင်းပြီးတော့မှအပေးနေကြပရိသတ်တယောက်စီတိုင်းဝေအပေးချသူတွေပေါ့ပေါ့နော်အကုန်လုံးစမ်းမချမ်းသာလို့ဆန္ဒပြပါစေလို့ဆုတောင်းပေးပါတယ်ရှင့်ကျေးဇူးများကြီးတင်ပါတယ်သူတို့ထိုင်ပါဘယ်လိုဖြစ်လို့တော့ခေါင်းကြီးပြက်နေတယ်ချစ်သူရဲ့ပြောပြတော့မှပြည်လဲလှူမယ်တဲ့ပြောပြမယ်နော်အဲ့လိုမျိုးအကယ်လို့အားလုံးနဲ့တူတူစုပြီးတော့မှလှူဖို့plan ရှိတယ်ဆိုလို့ရှင့်လည်းပြောပြမယ်နော်အဲ့တော့ကျေးဇူးများကြီးတင်ပါတယ်ရှင့်တတ်တာပါရှင့်